อาจารย์เนี่ยอาจารย์เนี่ยวนาลงไม่เอาป่ะมันนี่คงมาต้องใส่นะคงมากางเงินเปียกไม่เอาฮะฮัลโหลมีอะไรชี้ให้อาจารย์มาตัดอาจารย์เลยตัดอาจารย์อ๋อไม่ได้ตัวเอ๊ะอกงลงตัวนี้ไฟไฟก่อนแล้วกันเนาะดูมาเลยไม่จับกูตัดเดียวเกยตะลามเนี่ยเอ๊ะกูต้องลงไม่เอาเนาะช่อเสียเนาะเอเอนี่คลิปได้ไม่เอาอ่ะไต่บ่าวเปียกอ่ะไต่ลงไม่เอาเนาะอะมา ฮัลโหลมิงลาบ้าเก็บไว้ดีเนี่ยสู้กาวเงี้ยแล้วลีเล็กอ่ะบอกเนาะไปดูดีตาอ่ะกูร้องเนี่ยพี่ว่ามาไลน์เลยไปอ่ะพี่ไปเลยกาวเงี้ยชุดตัวเด็กกูกาวเงี้ยแต่งทรงเลยเนี่ยเจ้ายังไม่ตัวเด็กเด็กกูเลยอันนี้จะไม่สบายเลยลูกยังไม่ไปด้วยแล้วลีเล็กอ่ะทันทีอ่ะเนี่ยพี่ว่ามาไลน์เลยลูกยังชอบไปเนี่ยพี่ไปเลยกาวเงี้ยชุดตัวเด็กกูกาวเงี้ยแต่งทรงเลยเนี่ยเจ้ายังไม่ตัวเด็กเด็กกูเลยอันนี้จะไม่สบาย
တတိယဝယ်မဲ့သူစောက်လို့ရှိရင်မဲရှိလာအောင်လားမဲရှိလာအောင်လားဒါတော့မို့ကြောင့်လိုက်ရှုပ်တာလိုက်ရှုပ်တာအတူတော်ရနေပြီးတော့မမချမိုင်းချောင်းရနေပြန်လာပြီသူ့ရောရနေပြီးတော့မမောင်းကားစားပြီးတော့မမမတော်လို့ပေးရပေးရအမလေးစော်ရရစော်နေပါညလာတော့ခေါ်လာညလာတော့မင်းလေးဟောမတက်ပြီးစော်မဟဲ့စော်မဟဲ့တတိယနိုင်နိုင်ပြီလေတော့ခေါက်ခွက်တဲ့မနိုင်မင်္ဂလာပါwashing is the best ပဲ line ဒီရပိုင်းတော်တော်မကောင်းတာ no မကောင်း line ရစ်စီကြ hello မင်္ဂလာပါwashing is the best ပဲ no မတက်သေးရဆော့ဆော့ပါနော်အဲ့ညီပြရခါကြဒီအဝိုင်းနေတယ်ထစ်ဖြစ်နေအစိုးဆုံးမအဲ့ဒါ guys ဆိုင်မို့ဆိုမင်္ဂလာပါตตาล่ะอืมตตาပါတယ်နည်းနည်းပေါ့အရင်လိုတော့မဟုတ်ဘူးပေါ့အဲနည်းနည်းပေါ့ตตาပါတယ်ရှင်မင်္ဂလာပါကဲလာပြီเนาะဒီနေ့ဗီဒီယိုရဲ့ဒီနေ့အင်ဂျီတွေကလည်းဗီဒီယိုရဲ့ဒီ drop တွေအကုန်လုံးကလည်းဒီနေ့ idea အစ်စ်တွေပဲပေါ့เนาะဗီဒီယိုကအဲ့နှစ်ပတ်တစ်ခါဖြစ်ဖြစ်သုံးပတ်တစ်ခါဖြစ်ဖြစ်တစ်လတစ်ခါဖြစ်ဖြစ်ပေါ့เนาะအများရဲ့ idea အစ်စ်တွေကိုထုတ်ထုတ်ပေးတဲ့ပုံမှာဗီဒီယိုနေပြီးတော့အတိုင်း idea တက်ကလေးတွေကိုရလည်းလည်းကဝယ်ယူအပိမဲ့ customer တွေတက်ဖို့အာဝပြပြီးတော့มาပြီးတော့ရောက်ချပေးတာဖြစ်ပါတယ်အာဟုတ်ကဲ့ဒီနည်းနည်းလေးဟိုပါတော့အခု line နည်းနည်းဆောက်မယ် line ကနည်းနည်းလေးဒီရပိုင်းနည်းနည်းကြာလို့မဆုံးဘူးကြည့် line ကိုတက်တာနော်ဘာရစားလို့ဝါရလဲတဲ့ဟုတ်တယ်မစားတာပေါ်မှာထမင်းနဲ့ဟင်းနဲ့စားရလေဝါရဝါရတယ်တော်တော်ဝါရတယ်ထမင်းတော့နည်းနည်းပဲစားတာဟောပြီးတော့လေးထိုးလို့ဝါတာလေးတက်လည်းဝါအလုံးလုံးလည်းဝါအေးပြက်လည်းဝါဘာလည်းလုံးဝါတာအဲ့လိုမျိုးဟုတ်ကဲ့ပါမင်္ဂလာပါဘာမလေးစာထုတ်ပြပြဖောင်းလေးချက်စရာလေးပေါ့ရှင်အဲ့ဒါကြအများရပါစေပြည်သူတို့ဓမ္မနဲ့ပြည့်လေးမင်္ဂလာပါဟိုက်ချက်ဆုံးမင်္ဂလာပါကဲအဲ့တော့ကျေးဇူးပါနော်ဗီဒီယိုလေးနည်းနည်းဆောင်းမယ်ဆောင်းလို့ရှင်အညီလေးပြပေးမယ်ဘဝပါဘူးဓမ္မကြီးလားဓမ္မမိုင်းနည်းနည်းတော့ဝရယ်မင်္ဂလာပါမိုင်းလက်ဆုပ်လေးကိုအစင်ပြဝဲသူပေါ့ငှက်ကြပြီကျေးဇူးပါနော်ညီမလေးဖုန်းမှာညီမလေးရတယ်ဘာကြီးပါလဲကိုကတ်စတာမှာပေါ့မှာအများရရိုက်ပေးပေါ့နော်အဲ့တော့ခေါင်းလေးရလဲတကူဗီဒီယိုလေးဖုန်းလေးပြအောင်နော်ဗီဒီခေါင်းဝင်တွေလုံခဲ့တဲ့နှစ်နှစ်ကျော်တော့ကပြီးရောင်းခဲ့ပူပါလေဒါပြီးရောင်းတော့ကျတော့လေဘီရောကျတော့ဟိုဘီပြောရမလဲအဲ့တော့ဆိုလို့ရှိရင်ကိုလဲကိုရဲ့ဒီအမျက်ဆုံးလေးယူတဲ့ခါမှာဒီကောင်းတဲ့ထဲဆိုဘီပြပါဆိုလို့ရှိရင်18,000 19,000ရောင်းခဲ့တယ်ပေါ့နော်ဒါလည်းဒါတော့ဟိုအပေးကစတမိုင်းလေအများကြီးလေအိုးကြီးတွေတိုင်းကျေးဇူးတင်ပါတယ်အခုတော့ဒါတိုင်းနဲ့တိုင်းရိုက်ဆိုတော့ဒီမှာဒိုင်းကြီးတိုင်းရိုက်ဆိုတော့ပို့ပြီးတော့မှတန်တာပေါ့နော်အဲ့တော့ဒီနေ့ကောင်းကွန်မဲ့ကစတမိုင်းဆိုလို့ရှိရင်ဒါကဖိုင်ပြောရှင်ဈေးတွေကတစ်နေ့တစ်နေ့ကျမတို့အာယွမ်ဈေးဘတ်ဈေးအာတကယ်ပေါ့နော်ဒီ USဒေါ်လာဈေးတွေအာအကုန်လုံးကတရက်တရက်ကိုတိုးအမြဲတက်တက်နေပါတယ်ဒါပေမဲ့တို့ကဒီဈေးတွေကိုအများကြီးမတက်ထားပါဘူးပေါ့နော်အဲ့တော့ကောင်းဝင်တစ်ထည်လုံးပေါ့နော်အဲ့လိုကောင်းဝင်အရှင်ဒီလိုကောင်းဝင်အရှင်လိုမျိုးပေါ့နော်နော်အသားမကြားရဘူးရှင်ဟုတ်ကျမကောင်းနေအဲ့လိုရလေးဘုမကြားလားအသက်မကြားဘူးအသက်ကြားရလားကြည့်ပါကြားတယ်မလားနော်ကြားရတယ်
好你妈嘞，但家人家你妈嘞放啊，不叫嘞，没得，应该接到天嘞。家嘞这里喏，好家嘞，不要家嘞，不行，那好个。哎呀，你妈哪里呀？你搞你呀，人家大嘞喏，帮忙收拾路线，你妈我都要搞我一些表嫂人，帮忙包些东西。那到早到市场啊，那种，他是另外一些。喏，厂大干净，啥地方喏，地在这里啊，到龙江里嘞，啊，先拉这些砖块里吧，他到天嘛，到当地嘛，炒炒。喏，那到炒炒，搞都叫老巴的嘞，那个里啊嘞都没有嘞，妈各位。各位票没个喇叭，并并不太好丢哩，嗯，没呀没呀，哎，我俺虽然我来也并哩帮忙啊，好点买并不太好丢，看啦，奶搞呢，别别起码问你家搞不呢，但俺屋里搞呢嘞，买你俩都买了都接受吧，好点买，苏搞问你呀嘞，别他搞问别要你面嘞嘛，苏搞问呀咯，别弄啊，这给他打送嘞。但是嘛，别人要么读书，人家讲了不差，不孬他，比如苏康文也是吧，别人讲会别人别人，我来说，哥哥来嘞，哥哥什么嘛，但是你那样话没，哥人家讲没哥什么不嘛嘞，比如你比如嘛，怎么有嘞？哦，我那别人比如嘛，人家讲是没，也吃点多，比如你比如苦了，养不养？别人养不养？俺讲，哥来康文吃点嘞，康文讲没得米的呀，我不好帮咱们说，他们要干不了肉，啊不，俺下家不肉，看来康文生了点嘞哦，另外哦，端路也为他等你呀，咱们说，年来年来来来过，我讲你咋咋来些嘞？不好办嘞，撇得一条狗，不要你不要嘛，他养不养？第二是谁喂了呀？那他，第二是谁喂了呀嘞？婆婆我讲妈妈，第二是谁帮钱喂了呀吧嘞？行，他当年嘛吃长皮吧嘞？行，喏，啊，我喂呀，你婆婆背不背？好，感谢姐是吧？妈婆婆我讲完嘞，好，养来嘞比较肥美，那他的当年嘛吃长没？妈妈我当吃长，那把阿三搞歪歪。那把搞歪歪，把妈咪刀敲长骨，哎，小李的点房间啊，这些窗子底下空调塞天下嘞，那塞一几几的嘛，妈硬硬，你妈硬硬塞一几呗，塞一几呗，这里喏，他呀，底下是塞房间梯，我路也话嘞，好，得打话嘞，这里就看喏，好看咯，搞呀，俺家嘞没包喏，俺看下嘞，他妈是一车被他嘞，搞呀，另外出个奖品嘞喏，搞不包嘞去话的，俺家人民个嘞得到面嘞喏，只搞我呢，这点搞我会不着没包的呀，俺看都是一车被他，塞个房间底下是塞天下嘞，这里喏。对呀，那那谁，对呀，就上俺店那谁，那个个卡脚机 just 把路喏，干那边了。对呀，那嘛是谁的呀？没不不也？带你看那，带你妈那个没他喏。包年啊，对呀，是谁的呀？是多多身边玩，啥个级别带你喏？哎呀，妈说对呀，俺在俺在俺老片里，可能那几波片里喏。哎呀，我老刚那刚买的，慢慢变少，就有点买的，好开心哦。刚就那把了嘛，他当那嘛悄悄，哎呀，来呀，别说你妈那个，伢也是俺也是不喏，啊，再多嘞。哦，这菜都养的有快点批发的得了喏。哎呀，他当年吃上过，那里来过了呀？那刚才我们说喏，啊，俺那里只有他当年嘛，东南买家买得了喏。哎呀，别样子买说，当时尝尝刚刚我了一下买，那买起来接受的买的买，人家他当年买好给好。那了，新来呀哩，我阿种种巴家哩连铺这阿蛋嘞，不要嘞，最好有吃不熟啊，这在哪里都过，先去开嘞，巴家哩呀，两块嘞，臭咖哩，那毛那了，那当吃上呢，叫养哩鱼吧没，养哩来钓没没，那现在了转来外国巴嘞，新嘞没面目说啊。接着吧，好干吧，什么嘛，这点事，哭着哭，得出哪里？他比阿比路亚巴嘞，什么喏？你刚问呀，你巴嘞是路西，他有么？第二里啊，里面都路偏下，没人话，没人害不喏？马路地嘛，就可怜为他，就那个拽嘞都，但买的嘛，人话就么害不喏？现在俺零三的老家怎么？现在零三的两头哑巴嘞，得嘞，零三的零三俺老婆喏，俺老头要你家里有多少人呀？喏，得嘞喏，他当初谈过，你嘛养不养没没事，养了也是吧？现在嘞，这个面对嘛也是。啊，是喏，是没有是，阿娃哩吧，他哩呀，喏，他哩阿娃哩吧，他当年嘛吃他阿娃，哦，九十六呀的呀，哦，地方都没有哩多，九毛十六呀，九十六十六，他妈，啊，多工的来五六呀的不喏，哎，哎，六六五六呀，那没有五六呀，就是啊，多哩呢，那没有，他没有话讲，然后看我，哎，是，他没有话讲，这帮东西都嘛看我都没有哩喏，就没有那五六呀的。喏，阿六五六呀，那边五六呀喏。他当年悄悄，你妈可别别买马路喏，杨兰别别买喏，杨兰你妈我查的啊哇，刚子就把啊哇喏啊哇，家里他现在到悄悄嘛些，买毛起都他现在他当年嘛悄悄，人零三零天呀，对，岗位啊是来，那没有断，那就咱那没有问路呀喏，岗位啊岗位么了，动我们了，那没有问路呀，杨别买你马路喏，杨哥俺没有，俺要是吧嘞，俺要嘞也别别买嘛，谁来说的对了嘛，俺来说对嘛，他当年嘛当场拆的有马路喏 ，OK 喏，你妈我查的啊哇，他出钱，喏。
ဒီမှာဝထားလေးကအဝါဒါလေးကချွတ်ချင်မှာတစ်ထည့်ချင်းရပါတစ်ထည့်ချင်းကို16000မှာ900တစ်စီးဆိုလို့ရှိရင်10000နဲ့မှာ3000ပဲကြာမယ်တဲလေးကိုနော်အရောက်ကြိုက်တာရွေးလို့ရတယ်တစ်ထည့်ကို16000အစိလိုက်ယူမယ်ဆိုရင်10000နဲ့မှာ3000ပါပဲရှင်ကို့အမတွေနော်ဒီမှာမှာဒါလေးကချွတ်ချင်လေးပါနော်ဟောဆော့ကလရှော့နဲ့စပီလာပြေးလို့ရပါနော်ပြီးအကုန်လုံးကိုနော်မတို့အော်ဒါလေးပြန်ကောက်ပုံမဲ့တဲလေးကိုနော်โอเคဒါလေးကကြာချွတ်ချင်ဒီလိုအတွန့်လေးနဲ့ပါအချွတ်ချင်ဒါလေးကကြာပန်းလာသည်ဟုတ်နော်ဒါလေးကပန်ဆိုင်တာအကောင်ကပန်ရမရှိဘူးမအရောင်လေးကြည်လိုက်အရောင်လေးကဆိုးပြီးတော့မှ6ကောက်နေတဲ့အရောင်လုံးဝမရှိဘူးဆိုးပြီးတော့မှအရန်လှဒီဇိုင်းဆန်းလေးနေဒါလေးကကြာပန်းလေးပါဒါလေးကပန်းရောင်လေးပါတထည့်သေးရတယ်နော်တထည့်သေးမှတသိန်းဟိုတသိန်းကမပေါ့ဘူးတသောင်းနဲ့မှ6000ပါရှင်မဟုတ်နော်ဒါလေးကပန်းရောင်လေးပါချက်စရာလေးဒီဇိုင်းလေးကအပွန့်လွတ်လွတ်ခင်းနေမှလို့ဘိုးဆန်းပြီးတအားလာတယ်ရေဘက်ကအတွန့်လေးနဲ့ငါ့ကိုပြင်မထားတော့သေးဘူးနော်ရလားအော်ငါကြောင်ကြောင်ဝိုင်းမယ်နော်ဒါလေးကပန်းရောင်လေးပါ10000နဲ့မှ6000ပါအမ10000နဲ့မှ6000ပါ900တစ်စီးတစ်စီးဆို10000နဲ့3000ပဲကြမယ်နော်ညီမတို့ကလက်လေးလက်ကရားမွေးရပါအပြင်မှာပေါက်သေးရညီမတို့ဒါတော့18000ကကောင်းကောင်းရောက်လို့ရရဲ့ဈေးပါရှင်ဒါကရက်နေတဲ့ဒီဘက်ကလေဟုတ်တယ်လိုင်းမကောင်းတာဟုတ်တယ်လိုင်းကတိတ်မကောင်းဘူးပြီးချပါလေမင်းတို့မရက်အောင်လို့ရောင်းနေရတာမနေ့ကတည်းကလုံးဝမနေ့ကမဟုတ်တော့ကြာပြီ5ရက်ရှိပြီလိုင်းနည်းနည်းရက်လို့လိုင်းရက်ပေမဲ့လည်းဒီဇိုင်းတက်လေးတွေကိုတော့ဒီဆက်ကလရှော့လင်းအတူတူပေါ့နော်ပြီးတော့စုကောင်ရဲ့ page မှာသွားပြီးတော့ဝင်လို့ရတယ်နော်တဲလေးကိုနော်โอเคဒါလေးကကြတော့ပန်းရောင်လေးပါပန်းရောင်လေးပါရှင်10000နဲ့မှ6000ပန်းရောင်10000နဲ့မှ6000နက်ပြပါရှင်ဟဲ့လှလိုက်တာစုံနေရပဲ10000နဲ့မှ6000နက်ပြပါအရောင်လိုင်းလေးရလေဘတော်မလေးမရိုးစရာဘူးအစပိစလေးဆိုလို့ရှင်လေလုံးဝကိုအပွင့်လေးရလေလှောက်တရားမယ်မဟုတ်နော်10000နဲ့မှ6000900တိတိစီကို10000နဲ့မှ3000နော်โอเคလှောက်လိုက်တာရှင်မကြည့်ပါဘူးနက်ပြပါယူမဲမလေးဆက်ကွန်ရှင်းနဲ့စပီလာလို့ရတယ်နော်အစစ်လိုက်ယူမဲလို့10000နဲ့မှ3000ပြန်ပြီးရောက်မှဆိုရင်16000လောက်ကောင်းကောင်းလို့ရရတဲ့အတွက်မဟုတ်ဒါကိုလေညီမတို့အာ16000လောက်မှဆိုလို့ရှိရင်16000လောက်မှဆိုတထဲအောင်ငါ့အမျက်ကြံမယ်နော်ဒီအခွင့်အစားတွေကိုမဟုတ်ရောင်းလို့မပါလို့တက်ကိုလေဟို expiry မရှိဘူးပုတ်တော့ပို့မတော့ပါဘူးခေါင်းဝင်တွေကလူတိုင်းခွင့်ကြရတယ်အမျိုးသမီးတွေကြိုက်ကြတဲ့ခါကျတော့အမျက်ကြံတယ်မဟုတ်နော်အဲ့တော့အခုမှစစ်ပွားရေးလုပ်မဲ့သူတွေအမျက်ကအာလက်ထပ်ပတ်သက်3000ရှိရဆိုလို့ရှိရင်တော့မှဒီမှာရင်းနှီးလုပ်ပြီးတော့မှစပြီးတော့မှကိုယ့်ရဲ့ page လေးမှာကိုယ့်ရဲ့ account လေးမှာရောင်းလို့ရပါလို့ရှိရင်ပြန်ရမှဆိုလေအမျက်ကြံပါတယ်ကို့ပါတယ်နော်တအားတန်တယ်အမျက်ကြံမယ်ဒီခေါင်းဝင်တွေကရောင်းအောင်ရမ်းကောင်းတယ်စတုံးဆိုင်ခွင့်တဲ့အမတွေအာအိမ်မှာပေါ့နော်စူပါဒီဇိုင်းနဲ့ဒီဇိုင်းဒီဇိုင်းနဲ့ဆိုင်ဆွတ်လိုက်အမရေဆိုလို့ရှိရင်အရှိမရုံမထောင်ပြီးတော့ဝတ်ပြထားရင်လေလူလူကကြိုက်ပြီးတော့အဝယ်အားရောင်းအားအရန်ကောင်းတဲ့အထည်လေးဖြစ်ပါလေရှင်ဒါလေးကနက်ပြပါဒါလေးကနက်ပြပါရှင်အရာပိဒါလေးကအဖြူလေးပါရှင်ဒါလေးကအဖြူလေးပါရှင်နော်အဖြူအရာလိုင်းအဖြစ်က900လာပါတယ်နော်ဒီဇိုင်းလေးကကြတော့ကျွန်တော်ကဒီလိုင်းတုံလေးနဲ့ဖြစ်ပါတယ်10000နဲ့မှ6000ပါလက်လေးစီတစ်ထည့်ချင်းရောင်းမယ့်16000ပါကြိုက်တဲ့ရောင်ကိုစက်ကွင်းဆက်နဲ့လာပြလို့ရပါတယ်လက်ကားစင်း900တိတိသေးဆို10000နဲ့မှ3000ပါရှင့်13000ပါကြာမှာတဲလေးကိုတော့အရန်တန်တယ်ဒါမျိုးပေါင်လောက်ထိလဲဆိုတဲလေးမိုးချစ်သူ180ထိရရင်40လေး45လောက်ကောင်းကောင်းရပါတယ်ကို့မစိုက်ကြည့်မို့လို့လေတအားကိုရှားတယ်ဖွင့်လိုက်ကြမှာလိုင်းမှာစိုက်ကြည့်နေတာတအားသေးကြည့်တယ်2000ထုပ်ကိုဖြစ်နေပြီအခုခေတ်ခုခါအခုဘတ်စင်အခုထိုင်းစင်အခုဘတ်စင်အခုရွမ်းစင်နဲ့အခုဒေါ်လာစင်နဲ့ဆိုရင်ပေါင်ချင်ပြည့်တဲ့အမတွေရဲ့အိမ်တစ်ထည်ရဲ့ပုံမှန်အားက1000ကျော်နဲ့အထက်ကိုသွားကြတယ်အမတို့ဒီမှာ16000နဲ့ရောင်းမိထားတယ်ငားတဲ့အစိလိုက်ရမယ်ဆိုအရာမထက်အရာမထက်အစင်မထက်ပဲနဲ့ကိုအမတို့16000နဲ့ရမှာပါအရန်တန်တယ်ပြန်ရောင်းမယ်ဆိုတော့အမအမျက်လုံးဝကျမ်းမဲ့ပစ္စည်းပါအမတို့နော်ဒါလည်းအဖြူလေးပါရှင်နော်ဒါလည်းပြန်ပြီးတော့တစ်ချက်ပြန်ပေးမယ်နော်အမနောက်နောက်တစ်ကြောင်ထပ်ပြီးလဲပေးမယ်ရှင်အမတို့နော်180ထိရတယ်တဲလေးမိုးချစ်သူတစ်ထည်ချင်းရောင်းမယ်ဆို1000နဲ့မှ6000ပဲအရန်တန်လို့အစိလိုက်တာယူတကယ်တော့တကယ်တန်တယ်အထက်ရောအစိလိုက်တာဝယ်ပြီးတာယူမှာတကယ်တန်လို့နော်โอเคအဖြူလေးပါရှင်နော်ချက်ကရက်ရှော့နဲ့တက်ကောင်ကပြောရင်မောက်ထားလေးကအဝါနော်900လာပါတယ်အစည်းစည်းက1000နဲ့3000တထည့်စည်းက1000နဲ့6000အရှင်ပေါင်းချင်းက180တိရတယ်ကို့မှာအရှင်ကဒီမှာပြောက်ပေးမှာနော်ဒီမှာအရှင်ကဒီမှာလော်ရီလောက်ဝင်လို့ရတယ်နော်ဒီပြောလေးတွန့်လဲဝင်လို့ရတယ်မတွန့်ကျင်လို့ရှင်လေခေါင်းဝင်ဒီမှာကြည့်အချို့ကရက်နေလဲပို့လို့မတွန့်ရင်လဲအဲ့လိုဆွဲချလိုက်တွန့်နှမျိုးဝင်ရတူဝဲခေါင်းဝင်လေးနော်အဲ့ဆွဲချပြီးတော့အောက်ကအကောင်ကဆွဲချလိုက်နော်အရှင်လဲလို့သွားတယ်မခေါင်းဝင်ကဒီလိုအရှင်လဲရတယ်ကျိုးတွန့်တယ်လဲရတယ်ဒီမှာဒီလိုပြောလေးလိုပါရှင့်ပေါင်ရင်က180တိရရနော်ကို့မိုင်နော်ပေါင်ရင်180တိရရအရှင်ရလဲရှည်ရသူအရှင်ရလဲဟိုက်ချီရသူအမိုက်စားနော်တဲ့လေးနော်အခုနောက်တစ်ထပ်ထပ်ပို့မယ်နော်ဒီဇိုင်းတွေအများကြီးရှိတယ်အမတို့နော်ဟုတ်ကဲ့အာအရှင်50တက်လာမှာပေါင်တရားရှင်2ယောက်ခေတနာ2ယောက်ရှင်လာ2ရှင်လာတော့နောက်ကြည့်ရအောင်ခေတနာမမဘီဘီမဝတ်ရသွားတာလေးကတော့ဝိုင်းဝမ်းအဝါလေးပါရှင်ဒါလေးကချိုးချင်ရောင်လေးပါတထည့်ကို16000ပါဒါလေးကပန်းရောင်လေးပါရှင်တထည့်ကို16000ပါရှင်ဒါလေးကနက်ပြလေးပါတထည့်ကို16000ပါဒါလေးကအဖြူရောင်လေးပါရှင်တထည့်ကို16000ပါရင်44ခါ40တင်50တိရပါတယ်ပေါင်180တိရပါတယ်900တစ်စီးယူမယ်ဆိုရင်တထည့်ကို13000နဲ့ရပါမယ်ရှင် Y1 မှာဒါလေးကချိုးချင်ရောင်လေးပါရှင်ဒါလေးကအဖြူလေးပါ
ดาลีกันนับยาลีบาชินดาลีกันเป็นยาลีบายูเมโซยเป็นเท่าทารีมันเป็นมาเป็นยาเด็กกู ว่าเลี้ยงสัตว์ฟงเลี้ยงเบบี้อ๋อแล้วแกไปบ้านเนาะมาเอาดูซิอยู่เมื่อสุดยี่จะเชื่อกูต้องต้องนี่อะไรแบบนี้ใช่แต่เช้าสุดยี่เนาะต้องเช้าเช้ามาอะไรอยู่ไม่เกิดแต่ห้องไม่ว่าลูกจะเนี่ยย่าไม่สิบีไรเอาขาดแทบป่าวบอกมาใส่ชาเนี่ยมาลูกสู้ว่าเขาไม่อาลงกับเอาขาดแทบกันเลยเอาชีวิตต้องมีเลยถ้าจะเลี้ยงสุดยี่จะต้องมีกันเอาขาดมีดมีจะเต้นเต้นร้องเนี่ยเต้นชีวิตสุดยี่เอาขาดเขาไม่ตัว อ้าวแค่เลยอ่ะตัวไอ้เต็มหมดเต็มวันลูกเชนอ้าวก็ป้าพี่เรามาเนี่ยมาด้วยเนี่ยเต็มเนี่ยไทยได้ป่ะมีตัวไม่ได้เชื่อเชื่อเชื่อใจใหญ่กองรัวเนื้อทุ่งปอดตอมาหมดเลยมาด้วยอ่ะเชื่อเชื่อฮาร์เป็นเดี๋ยวมาแล้วก็มีตัวไม่ได้เต็มชีเลยเต็มอ่ะพอมาชีเลยเขาจะเขาให้อารมณ์คุยได้ลูกเชนอ้าวก็ตัวเนี่ยมาเราเต็มว่าไหมอารมณ์เต็มลูกเชนอ้าวก็เนี่ยมีตัวมาอารมณ์เนี่ยไอ้ก็ต้องเสียมาเปลี่ยนชีมาค
tin la đấy mà đấy mất tin la đấy con lông xanh mà phụ này đâu mà má đâu à con lông đó của nhà má đâu à ok à xe thép bị thay đấy đấy à hoa như vậy nhà má mày cái đại chứ đấy mà phụ này hoa như mày mà ni phụ học cái gì vậy nó bị thao thay xe bị đàn là bị con nhà mày xây ông thay cái gì đấy cho mà lố à con nhà mày xin này nhau vậy à mà thọ đó ngã ấy phải ấy mày có tao phải làm gì vậy cái ok con nào đó hoài hoài lột bia bị bao hoài hoài mà nhà má không có cái hàng gì à hoài hoài à cứ thứ gì mà hàng gì à hoài tu lên rồi xin tu à lên chỉ phun ở bờ tu à clean này tu à cha đó tháp xe du kê xe nó du kê xe lên này du kê xe này ít nhiều hút lục cái nào mà phun đó tháp bị lại coi chạy lục miếng bị vào mà coi này mà quay quay đẹp xài lên đó này giờ rất clean này ta ăn đẹp mà thà lấy số ta theo mà ta tao nó tham này ngay à vậy chạy đẹp ở trong chuyện gì là cá sấu cá sấu cô nào này tao giàu lấy được gì đó lấy ra được gì của cô đâu này tông nhà lấy ra được gì của cô đâu này tông nhà vậy chả có theo tông vào đó chi phong lên này là vũ lục cao mà ít đồng lên áo cao này uk xe này là chất xe này cao là sao cái một đồ ăn làm ấy được gì thế của lấy ra mà nó lấy ra về mà được đặt lấy ra về mà được đó đặt lấy ra về dùng mà ngái làm một đồ cô đâu này tông nhà có theo thế cô đâu tông nhà chết cả mày cô mày nó đâu thằng ở tây đi này không cho nên là phải sợ xe gì đó mà nhà mắc xe gì mà cái nhà mắc không cho nên là nó xin đi thôi xin anh lấy ra đi thì bây giờ mình trả đi à xin là nó trả đi à xin lấy ra đi thì à mẹ cô mà đấy lấy gì cả ta tao nó thằng này ngay à là cái gì cả ta thấy cô đâu này tao nhà mày nó là gì được nhà mày nó xin anh là được nhiều đi xin anh được nhiều đi bà nhà má rồi đủ ốc để mà rồi lâu ngày nhà má rồi xin ngã về ngã về xin đi à giờ cô đủ ốc để à học sách bù xem lâu cô mày nó chứ gì à cái tao nó thằng này ngay à mày nó à cái lâu ngày nhà mày thà lấy một lần xin cô bảo cô đâu rồi cô đóng ra lấy đi cho tao đi đóng ra lấy này ta cảm thấy đâu xin nãy sáng xin nãy sáng cô là biểu luôn nhà là cao lên nhau nước tôi làm họ cao lên đi cho bao công mà xin ra thật nó cũng ngán nó cũng nghe gì bà đấy bà nói rồi tôi cao lên nhà chắc sẽ nhà cao luôn bà xin bao được bao chỉ bảo cô gặp nhau đấy nghe nghe cho dễ đấy ông này nó cái thà đấy ta tao nó thằng này ta theo gì nó theo yêu tao này yêu lé này yêu mẹ mày ta theo cô đâu này tao nhà này xin mà theo xin nhà bố cô mày nó ok nhưng mà xin nhà mày nó cái này anh đi lên nó anh đi biết đâu chuyện thì vào chứ không ra lại đại yam sao cái này à ông cả mẹ lý này à bố cả tao vào lý nó anh yêu lý đâu được không anh yêu yam nó cái anh yêu này mẹ sao thằng này bà anh xem là bà đấy đã lấy cả bao nhiêu cái tay này ngã xe ngã lao thì được con ngao ya bà đấy xí ngã xe ngã chắc xe bọn nia liền nó à con này thì là gì à ở đây con này thì là cái tay liền nó ở đâu xin gì đấy xin lấy ra này bao nhiêu tiền con này lao thì là bà đấy đã lấy ra cho nó cô mà đấy à đã lấy anh yêu sao cái này bà tao theo tao nó trong này ngay à one two five ta theo tao nó thong này ngay à ta theo tao nó thong này ngay à nay giờ sẽ anh yêu lấy bà anh yêu lấy bà cao hơn lấy rồi mà sẽ phụ giảm luôn à bỏ áo xuống xin áo cả phong xin bỏ ấy xin là cao mua đấy áo cả ấy nhỉ bỏ ấy xin áo cả phong xin là cao mua đấy ta khai là số chín là blue girl blue girl số ta khai số trả lại bi lo ba ba lên xe la la ba ba bi lo mà lo à là số ta đồ xem đi chú bao lúc xin là long dương đấy nó họ cả má má mua lấy đấy yêu đấy cô nào tao lấy đấy yêu má mua giá đấy xem đi làm với bà má ấy cái anh yêu lấy yêu lấy trên đời này có thể anh yêu lấy cái làm với xe à tay lấy mà tay mẹ lấy mẹ tay lấy mẹ tay lấy à sai à xí mẹ tay lấy à sai à xí mẹ tay lấy bà cô mày bà chị mẹ lấy sao lại cho lấy đấy là lấy cho cô mày lấy đấy nhưng mẹ cô mày cô đâu này tông nhà mẹ kia nhau là tao không là con ngon nhau luôn nhà má thì mày lấy được thẻ chưa tao tao nó thằng nào nhà mày thay rồi tao thay nhưng mẹ mày nó thay nhưng mẹ mày xí bị làm với bà trái đào sacred son này chân lại nhà bị xí bị đàn là cô mày kia quay nhau kia nhau mẹ mày em nhớ chưa mẹ bố mẹ tụi đi chưa mẹ ta khao gì vậy bị ta biết ta sờ lỗ ta biết ta sờ lỗ quên luôn nhà mẹ má rồi ai nhớ chưa mẹ la lại đó mà chứ bảo mà đã lưu chưa mà la lại đó nó mẹ thế
แม่แต่หมอกูตาเนี่ยอภิวไปอภิวแต่ชูเลยเปียอแต่ชูเลยเนาะอปัวฉีพอเนาะกาลาเซอยู่มั้ยเนี่ย1 2เฮาแก1 2เหรอเปียไปมาเนาะ1 2กาลาเซก็1อ่าเบยเอาเลยเปียวดาวหมอดิดิซีไล่ดาเปียวไปมาเนาะโอเคชิคาลาเซสอ่าอยู่ฉีพอเนี่ยยูเคชั่นโกเซตท่าได้คาลาเซคลิหล่าไล่ตา13,500แกดิมาจิอวายองเลยอ่ะเลยบดูแลก็เนาะดิมาอวายองเลยก็เบดูแลอวานุ๊กๆเซคลิยะหล่าเนาะอปัวฉีพอออกกะยูเคชั่นเลยวุโลตะอาก้าวมาเลยปองจิงก็190ที่ยะเลยตะมอยันตําเลยเลเดอยู่มั้ยส่วนตะ9,300อยู่มามาโนยันตําหล่าไล่ตาเลยตอนนี้96,690ยันตําเนาะดาวิล่ะอ๋อ4เดี๋ยวเนาะอ่ะญาติญาติเนี่ย4เดี๋ยวเปลี่ยนญาติไปเลยมั้ยดิญาติมาเลยมิมินเลยอ่ะเนาะอ้าวอะมาอยู่แม่ใหม่สิปิตาลาไปยังล่ะอันนี้เลือกจะตลอดล่ะอันนี้แล้วล่ะญาติญาติเนี่ยหาอกล่ะเนาะมา4เดี๋ยวอยู่มาส่วนมา9รอบต่อมาจําเลยยังตันเนี่ยเนาะกาลาเซ่อยู่มา1 2รอบเปียมาเนาะดา1 2บาอะมาโห1 2บาရှင်น้าม้าพี่วิวก็เปลี่ยนตัวอะไรก็แล้ว1 2โหอปัวอ่ะเปลี่ยนโหฉีพอนะเสร็จพี่แล้วอกโยคิชั่นกาลาเสร็จไปหาบาရှင်ตะแท้โก12,500บาเย็น42ที่ยาบาเย็น42ค้า38ที่ยาบาရှင်ตาลีก็หัวตัวอญูเลี้ยวอนักเลี้ยงเนี่ยผอกไปตาบาตะเทโก12,500บาရှင်มะบีบีวุบยัดตัวอะไรก็อณีเลี้ยบาตาลีก็อวานูเลี้ยบาရှင်ตะเทโก12,500บาตาลีก็อนักเลี้ยบาရှင်ตาลีก็อญูเลี้ยบาคุณน่ะมะบีบีวุบยัดตัวราก็တော့อณีหยองเลี้ยบาရှင်4หยองลงอยู่มาตะเทโก9,300เนี่ยจับมาตัวยูเคชั่นอตาลีก็จุๆอี้เลี้ยหมอวุก็ราไม่ปูบาวูป้าเลยไม่ป้าบาวูยิน42ค้า38ที่ยาบามั้ย1 2บาရှင်โอเคมัมมี่มีจอตัวเดียวย่าเลยเนาะมัมมี่จอโอเค1 2ตัวเดียวอย่างงูฉิย่าละยางงูย่าเลยเนาะเตเลแมนวลนี่ยางงูอย่างงูฉิย่าได้ช้าหน่อยอยู่ไปย่าเสร็จตะมี้ย่าได้มั้ยตลอดๆเมียๆอ๋อตลอดๆเมียย่าได้ชั่วတော့ไม่ย่าหรอกงาไม่เนี่ยอะไรยึดป่ะตะดิบอ่ะเล็ดตัวเลยโหลาลาดิไซส์เนี่ย3นิ้วฉิมีติล่ะตะชั่วมามาไม่น่าอูเนาะอม่าไอ้ห่าเลยมาหนุนน่ะนี่มะเนี่ยมูบะเลยอ่ะตะคั้วอะไรไม่ผิดกูอจ้อติล่ะตัวเนี่ยมะเนี่ยไปอ่องยันดาซิงก็ตัวตะไหลออกนี่เลยอ่ะเนาะสกาดิยังပြောอ่ะเลยအမလေးတနေ့ကနေဆန်နေတိဝင်လို့ရရောက်စားသူများဆိုတနေ့ကဆန်နေတခါပြောပြီးပါရင်တော့ခိုးတာပေါ့အမကြောက်လေတဲ့တော့လေငါ6ခွင့်ကိုတချို့ကမေးတာတနေ့ကဆန်နေရောရရထင်တာအချို့ကလည်းနည်းနည်းဝေါ်ကေးတယ်ကွတိရမလားအဲ့ဒါဆိုငါမမဟုတ်အနဲ့တနေ့2နေ့3နေ့4နေ့5နေ့6နေ့9နေ့10နေ့9နေ့ဆန်နေရပါတယ်အဲ့ဒါကိုအခတရားကိုပြောတာဖိလက်ပြောလစ်သွားတယ်ဟောက်ကြောင်ရောက်ခန့်လေးရမရတော့အဲ့လိုမျိုးအခုတော့တတအောင်ပဲဆေးထိုးတာလို့အဲ့ဒီဘူးအဲ့လောက်အမအရမ်းမာတာလည်းမခံနိုင်တော့လို့အစုံနော်ဟဲ့လာဒါထားလိုက်ကြဖွာလိုက်တာဟဲ့ရေးတိုက်ပါအောင်လောက်တယ်ကဖွာလိုက်တာကိုဖွာတာလေးပြပြီမကြည့်တော့နုစိတ်နုစိတ်ကစိတ်ညာပဲအရင်ယူထားတာရောင်းကောင်းနေပြီတဲ့မမမိတော်ကဲပြောရဲ့နော်ကိုမတမိပြောရဲ့နော်မမအထယ်ရောင်းတာလေတမိလည်းအထယ်ရောင်းတယ်အထယ်ရောင်းတာဘယ်တော့မှမအရှုံးမရှိအပြုံးမရှိအပြုံးထိပဲအပြုံးမိနေရောင်းလို့ရတယ်ညီမလေးမလည်းပြောညီမလည်းဒီစကင်ကဲတွေပါညီမရားဖို့တယ်ညီမအခင်လို့ဆိုပါလေဟိုဟာလေဒီမှာငါစကင်ရောင်းတာပါအဲ့ဒါလေးမမိပါထောက်အောင်အိုးပါလဲဟိုပါလဲဟိုပါလေးအဲ့ဗရန်တစ်ခုပဲစကင်ရောင်းမှုလေပြောပြအောင်မယ် expire date တွေလည်းကုန်သွားကျွန်မတခါအရင်အခုလိရှိသေးတယ်ကျွန်မစကင်ကရောင်းတာ expire date ကုန်သွားရင်ခွန်းအထက်ကအခုကြံသေးလားလက်ဆောင်ပဲပေးပေးမျက်နှာရရဲ expire date ကုန်မဲ့ကျွန်မကိုစကင်ကတစ်ခုကိုသွားပေးမယ်ဆိုကျွန်မတရားပြောင်းသူများဆဲမယ်လေသူများပြောမယ်လေစက်တင်မကောင်ကောင်မှ just expire date ကုန်တာပေးရဆိုပေးလိုက်ပြအခုတို့များတယ်အထက်ပေးဘယ်တော့မှမယုံတခုရှိတာအဖွင့်လည်းပြောရင်စပန်တစ်ခုကတော့အေးတယ်ဝတ်လို့ကောင်းမှာလေစပန်ကတော့အချာကြီးမခံပြန်ဘူးဒီချီပုံလေးကညှစ်ရလာများကျွန်မရောင်းတာရဲ့အိမ်ကချီပုံလေးဆိုထွက်လာလေကျွန်မကိုဝတ်တာမို့လို့လည်းကျန်တာလည်းရှိတယ်အကိုကလှလို့မရောင်းချင်လို့နှစ်မျိုးကိုတိုင်းတာကျန်တာလည်းရှိတယ်လင်းကားနဲ့ရှိပြီရွဲတာပလဲရမရှိဘူးเนาะနှစ်ကနှစ်ပေါင်း1015ဆိုကျွန်မမသိဘူးအဲ့တော့ကျွန်မမထားဘူးပေါ့တပ်ဖို့လင်းပြောရနော်ဒါပေမဲ့တိတ်စားတစ်ခုက6နှစ်လောက်ရှိပြီ6နှစ်လောက်ရှိပြီကျွန်မလုံးဝအိမ်ကောင်ရလည်းပြဲရကြီးကလုံးဝမရှိဘူးအဲ့ဒါတော့တိတ်ကြတယ်စပန်ဆိုကျွန်မအောင်မခံဘူးပေါင်ကြီး180ရရမခင်ဆိုးချစ်အမရတယ်အယမ်းတန်တယ်ယူထားတစားရတော့ကမဟုတ်တယ်နော်အပြောချင်တာကသူပိုက်ဖို့တော့ငါ့ကိုငါပြအားနေဝင်ငါပြတာစားဟာလားစားကအကုန်ရမှာအကုန်ရမှာအမတို့နော်ရတယ်အမပေါင်ကြီး180ရနော်โอเคအဲ့တော့အမတို့ဒါကလေ Y3ဝိုင်းဝမ်းမလဲစပီလာမယ်နော်ခုန లై ရည်ချင်းပြောင်းလို့ရနော်ဝိုင်း3 13500ဟဲတမ်းမြန်ပြီ13500ဝိုင်း3နော် 13500 Y3 ပါနှားလိုက်တာအနုပ်ဆက်ကလေးတွေမှတော့နော်โอเคဒါလို့ဆိုလို့ရှိရင်600တစ်စီးစီးဆို11400ပဲဟတ်တော့10000ဆုံးလေးမှလေးပုစီလေးပဲဆုံးတာနော်ဒါ400စီးနော်အာမကနိုင်ရရရဆိုကီလိုကားရှိဟုတ်တယ်မကီလိုကားရှိသေးတယ်အာကီလိုကားရှင်မှာဟွာရောက်လို့ရရင်မတခြားသူပြပြမှာဒါဆိုလို့ရှိရင်ဒါမျိုးဆိုရင်မ2000ခွဲ2800လောက်ရောက်လို့ရနိုင်ငံခြားမှာဆိုမဟုတ်ကောင်းကောင်းနီးရလေးအဝတ်ထည်ရအခုရှိရထိုင်းမှာတော့မဘတ်တရားဆိုဘတ်တရားဆိုကောင်းကောင်းမရအောင်နော်ထိုင်းရဘတ်တရားဆိုတာဒီလိုကားဒီကောင်းကောင်းမရအောင်နော်ဘာတပြမြန်မာမားလေးချုပ်ချုပ်မြန်မာလေးချုပ်ချုပ်ချုပ်တာတူတူပဲ
น้อมาเราที่อาโก้เสร็จเราไม่ยากมาที่อาชิเซ่ที่เราใหญ่มาเสียสาเช่นมาเนี่ยเลยว่าชาบิโก้มาหลับตาน้ำมันเนาะเขาแก่เช็คแก่แล้วแต่ยังชิเซ่เนี่ยมาแต่ต้องเลี้ยงเนี่ยไงอะแต่เธอมาวายตุรีวายตุรีเต้นตะเลงไงชอบคุยกอดเซลวายตุรีเนาะวายตุรีแต่ต้องเลี้ยงไงอะชอบยามเอ๋ถ้าเลี้ยงชาบันเนี่ยเหรออ๋ออันยูถ้าเลี้ยงอันยูเลยปะกางจุดเลี้ยงปะไหมโก้มาเนาะกางจุดเลี้ยงปะไหมยังแต่ไหมมาเราเจ้าแม่ใหม่เนาะน่าต้องจบเจ้าลูกใหญ่ตอนนั้นก็จ้าสูรุษเองนั่นนั่งจ้าใหม่น่าต้องกิโลก้าสิทธิเขาแต่มากิโลก้าแต่ก้าสมัยน้าเลยเด็กกูมานั่งจ้ามาสูรุษเลยช่วยยุ้ยสันเลยมาสูตรว่าจีเขามาจ้าตัวพากาลีไปตัวชิดเดชาจีเลยพ่อหน้าใหม่มาพูดอ่ะพ่อหน้าใหม่แบบตัวท้าวเลยโอ้สายกลางเราตัวหัวใจตัวเย็ดเดชีท้าวนี่ชิดท้าเลยเย็ดเดชีตัวเล็กเส้นดีอ่ะตอนนั้นก็จ้าพ่อหน้าใหม่แบบหัวหัวเด็กตัวเล็กชักกันจีแบบตัวท้าวหัวท้ายมาตัวใหญ่ไอ้เนาะแต่นังกระชากยังไม่ใหม่อยู่ท่าตะเคียนแต่เนี่ยมาช้าสิ่งเกี่ยวมาเราเช้าหน้าเนี่ยมาดูอัตยาเลี้ยงงานเนี่ยได้หรือว่ามาอับอัตโต้ก็สมัยที่สอนนั่นเนี่ยต้องเนี่ยตัวบีตัวบีเนาะอะไรนี่มาอย่างมือเปล่าเนาะนี่มาอย่างมือเนี่ยอย่างมือเนี่ยก็สมัยที่เนี่ยว่าเชี่ยบีอ่ะเปลี่ยวไปอ่ะนี่มาเลยสิ่งว่าอีลูกแค่บุรุษเปลี่ยวไปไหนนะนี่มาบุรุษไปไปเนี่ยส่วนอาเซียนกุยอาเซียนกุยลุ่มลุ่มยาวุ่นเนาะมาโอเคเนาะแต่ท่านเนี่ยอันยูเนาะท่านเนี่ยเล็บปลายปากแม่ที่มาเล็บตัวเล็บไม่อัตตตัวเล็บเนี่ยตักเล็บได้เนี่ยเนาะจะใช้เส้นเล็บตักเล็บไอ้ช่องเล็บไอ้ช่องเนาะมาเนาะก็มาเส้นแบบนี้มาปองเนาะพี่ว่าสิเนาะมาปองมาจิเนาะมาปองเนาะมาเนาะชิ้นใหญ่ยิ่งเล็บหล่าดันแล้วแค่ไอ้หลุดเนี่ยเนาะตาตาเนี่ยมาเลี้ยงเนี่ยไงอ่ะวันตุ้ยไอ้ช่างพี่แบบก็มาเนาะพี่ยังไม่ตุ้ยต้องใช้การเด็กเขียนเยอะละแต่แกเปล่าอันนี้กูจะมาพี่ไอ้เจ้าหนุ่มพี่คุณน้ามามาไม่มีสูตรเชื่อตุ้ยพี่ไอ้พี่ยังไหนอันนี้เจ้าเนี่ยแต่แกเอายังไงเขาเด็ดที่เขาเนี่ยเบ็ดท้องมาอย่างมาแจ่มไอ้ช่างมาแจ่มอ่ะเทเลยอ่ะมาเนาะโอเคท่านได้สูตรอันนี้เลยเนาะอันนี้เลยเนาะอันนี้เลยว่าถ้าเลี้ยงเจ้าวายตุ้ยอันนี้เลยว่าสิเนาะสกุลชาติสวีลาไปลุยยามะตะต้องเลี้ยงไงอะตะเทียนได้อยู่ลุยยามะตะเทียนอยู่ตะเทียนอยู่ต้องเทียนอยู่อยู่ลุยยามะก็ไม่เนาะสี่เลี้ยงอยู่แบบส่วนเช่าเดือนเดียวตะต้องตะท่องเนี่ยเลี้ยงตะต้องตะท่องเนี่ยเลี้ยงไปแกตะต้องท่องเลี้ยงสัวจีเอามาดูบัตรยาสิสุดสุดเลยแบบสิไอ้บัตรยาทั้งหมดฮักบัตรกับยาเนี่ยจอมเนี่ยจอมเลยบีเนาะเอามาดูบัตรยาสิบัตรยาส่วนมาลูกกระดิ่งยาเนี่ยมาที่โรงแรมนี้นะอุไรต่อเนาะอารมณ์องค์เนี่ยเอาไปชิลุสานเนาะยามันดีมากขนาดอาชีพยากอาชีพยากฟูกัดตาอาชีพมาเลเวลคงอาชีพอาชีพยากลุงนี่ฟูกัดตานี่เนาะอาชีพยากฟูกัดตาเนาะเส้นเดียร์ถ้าเรื่องฟูกัดตาส่วนปุ๊บปุ๊บเฉยเฉยเอซีไปเนาะฟูกัดตาเลยแต่เรื่องก็ต้องเรียกไงอ่ะฟูกัดตาแต่เรื่องอันนี้เลยวะเนาะเอามาอันนี้เลยวะน่าเลยจ้ะอันนี้เลยจีบเอามาดูอย่างมาจีบพี่เสียมาชิเนาะน้องๆๆๆเนี่ยไปคลิปก็พงสิเลยอะลูกเอาเพื่อนยังอยู่จะมาสุดไปกับตัวปุ่นเลยมาจีคลิปเอาน้องเดียวทั้งอยู่ยังกูไอ้ทั้งขนาดสร้างอะจะมามาเลยมองงานตะกัวจุยอะจะมาทำไมสมัยตะกัวเนี่ยมองงานตะกัวสร้างแต่กลับไปกลับเลยพี่ต๋องเนาะนู้นได้ไหมลิป่าล่ะนู้นได้กองป่าล่ะป่าเดียวเนาะปีมาฉันเราไม่ไปบ่เนาะยังนู้นได้กองเลยชิดเลยเราบอกชิดเลยชิดเนาะจะมาไม่ไปเลยยังเนาะปีมาต้องส่งส่งทำไปเนาะไม่ไม่เลยชิ่งเนาะใส่กับฟรีใส่ป้องยังงานเตี้ยจะสร้างงานเนี่ยเตี้ยชิดเสร็จที่ใหญ่ฟรีใส่ทายาวะจะมาติดแท้ตายจีน่าเตี้ยชิดเสร็จที่ใหญ่ละเดียดสั่งงาปองนี่ยานี่ไอ้มาตะมีเนี่ยเดียดสั่งงางาสุดโลชินอะมาเดียดชิเสือตัวตะมีย่อมาวุลุยานำยาลงมาเลยสอต่อฟรีไซส์ยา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 ยใจด่าอยู่จะมาเปลี่ยนไหมอยากคนอันนี้เนาะที่มาเดียดชิเสือปองนี่เดียดก็มาอยากยาวใจด่าอยู่เสฉะเลยชาวีอเมเนาะอเมเลยว่ะเต้าเลี้ยงอยากยี่ว่ะมาแม่สุดเสียยาวยี่อเมเนาะที่มาอเมที่มาอันนี้ที่มาวุฒาเลยอ่ะอันยูอันนี้อเมมาอยากยี่เลยต่อมาเสฉะยี่เนาะยื้อไล่จ้า1 2 3 อ๋อลั่นไล่จ้าเยสไล่จ้ากะดิมาจิลั่นแจจีอ่ะดิโลမျိုးเนาะลั่นถั่วดิโลเว้ยเนาะอมาลั่นแจจีอ่ะลั่นถั่วดิโลเว้ยแม่มาไม้ไล่จ้าเปียวมาเจ้ามาลั่นไล่จ้าฟังอวาล่ะอวาดานี่อ่ะอวาอย่างเลยตองเลี้ยง900 subscription และ civila เว้ย1 3 subscription และ civila มาอย่างเนาะมา subscription ไปมาอย่างเลยมามาเนาะดานี่อ่ะ subscription อยู่บาชิมา1 3บาดิมาจิอวาลิอวาลิเฮ้ยมาเปียวแม่เปียวเฮ้ยยูคาที่บ่าวยูคาอุตาแท้ตาเลยมาจิอ๋อโอ้ my godสลิงไงอ่ะมาเอาย้อมแม่ตูเลยดิไปเนี่ยวุ่นลุยอ่ะล่ะใช่พอจม้าเอาจีไปเนี่ยไปเนี่ยจม้าดิมาจม้าเลยไปเนี่ยไปเลยอ่ะมาเฮ้ยดิมาแค่ลีล่างาเราเฉยจม้าไปกูจีดิมาจีอ่ะมาสิ้นตัววุ่นไล่จับไปเนี่ยจม้าไปที่เนี่ยยาวเนี่ยที่เดียวยาวไว้แล้วสุดไว้แล้วสุดแต่ละไปที่เนี่ยวุ่นลุยอ่ะเลยชั่วโคเลยที่เล็บใหญ่ที่มามาจีอ่ะมาดิมาไปเนี่ยจม้าเลยไปเนี่ยจม้าเดียงงาเดียวไปเนี่ยเดียงจม้าเดียงงาเดียวไปเนี่ยมือปอกแม่เลี้ยนูสิไล่ถ้าไปเนี่ยมามาซีก้าตัวเมย์จะมาเอาไปลูชินเซียงมาเซตับยาลูชินจะมาเอาเมียบยาเลยเนาะโหคลีจะโกซีตับยาไปกูตลาดกับอากาศมาละอาจารย์จะมาหวานพี่เนี่ยมาหุ่นยี่สิบเลยไปเลี้ยงหน้าเนี่ยมาเลยเดี๋ยวเลยไปเลี้ยงชิ้นใหญ่เลยจ้าเลี้ยงกูตัวอะไรไอ้ยี่ชาจามเร็วน่าชื่นเลยมันจับบุโน่เนี่ยโน่ไปเนี่ยไปไปไอ้ยี่สิบดีต่อเอ๊ะโอเคเนาะโอเคดีมาป้าเนี่ยงัดเตี้ยงอ่ะสิไอ้ยี่ยาเลยมาเอ๊ะค่ะสักคนชอบสิบีละเนาะนักยาทารีอ่ะนักยาเลยละไอ้ยาวน่าอยู่บ้านละสิ่งละอยู่บ้านละเชื่อตั้งแต่เท่าเนี่ยเลี้ยงจะมาเช่าเช่าไปยามามาเลยไอ้ยี่แต่เนี่ยเนาะ
sale dia apa yang cina piala ni, no, no, apa yang cina piala, payah ni le, cuci air ni, bah, heh, malu ye, yang ni kong luar ni dah, so, ayah tu tak cina, tu kena tu kena tu dah, kaya macam no, dok dok, ah, macam tahu ni yang tahu ni, kali ya kali lu bapa, lu jadi lu tak cina, bili ya, no, eh bili, no, sale dia payah ni. Tiada nama sesiapa di dalam kau mari. Tiada sesiapa di dalam bahasa. Nada dah payung lina. Okey, no. Kita nak terus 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 dah. Wah, tapi tak tahu ni lah. Ngaya, wah, tapi ya, layang, layang, mana layang ni? Yang ni, yang mana? Mana? Tak, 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 kuda, tak, mana ya? Tak, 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 No, wah le, sebab sebab mahu tadi dah le Korea cipu mahu pun tadi cakap begini, no, kongwe ni aku biang kira, kongwe ni aku mahu pun mahu pun aku biang kira teli, no, malu, no, okay, no, kita hari payah le, no, okay, no, jemah hari ni pi, wife pun terbiar macam dia, jemah memang terbiar macam mana, malu, no, okay. Nah, memang terbiar ตอนนี้เป็นวิชาตัวเรียนวันที่วันที่เลี้ยบใช่ไหมตอนนี้เป็นอย่างเลี้ยบนะมาเป็นวิชาตัวเรียนอันยูเลี้ยบใช่ตัวสี่เลี้ยบคนละมาสี่บาทเลยยังงาบีวันจีนตอนนี้วันเมื่อสุดเนาะสี่ปงใจมีพี่บ้างไหมเนาะงาบีอาจจะวันเมื่อสุดเนาะสก้าสี่เลี้ยบใช่ไหมจ่ายอันนี้เลี้ยบใช่ตัวเที่ยวตั้งเลี้ยบงานยาบ้าวันที่วันเนาะตอนนี้ก็อันนั้นเลี้ยบใช่ตัวเที่ยวตั้งเลี้ยบงานยาบ้าวันที่วันใช่ ถ้าเราจะยืมมาด้วยจะเทโก้ตั้งจะทั้งเลี้ยนในยาบ้าไหมยินเลี้ยสเลี้ยข้าเลี้ยเจ้าเนี่ยอาจจะดีอย่างบ้าไหมถ้าเลี้ยก็วัวเลี้ยบใช่ถ้าเลี้ยก็นับยาเลี้ยบจะเทโก้ตั้งเลี้ยงงานยาบ้าใช่ถ้าเลี้ยก็อันนักเลี้ยบอันนี้ยาวเลี้ยบใช่ถ้าเลี้ยก็เป็นยาวเลี้ยบใช่เราจะยืมมาด้วยจะเทโก้ตั้งจะทั้งเลี้ยนในยาบ้าไหมวันที่วันใช่จะเทโก้ตั้งเลี้ยงงานยาบ้าใช่เราจะยืมมาด้วยจะเทโก้ตั้งจะทั้งเลี้ยนใน
hey, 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 ကလေးပါကလေးပါကြတယ်ကလေးမင်းပြန်စင်းပြန်ပြီးရှေ့ချက်ချက်ပါလှရတာပြောမယ်နော်အမတို့ဒီမှာအနောက်ယူမဲ့တန်းစီပီလာပြီနော်ကတိမထာနက်ပြလေလှရတာဒါဒါဟွာလေဟွာလေးနော်ဒါကွတ်တားလေးနော်တချို့ကကြတယ်ရှေ့ရမကြိုက်ပြန်ရောင်းစီဘလားတတော်တစ်ထောင်နဲ့၄၀၀ခုနခုနဝိုင်း 3ရာတရားရှိစက်ဒီဝိုးလို့ရပါတယ်ခုနကောင်ရောဒါတွေအကုန်လုံးကတရားရှိစက်ပေါင်ချိန်ထိရပါတယ်တဲလီတို့နော်ပြန်ရောင်းစီခုနကဝိုင်2လေးဝိုင်3ရာ1000တထောင်နဲ့4ရာပါကိုတဲလီနော်โอเคအဲ့ဆိုဝိုင်4လေးပြနေပါပြီဝိုင်4ပါဝှထားလေးကနက်ပြဝိုင်4ဝိုင်4နက်ပြနက်ပြဝိုင်4ရောင်းရင်အမြတ်တကယ်ကျန်တယ်နော်ကို့မိုင်နော်ခေါင်းဝဲတထင်ကလေလူတိုင်းသိတယ်နယ်ဘက်ကမားရဖြစ်ဖြစ်ရန်ကုန်ဘက်ကမားရ
ောက်ခုခေတ်ခုခါနဲ့ဆိုအရန်ကိုတန်တယ်ဒါစုကောင်ဝင်ကရပေးနိုင်တဲ့ဈေးနှုန်းပေါ့နော်ဘာလို့ဆိုစုကောင်ဝင်ကအများနဲ့ customer ကိုကြည့်ပေးတယ်အောက်ခါဆိုလဲအထူအသားလေးနဲ့ကောင်းကောင်းလေးရှင်းရှင်းလေးသုံးပေးထားရတယ်ဆိုတဲ့ခါကျတော့အမတန်တန်လေးနဲ့ရတာပါပြောင်းနေမှဆိုဒါအမျက်ကြံလို့ခုန recommend နေအောက်ကနေရေးပါတယ်ဟုတ်လို့ပေါ်ပေါ့နော်ဟုတ်လို့ပေါ်ပဲမှန်တာမို့လို့အပေါ်တက်လာဈေးပေါ်တက်လာဖြစ်တာပေါ့နော် customer တွေအဲ့ပြောချင်တာတန်လို့ဒါတွေကတကယ်ကိုဟိုဂျာရောင်းပေးတာညီမကိုယ်ကတန်မှရောင်းပေးရနော်အတော်လေးကတပေါင်းထဲမှာဒါလေးကတပေါင်းခွဲမှာဒါတပေါင်းခွဲမှာမောင်တော့လက်ရှည်လေးပါရှင်နော် slide 1 2 3နော်မောင်ချစ်စရာလေးတပေါင်းနဲ့9လားနော်တပေါင်း9လားကိုပေါင်းရင်က180တိရတယ်115နေမောင်ဒါလက်ပြလက်ရှည်လိုချင်တယ်အမဒါလေးယူနော်တချို့ကလက်ရှည်လေးလိုချင်တယ်အလိုလှလာလေဆိုဒါလေးကရေဘက်ကအဲ့လိုကျဲထင်မှာကျဲဦးနော်မောင်ကြည့်ပါကြည့်မင်္ဂလာပါရှင်နော်အမောင်နော်ဒါလေးရလေအမြင်နဲ့ customer ဘက်ကိုအမြဲကြည့်ပေးတယ်ကျမတို့စုကောင်ရဖြစ်ပါတယ်လိုင်းမကောင်းကဲ့နော်အမောင်ဆက်ကဆက်စပီလာလေးရတစ်ထည်သေးရောက်မိရတစ်ထည်တောင်းနဲ့9လားတစ်ထည်သေး19000လက်ကားသေးကကျမတို့က9တယ်မှတစ်စီး9တယ်တစ်စီးကတောင်း1000နဲ့8000ဟုတ်ပါဘူး800
ตั้งแต่เท่าเนี่ยเสียไม่ปอกเนาะแต่ตั้งแต่เท่าเนี่ยเสียงาเนี่ยสิแต่ตั้งแต่เท่าเนี่ยเสียแต่แท้สิแต่ตั้งแต่มางาเราใจใจอย่างเสียอยู่สั่งงาตึงงาแต่ตั้งเนี่ยงาเรางาเนี่ยเลยจะซีมาแต่ตั้งเนี่ยแต่เท่าเนี่ยเสียแต่แท้สิไอ้เสียแต่เนี่ยจะมาคู่พี่อาเป้ไหมแต่นับจ่าไอ้ยังก็โซ่ไม่รู้มาไอ้ยังเนี่ยจะมาเท่าใจอย่างมาโตหูไอ้ยังก็ลำมาล่าจะมาว่ามาโตมาสอบกัสมาล่าใจแต่ไม่กี่ได้ก็ไม่กี่
ไม่ใช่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 ไม
tao cho tao nghe tao không thằng giáo mày bảo phải lấy số tao sai lấy chi nhận lấy xì một lỗ nó mau nó sai chi lấy xì một lỗ tao cho tao nghe tao không thằng thì giáo lô giai bao thế giáo lô giai cao hơn à che qua là tivi bảo nó cúp bò gì đó ó và lấy chi thì gali thì ba đi lại ba đi mà nó thì ba không bao nó giảm mà nó nhưng mà ngáo về xì mà chú ông để nó đào tôi mới xì mà chú cho tiền nào nó mau nó chỗ nhé rồi một chai của nó tao tao đang ngá rằng mà ngá đây gì thế mà tao tao thao này xì à wifi tên nó lâu nổ wifi nó của là sốp nhà hải tên này mà nó sốp nhà tên này của tụi lẽ hòa à tụ là phô cả ta nó tụi phô cả ta biểu mà tụi làm không phô cả ta biểu mà nó à lại lên nhưng mà biểu mà nó thì mà chị nó sốp nhà hải nó chú ông để phải biết là chú ông để nó ok nó đào là gối thà đi anh nè nè gối thà đi anh nấp nhà rồi anh nè gối thà đi anh nấp nhà nhưng mà cái nào thì không nào hà đi anh nhớ nó cái thằng này xuống xe anh đi lên nói là cho tôi đi nó anh đi yêu một cho tôi đi đi cho tôi đi đi lấy đi xe tao tao ngã lấy đi yêu mình nhà tao đi lấy đi là ca lấy yai lấy đi lấy yai là ca đi tao tao thao này xe à ngã này là gì lấy đi xe tao tao này mà ngã là người cụ thể thằng này anh đi nhiều đấy nó hèn là gì mình cáo cho lên bà này mà người thằng này tao tao khắc lên nhà để kẹt chết xe này nó lấy đi yêu mình nhà tao đi bà mẹ tao thề tao tao quen tao tao này mà ngã là chết đấy yêu yêu ngã này thì cái gì xuống xe nhà mà nó cả tết tết xe quay tu quay lên cả cốc mà lại yêu baby sao cả tu quay lên cả tu quên liệu quan tu quên quan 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 thà lấy anh nấp à sai cột mà chạm với mẹ mao nó đưa tên nào lấy bảo xịn nó nấp giả thà lấy anh nấp à anh nấy hàng lấy bảo xịn làm mà là anh nấp cái lấy bảo xịn chắc là lấy ra lấy thì giả bảo này cô mà được nó xịn sai kiếp giả phi rồi lấy ra lấy bảo xịn bao nhiêu tiền nó sang ngà này tiền này mà chưa xịn thì giả cô mà đã chịu lấy nào lấy thà lấy chịu cái thế thì tao ngà nào là ngà này gì cả tiền nó sang ngà thì bảo xịn thì đeo với lấy giả tới lấy tiền nó sang ngà này này bây giờ mà tiền này mà chưa xịn thì giả cô mà tiền nó sang ngà tiền lấy ra tiền ngà sẽ công với lấy giả tới lấy nó ngà này thì gì thì tao nó thao này mà xịn tao thế thì tao nó mà ngã là mẹ mà luôn đó tao cũng thao xịn à ngã là gì đâu mà yên tận này tao liu nó thế gì của nó tao quên lưu yai tao liu tao sang ngã tiền liu tiền ngã tiền trong tiền xịn thì có mang quên lưu yai tao liu nó chịu lấy à mà không chơi được nhà nào như thằng mình mà lấy pin nhà mà mình lấy tiền mà nó mà luôn nó mai phố bị vứt đá dữ để mà mồm mồm họ yai tao liu nó tao khoe bả xịn tao ngã là nát giả liu nó tao ngã là nát giả liu bà nhà thứ chạm vào mới xịn sai đi à lì cái sai thế là nó phi tài quá quá chạy để rồi yên đâu sẽ lì anh đi sao bây giờ yên lì sẽ lì khá lì sẽ chơi ngã sẽ đi à đấy bao giờ anh biết rồi bằng tiền nó sẽ lao cả nỉ quá chạy để rồi bằng tiền nó sẽ lao cả nỉ vì ở bằng tiền nó sẽ lao gì à vậy cái này cái phiếu lì bả xin ngoài phố bả tới chơi cô tới tám quay bả xin cái này cái anh yêu lì bả tới chơi cô tới tám quay bả xin cái này cái anh đi lì bả tới chơi cô tới tám quay bả cái này cái anh này lì bả xin má bị bị quay bả đó là lì anh nó bị lì bả ngay ở dưới mà rồi tới chơi cô tao tới thằng xì anh này à bả mẹ dù mà rồi yên bên học thay em mà xin nhà này cô sắp quên cho lì vậy vì lấy sao không lì bị bả nó cái này cái anh yêu nhau lì bả xin cái này cái chịu lì bả cái này cái anh này lì bả xin cái này cái anh đi lì bả má bị quay bả đó là lì cái anh nó bị lì bả xin có nào hòa wifi phố đi bà nhưng mà bây giờ hà lý à cho tôi cho là hòa hòa không nghe ở chỗ hòa ở chỗ xuân mà nhưng mà ủy á không ra được mà xuân lúc xin lấy đàm mà tôi xin ra được mà xuân mà tôi tôi không mang sách lý bỏ nó nhưng mà lấy của thà bây giờ bà đấy mà bây giờ hà đấy tên lý ngay lý của thà bây giờ tên lý này hả xin mà mấy bên nó xin tên là mà tìm mấy bên nó mà hòa đi
Sing ba maybe no maro no, ni ada buat hal ni, piapa maybe no maro, kerana hoser kah yang mui mana maro ya. Yang na maybe, sing ba maybe cipu no maro no. Okay, dah ni tu asyili lah, no asyili. Kau ini asyik bah, dah pengen apa yang datang tu yang ni, kau ini asyik bah, macam ni bah, no asyik ni, no, ini pengen aku ni tu leh sih lah, ni macam ni. Ama dah ni dia jalan ni, ni macam apa ni cipen, no, pih mah, dia cuma mebel cipah lah. Pengen ni asong sih, ni macam suka jalan, pengen apa pengen ni asong cok deh. Depan tak kau, tuang, kau tak cok payah, so ama lu jalan pengen ni, asyik bah, yang tak buat, asyik kau sih leh me. Tengah lu jangan kau tanya, sih tanya, leh jangan leh sih tanya, tak cok lu, yang kau tanya, so no, mebel leh, mebel asong ni video, kau apa lu yang bah, mebel sih, pih mah, mebel bah sih, no, kau nak jalan, cuma fokus dah. ลองตัวเนี่ยเขาไม่ตัวมาทารีย์ช่วยเขาไม่เฉลี่ยเฉลี่ยมาช่วยจ้าเฉลี่ยเฉลี่ยวันเช่นเนี่ยในบูดาลูกใครมาใครเอลูคู่บ่หนอช่วยจ้าเลยตายเองทั้งนี้หนอเฉลี่ยวันเดช่วยแล้วมันเนี่ยต้องโดนจีรุวันเดเออเฉลี่ยทำไมต้องกลัวจีมาแต่เฉลี่ยตีตาลีจับไปเนี่ยที่ฝ่ายแต่ตอนนี้มาช่าถังมาทารีย์ท่าบูดาจะเฉลี่ยมูลว่ามาหนอเออป้องยี่เตี้ยเนี่ยมาเฉลี่ยเฉลี่ยยาเอเดียจะสั่งงานในบูดามาทารีย์ป้องยี่เตี้ยคุณนัก
ောင်ရမယ်ညီမတို့ကဆက်ရောက်တိုင်းရတိုင်းချင်းဖို့လို့ဒီစင်းနဲ့ရမှုဒီစင်းနဲ့ရဒီစင်းနဲ့တန်တာမှာတော့ချက်တဲ့နေမှာဝယ်ဒီစင်းနဲ့မရပါဘူးမော်ဒါကညီမတို့ကဆက်ရောက်တိုင်းရစင်းဖို့ပါရှင်မလို့โอเคเนาะဒါလေးဆိုညီမကိုပြန်ဟာ1000နဲ့မှ6000ပဲကိုမိုင်1000 WiFiWiFi 1000နဲ့မှ6000ပါရှင် WiFi 1000နဲ့မှ6000ပါဒါလေးကကြာညောင်းထားလေးကကြာတော့ပါလိမ့်လေအတိုင်းအောင်လေးပါအတိုင်းအောင်လေးတော့သူအခွင့်လေးလေးပါတဲ့ခါကျမတော့ဘူးပေါ့နော်တဲ့လေမနေဘူးတော့ဘူးပေါ့နော်အခွင့်ရလေလုံးဝရင်းရင်းလေးခွဲထားတာပါမရိုင်းပါဘူးအပေါ်တက်ပြီးတော့မှ sexy mode မဟုတ်ဘူး cute mode ပဲသွားထားတယ်အခွင့်သေးလေးကကြာညောင်းလိုက်ထားတဲ့ခါမှာထင်းလန်းလေးတော့ဖို့တော့ခွဲရဖြစ်ပါရဲ့ရှင်အမတော့နော်ရမ်းလာပါတယ်ဒါလေးကအတိုင်းအောင်လေးပါရှင်ဒါခေါင်းကျွတ်လက်ပါတယ်အမတော့နော်အစီပြေပါ1000နဲ့မှ9000ပါရှင်ရင်က40နဲ့မှ4ထိရပါတယ်ကို့အမလေးနော်အဲ့တော့1000နဲ့6000ဒါလေးကကြာတော့တစ်ထည်6000ထိုက်တဲ့လောက်ယူလို့ရတယ်အစည်းသေးဆိုရင်1000နဲ့မှ3000ပါပဲရှင်ပြန်အောင်မဲ့မှ16000က19000 2000ကျော်ကောင်းကောင်းရောက်လို့ရပါနိုင်ငံခြားမှဒါလေးယူထားပါဒါဆက်ကလည်းကောင်းပါရဲ့ရှင်ရန်ကုန်ကပါချောက်မြောက်ကလာမှာလဲကျွန်တော်ကိုရာမှာလာပြီးကြည့်ပြီးဝယ်ပြီးအပ်ပရိယပါရင်မှတော့ဟုတ်ကဲ့ရှင်ကြည့်ရောက်တာအသားဒါလေးကလိုစိမ့်လေးနှောက်လိုက်တာပဲရောက်မရှိထောက်ပါဒီစိမ့်လိုစိမ့်ရောက်လေတော့အရန်ကအယောင်နဲ့အစင်နဲ့အကောင်ကပဲရောက်မရှိအယောင်ချောက်တာညံ့တာလောက်ကမတုံးဘူးနော်ရန်ကုန်မြို့ကဖြစ်ပါတယ်မြောက်ကလာပါတက်လိုက်ရင်နော်ဝယ်လောက်ကမြစ်စလစ်တင်ပေးပါတယ်နော်ညီမတို့နော်1000နဲ့မှ6000 1000နဲ့မှ6000ပါပဲရှင့်ရန်တက်ပါတယ်16000ပါပဲရှင့်ဈေးမကြည့်ပါညီမတို့ဒါလေးကအရန်တက်တဲ့ဈေးရောက်ကြဖြစ်ပါတယ်ညီမတို့နော်ဒါလေးကကြာလုံသိအောင်လေးပါညီမတို့လုံစိမ့်လေးပါရှင့်1000နဲ့6000လုံစိမ့်လေးပါဒါလေးဆိုလုံစိမ့်ပါနော်ညီမတို့ထားလေးကအသားရောင်လေးပါဒါလေးကကြာအဝါလေးပါရှင့်အဝါလေးကဆိုရင်ငွေရောင်လေးပါအရန်လာတဲ့အဝါလေးပါအယောင်အသားချင်းချုပ်ဖြူလို့ရှိရင်လင်းပြီးတော့မှအယောင်ကိုနှောက်သွားတဲ့အယောင်လေးဖြစ်ပါရဲ့ရှင်1000နဲ့မှ6000ပဲဒီကောင်မျိုးကို16000နဲ့အောင်ဆက်ရောက်တိုင်းရိုက်စင်းဖို့ဒီစင်းနဲ့ရတာပါတက်တဲ့နေရာမှောက်မေးကြည့်ပါချိဖို့ကောင်ကိုဒီစင်းနဲ့ရိုက်တက်လို့ပြတာညီမကဆက်ရောက်တိုင်းရမှာမို့ညီမတို့ဒါဒီစင်းနဲ့ရဖြစ်ပါရဲ့ရှင်တကယ်လှတယ်မမေမေဖမေရဲ့ဒီကလေးတကယ်လှတယ်တယ်ဟုတ်တယ်နော်မကြည့်နာမည်ကဘောင်းနဲ့နဲ့ပြာယူလေရတယ်စီဗီလာလာပြီးကုန်ရမှာတော့တဲလေးရောနော်ဒါလေးက wifi ပါ wifi ပါရှင်အလေးကအဝါရောင်မဗတော့၆ဝါလေးအရန်လာရယ်နော်အစင်းသေးဆိုလည်းတက်တာရယ်နော်တော်တော်1000နဲ့3000ပဲကြာမယ်ကိုမိုင်နော်ချစ်ဖို့မအောက်ကကောင်းဝင်အရှိပါခံထားပေးရမပေါ်ဘူးမပါဘူးမတော့နော်ဒါလေးကအဝါရောင်ပါအဝါရောင်ပြီးလို့ဒါလေးကခရမ်းလေးပါဟာလားခုတ်ခင်းရမခက်လှလိုက်တာဒီရောင်ထဲမှာဒီဟာရောအော်တော့တစင်တဲ့ရောင်ကွဲရောလှလိုက်တာအရာနော်အစင်တူအစင်တူရောင်ကွဲလေးလှလိုက်တာဒါခရမ်းလေးပါလှလိုက်တာအမတို့အိမ်မှာခရမ်းသေးအောင်ဖြစ်ကုန်ပြီခရမ်းသေးမရှိအာလုံးချက်စားလို့ပြောတော့မဟုတ်ဘူးပေါ့အရန်လှတယ်ခရမ်းလေးလှလိုက်တာနော်ခရမ်းသေးရောင်လေးမို့လို့နော်အမတို့တကယ်လှတာပါတကယ်ကြည့်ပါဦးဒီမှာညီမတို့ထားအသားလေးဒါလေးကခရမ်းလေးပဲ့ရောင်မရှိဘူးလိုသိလဲလှတဲ့အဝါဆိုခဏအဝါဆိုငူဝါဝါဒါလေးဆိုခရမ်းလေးမှောက်လိုက်တာခရမ်းဆိုတော်တော်များကြိုက်ကြမင်းကလေးเนาะဒါဆလင်းဒါဆိုကျွန်တော်ခရမ်းဆဲလေးပါဆဲလေးဆဲအမလေးအရန်လှပါအိမ်မအောင်เนาะโอเคเนาะဒါလေးကခရမ်းလေးပါလှောက်လိုက်တာခရမ်းဟဲ့လှက်ပြမြဲခဲပြလေးခဲလေးရှိရရှိဝေးရဒါနည်းနည်းရရှိရเนาะစီမအမြင်တို့မိုင်เนาะဒါခဲလေးเนาะလှောက်လိုက်ကြဒီဆင်းလေးရလဲခဲလေးပါဆက်ကတည်းက180ငွေလေးရတယ်เนาะထိုင်းကိုပို့ပြတာပို့တာပေါ့ရှင်အသားမမေဝတ်တာယူတယ်ဟုတ်ကဲ့မမေဝတ်တာယူပါပင်ပင်ဝတ်ကျမကပင်ပင်မမေမဟုတ်ဘင်ပင်ကျမကပင်ပင်မဟုတ်ဆိုပင်ပင်ဝတ်တာယူလို့ပြောเนาะမမေဝတ်တာသိမမေပြပေးလိုက်မယ်เนาะအမအောင်เนาะဟုတ်ကဲ့ရတယ်ရှင်ပင်ပင်ဝတ်တာယူလို့ပြောပေးပါရပါတယ်ဒါလေးကခဲပင်ပင်လှလိုက်တာခဲကြည့်ပါဦးဘုံဆက်လိုက်တာအစင်းစင်း90စင်းเนาะ90ပဲယူရုံပဲ1000 3000နဲ့ထိုင်းပို့တယ်ထိုင်းပို့တယ်မမမများယူရောရောင်ထိုင်းမှာတက်လေအခုချိန်ဘတ်တရာဆိုလို့ရှိရင်တော့တက်လေဒါ1000နဲ့လေးစုံးနေပြီဟုတ်တယ်ဟုတ်ထိုင်းမှာဒီလို quality ဘတ်တရာနဲ့ရရင်ဘယ်ပြို့ကြောက်ကြည့်ပြောဘယ်ပြအမခံလဲဒီ quality ကကျွန်မမိမမဟုတ်တော့ချုပ်ခတ်တက်တာလို့ဒီစင်းနဲ့ပေးရနော်ထိုင်းမှာဆိုသူချုပ်ခတ်မတက်တာအောင်เนาะအမတော့เนาะအဲ့အမောက်သိပါတယ်ကိုတဲရယ်เนาะကိုတဲရယ်ပြန်ရောက်မယ်ဆိုတော့မောက်အမျက်ကြံမယ်ပြန်ရောက်လေအမျက်ကြံမယ်ဒီအောင်ယူပြီးတော့ဘတ်တူနဲ့မှာတောင်းရအောင်မျက်ကြံအောင်မယ်ဘတ်တူနဲ့မှာတောင်းရအောင်အမျက်ကြံမယ်ထိုင်းနေဖို့မှာတိလာပေါ့ပါတယ်ခေါင်းဝင်လေးလွှတ်လွှတ်လေးနော်ကဲလှလိုက်တာနော်မကြည့်
เอาเสียงนี่มาถ้าเขาไม่เสียงมาเราเช้าก็ไม่เช้าตอนใกล้เนี่ยตอนมาละใช่เดือนเนี่ยตอนมาไม่กันตอนมาใช่เดือนเนี่ยตอนแต่ตอนเนี่ยมาเช้าทำไมงานเนี่ยดิสิงานเนี่ยดิสิเนี่ยอยู่ไปอยู่เนี่ยยาวส่งแรงยาวตัวเมย์แต่ตอนต้องมาเมย์เลยเจ้าตอนเมย์มาเอเยอร์แต่เพียงยาวไม่ตุเรียนเนี่ยจะเมย์ทายาเนี่ยมาเนี่ยมาเอเยอร์จะมาเมย์ยังจะยังไงจะมาตุเรียนยาวที่ไรอันนี้มาเจนน้าข้าจะมาเอาใจอยู่เปล่ามาถ้ามาเขยิบอย
show machine, a pion tibe, pion nebbi yame maru, pion missi wile lu yame maru, not as massi wile now pay him be near. Shoot down my yama, you die, mouth, sit the jam for some, you die, not draw, jagame, shoot down, no, you know, see why I don't want that, but see why the money is ma, let's have watching it, pure, see why it long may so in our tire, and yet, and it's the town, not down, gong, gong, yalla, tail, Tima say on day, die, Timo, the town, and yam with her. Mara did the Zisolution, the tail, the town about, don't know, jam, and Mara, and okay, that Kelly. No, get a little, that is so much as to be like, well, come on, no. ငါကမဘီဘီကိုပြသွားတာလေးကကြတော့ဝိုင်းဖိုက်ပါရှင်ဝိုင်းဖိုက်ကိုအသားရောင်လေးကိုပြပြီးသွားပါရှင်ဇာလေးကနှုတ်သိမ်းလေးပါဝိုင်းဖိုက်ပါတစ်ထည့်ကို1600ပါရှင်ရင်50လေးခါလေးစက်တင်90တိရပါတယ်ပေါင်120တိရပါတယ်ရှင်ဇာလေးကအဝါလေးပါသူကဒူးအောင်နာလေးမှာအခွဲလေးပါပါတယ်ရှင်တစ်ထည့်ကို1600ပါရှင်900တစ်စီးဝယ်ဆိုရင် 哇哇那家里太有点难吧嘞哎路是要不要吧没事家里个奴才来吧家里个客人来吧行家里个娃来吧我让你自己用门子这车给我当都拿来要吧没有门子被套他也没事家里买了一下风来了被吧喏这下风被没有行了就把我压平了没被我带太婆送哪来有没嘞是来有带的当都拿来家嘞家里呀嘞偏要在这外送拿嘛没压一路问路压嘞 เนาะล่ะบาเรมีเฮ้จิโลมัวเรมองเมียลงเนี่ยเว้ยไวไฟอวาขยันเนี่ยย่าเลยเนาะมันแน่เนี่ยย่าเลยชื่อมาเนาะเฮาก็ชื่อกะลาชื่อมาเนาะแกดาลีก็แลตะမျိုးดีไซน์ตะမျိုးเลยบาตุก็ตะမျိုးชินบัคคลีโอต่งเลยเนี่ยโจชิเลยตะยาเนี่ยตะสัก9เนี่ยย่ามั้ยเนาะดาถ้าบะแกซ้อมมาสุแล้วพูเลยป้องเนี่ยเตียไม่อยากแต่เตียตะสัก9สุเตียสุเนี่ยตีว่ามาเต็มเลยเนาะเตียเนี่ยตีตะมาหมดเลยเนาะไอ้นี่อ่ะตีตะมาหมดเลยบาสิเนาะจ
ว่าวันศุกร์ว่าอาชีพว่าวันฝ่ายด้านวันศุกร์ก็ใช่เนาะแต่เขาก็ใช่แต่ทารีก็จะเราจะโจทย์ที่ลีเนี่ยบ้าตรงลีเนี่ยบ้าแต่ตอนนี้บ้างงานเราเนี่ยงานยาทารีก็ตอนงานเราตัวเลยอาชีพลีบ้าแบบเช่นแต่ตอนงานเราอวารีบ้าอย่างว่าแต่ละก้าวที่เราแต่ตอนนั้นเท่าเนี่ยงานยาแบบเช่นละก้าวที่แต่ตอนนั้นเท่าเนี่ยงานตัวที่มาจีโรลีตรงลีอาซะเตจ่าเตยเด็ดสุขเอาไว้ปุ่นเลยลีอาเตจ่าเตยเล็บปลาลีเนาะใช่ไหม เนาะเอาว่าทารีจะแป้งอย่างละฮะเนาะทารีจะแป้งอย่างมาใช่แต่ต้องจะท่องเนี่ยมาแต่ต้อง
น้าเราหนึ่งขายาว่าเช่แต่ต้องน้าเราไงอะแป้งอย่างนี้บ้าต้องน้าเราไงอะแป้งอย่างนี้บ้าเช่ชุดสีอย่างนี้ท่าอะไรจ้าเนาะวายวายวายไฟงาเด็ดละกาสิจีบ้าเมชเนาะเขาแก้เช่มาบ้ามูเลยยาบาร์เลยสิบีลาไปบ้าเดี๋ยวมาตุเดียนเนี้ยจะมาเลยไม่ก็จะต้องตานอไม้เนาะตุเดียนนี้ต้องมีกาวตุเดียนหน้ามาตุเดียนขนาดหน้ามาเนาะสับจ้าแม่เตลีเนาะโอเคเนาะขนาดเนาะอันนี้อะแป้งเนาะทาริยาสโลชีอันนี้เฮ้ยน่าจ้าเฮ้ยน่าจ้านิยู
ตะกี้จีล่ะตะกะตะกะบาตุ๊กเกจีตุ๊กเกจีตุ๊กเกจีที่โหน่ะตางกวยตุ๊กเกจีล่ะตะกะตะกะบาตุ๊กเกจีตุ๊กเกจีตุ๊กเกจีที่โหน่ะตางกวยบะเนี่ย ตะเถ่ซี้มาตะเล่อะซี้บ่หมูติ๋วตั๋วมาหม่าท้ามาท้าตะเถ่โอ้ก้าวตะท่องงายอ่ะซุโลชิงเยอะกว่าซี้เปียล่ะตะเถ่ตะเอี้ยยอกซี่กูหม่าตุ๋วเปียล่ะอะก้าวเงี้ยอะเถ่ก็เปียล่ะหม่าก้าวเงี้ยอะเถ่ติ๋วเถ่โอ้หม่าละก้าวซี้ง้าได้อยู่เลยเลยซุต้องตะท่องงายอ่ะเอาแต่ง้าได้ไถ่มาซุอะนักกูปองมูเสร็จเลยเด้ซุโลชิงบ่าเล่าเลยซุเปียล่ะตะเถ่ซี้มาตะเล่บักกะตะตาตะยาจ่อเว้ตะยาเนี่ยง้าซะง้าเ
ma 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 เนาะโอเคนัดจ่าเลยสิมาเนาะเออญาติท่านพี่ท่านพี่ท่านเลยอ่ะจ้าเนาะวายหว่าญาติเต้สุยะเนาะสิบีตาลาไปทาวายสิบาวายเซ่เนี่ยล่ะว่าไม่จ่าสิบีลาไปเนาะมาจิวตะมาเลยชิมมาดิคราวนี้อ่ะคุณอ่ะมาไปไปเปียตัวเราวายสิอวาลีบาရှင်ฐาลิกะป้านหยางลีบาฐาลิกะอะเทเนบาเอป้านหยางลีอ่ะคราวนี้อ่ะอมีลีบาရှင်ฐาลิดีอะเทเลละเนบาเนาะฐาลิกะอนัดลีบาฐาลิกะนัดจ่าลีบาရှင်ฐาลิกะป้านหยางลีบา ยูเมซอยิน2550ตะเทโก1500ไงยาบาเมตะเทซี้ก็แล้ว1900ไงยาบาวายสิบบาตัวดีวายสิบก็เลยอะเฉยอยู่ด้วยเลยเน้ดาหมดเลยยูเมซอยิน Y10 ပါရှင်ဒါထိကားလေးတော့ထိကားဟို1900နဲ့900ပါထိကားပါပုံမှန်ထက်ကိုညီမတို့ကဖိစာလိုင်းတာအများကြီးတောင်းရပါတယ် ဒီကိုရီးယားချစ်ဖို့တကိုက်ကိုအခုချိန်ခွာတမတကိုက်ကိုလေးတော့900လောက်ရှိပါတယ်ဒါကညီမတို့ဒါကိုဖိစာအများကြီးတောင်းရတဲ့ပုံမူတီပြီးတော့ထိကားကြိုက်တဲ့တမားတွေကာစတမားတွေတက်ကိုချုပ်ထားပေးတဲ့အတွက်1900ခွန်ထောင်းနဲ့900ပါသူကပုံမှန်ဟုတ်ပါဘူးပုံမှန်ကောင်ကကြတော့ဒီဒက်သွားတာရှိမယ်နည်းနည်းလေးအောက်900ကားပဲရှိမယ်ဒါကြတော့ထိကားဆိုတာလှည့်လိုက်လို့ရှိရင်လေလုံးဝကို เนาะအဲ့ဒါကြောင့်မို့ဒါလေးကတသောင်းခွန်ထောင်းနဲ့900ပါလက်ကားစစ်ဆိုတသောင်းလေးရောက်နဲ့၄ရာသူကထိကားလေးပါရှင့်လက်တစ်ဆောက်ကိုကားပြလို့ရပါဒီပါပါရှင့်မတော့เนาะဒီပါပါရှင့်ကျွန်တော်လင်းလို့လို့မျိုးဒီပါရှင့်မောက်ဒီလိုမျိုးအဲ့ဒီကမေသမီးတွေဟိုတက်ချမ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 ်ချက်လေးချက်လေးချမ်ချမ်ချမ်ပါတော့အဲ့ဒီကမေသမီးတွေပြောပါရှင့်เนาะ
ออกก็เลยชิบว่าป้าไม่แม่ออกก็นี่ออกแค่อู่ต้องหน้าไปแต่ลงว่าไม่ป้าวูเนบุญะถั่วแล้วไม่ป้าวูจม้าโหลจ่ายเนี่ยมาเนี่ยลงว่าป้าอยู่ไม่ရှိเว้ยเนี่ยกาวินที่ก็จ่ายแต่คัสเตอร์มาไอ้ตัวกูจม้ากาวินอะกูนิวไอเดียอะติถั่วท่าได้19,500เตลิโรยีดาเนี่ยก็รออาจารย์น่ะแหละอวาเลยที่ก้าเลยป่ะแล้วก็จะสั่นให้เรามาย้ายได้อ่ะดิบาจิดูอ่ะเอาไถ่ชะลงยาเลยเนาะขาวมาไอ้ชะลงยาไอ้โหลกาวเว้ยมาจิเล้งโหลเล้งโหลกัดเนี่ยโหลเว้ยเล้งโหลมาอีโหลเว้ยดิบาจิไอ้โหลนี่เล็บเป็ดเลยนี่สั่นเลยเนาะเดี๋ยวมาเล้งโหลเล้งโหลเล้งโหลหลูตาดามาขนาดเล็บเป็ดๆมาเนาะดิบาเล้งโหลกลางๆมาเนาะโอเคหน่อยจ้ะเนาะดิบาจิพี่ดาไอ้เนี่ยก็ก้าเลยอ่ะจม้าเนาะดิมาเงามูนี่แทมูอ่ะมูတော့ကြောက်တင်းနေရတော့မလဲမချင်းရလောက်တာလောက်ကလဲမတာလဲပြီအိမ်မောင်ဆိုအဲ့လိုအကျောင်းကမာလာမင်းနေနော်လဲမတာလဲပြီအာငါလဲပြီမရတော့ဆေးသိမ့်မယ်အဲ့လိုမျိုးသားလိုက်တာဒါလေးကိုကြည့်ပါဦးမောင်တို့ကြာဒီဟာဆိုကျမဘိုင်းပူနေရအောင်ဘိုင်းကိုချက်သွားစေတော့ရှင်ုံတောက်ကိုအဲ့လိုမျိုးကတ်ထားပေးတော့19,500တာထိကအရမ်းလာတာမောင်ဒီမှာကြည့်ပါဦးထိကလေးဒီမှာကြည့်သားလိုက်တာတော်တော်လားမဟုတ်နော်19,000ဘဲလေးကကလည်းအရန်လာမှာဒါလေးကလက်ကားဆေးဆိုရင်60တစ်စီးဆေးက14,400 Y7 တစ်ထည်ဆေး19,500ဒါလေးကပွဲလဲတိုးတယ်ခေါင်းဝင်အကားလေးမို့လို့လှတယ်ကကကမယ်ဆိုလဲလှတယ်ဓမ္မဝင်မယ်ဆိုရှင်တော်တော်လှတယ်တတဆတ်တဲ့အမရညီမရရှင်ဒါလေးတတမှာဒါလေးကကားပြီးကပြလိုက်ဆော့ပြလိုက်အမတို့ရန်ကိုကြိုက်တာမှာအကောင်လုံးကလည်းဟဲ့ခေါင်းဝင်ဘယ်ရောက်လဲဆိုမေးတော့မေးကြမယ်ခေါင်းဝင်မှာဒါလေးကထိကားလေးပါခေါင်းဝင်ကျမတို့အဆယူနေချင်မှာအဆအများကြီးသုံးရပါတယ်ကို့အမရေနော်ဒါလေးက19,500ပါရှင်းအရန်ပြမယ်ငောက်ထားတဲ့အဝါပါအများအထက်အများကြီးမရှိလို့စစ်ပြီးတော့အများကြီးလာပါရမယ်ကို့အမရေနော်ဒါထိကားလို့ချင်တဲ့အမရေယူထားပါရှင် Y7 မှာနံပါတ်အကဖြစ် Y7 နံပါတ်အဖြစ် Y7 ဒါလေးကကြာငောက်ထားလေးကအဝါ Y7 မှာထိကားခေါင်းဝင်ကတော့ဈေးပိုတယ်ဒါပေမဲ့ကျမတို့လေထိကားခေါင်းဝင်ကျမရောင်းခဲ့2,300ရောင်းခဲ့တာပါမဟာရနော်ဘေဘီကိုချစ်တယ်တဲ့မတ်ရွှေဆိုကျေးဇူးတင်ပါတယ်မမရေအများအားပေးပါပြန်အောင်မယ့်အမလေးလည်းပြန်အားပြန်ပြီးရောင်းလို့ရပါတယ်စီးပွားတက်တယ်အမြတ်ကြံပါတယ်မမတို့နော်ဒါလေးကသေချာပါတယ်သေချာတဲ့အရာတစ်ခုညီမတစ်ခါလေးမက်ဆေ့ပေးပါမယ်ညီမလည်းစီးပွားလုပ်ခဲ့ဘူးလို့ပါဒါလေးကတကယ်အမြတ်ကြံတာသေချာပါတယ်ညီမတို့နော်ဟုတ်ကဲ့ရှင့်ကျေးဇူးတင်ပါတယ်โอเคဒါလေးကကြတော့2,000လောက်ကောင်းကောင်းရောင်းလို့ရတယ်သူ့ quality တအားကောင်းတယ်နောက်ပြီးချုံချွတ်တာလည်းတော့သေတတ်တယ်ဒါအရန်ရောင်းရတဲ့ quality ပါရှင့်မမတို့နော်ဝတ်ထားတာထိကားဖို့လို့ကောင်းရတယ်နှံဝင်ထားတယ်လက်ပြည့်ယူချင်လို့စောင့်နေတာမိရဲ့ရှင့်မလည်းဟုတ်ကဲ့ပြပြမယ်ကို့အမနော်ဟုတ်ကဲ့ဝိုင်းစက်ညီမမစီးပီလာပေးရတယ်နော်ဝိုင်းစက်เนาะဘိုက်ရှက်ကလေးနဲ့မို့ဘိုက်ပူတော်တက်တာစင်မဲ့ ठी ကစကားအကလေးမို့အရမ်းလာเนาะဒါလေးကဒီမောက်ထားလေးကအဝါထားလေးကြာတာပါလို့ဒီပန်းဒါလေးကပန်းရောင်လေးပါရှင့်19,500လက်ကားစစ်14,400ပါရှင့်เนาะဒါလေးကပန်းရောင်လေးပါ ठी ကခေါင်ဝင်အဝဲလေးပါတကယ်ကိုရှက်ပါနှစ်ပါ19,500တစ်ထည်စီနှစ်ထည်19,500ကျွန်တော်9ထည်6ထည်တစ်စီးယူမယ်ဆို14,400ကြာမယ်အရောက်မထပ်ဘူးအစင်မထပ်ဘူးမဟုတ်เนาะโอเคဒါလေးကအညိုထိကနှစ်ထည်ယူမယ်တဲ့မဆဆုလာဟုတ်ကဲ့ရရမတိုက်တာလေးကိုဆက်ကချစီလာပြင်เนาะညီမပြောပြမယ်เนาะဟုတ်ကဲ့ရှင်ဒါလေးကအညိုလေးပါတိုက်တယ်ဆိုဆက်ကချစီလာအညိုလေးအလှဆုံးပဲကျွန်မတိုက်တယ်3ဒါလေးကညီများယူထားအညိုလေးကျွန်မတိုက်ဆုံးတော့အညိုလေးကလည်းဘိုးဆန်တော့ဒါကြကြားလေဘုံမလေးရေကျွန်မအညိုလေးကိုကတော့ comment ပေးအညိုမဟုတ်မပါဖြစ်ယူအညိုကရမ်းလာလို့เนาะအညိုယူလိုက်တော့အညိုကကြတော့တကယ်ကိုပိုဆန်တော့လို့မဟုတ်တက်ပြောပြရနော်ဒါအညိုလေးရှိမယ်16,600တစ်စီးကို14,400ပဲမဟုတ်နော်ကဲအညိုလေးလာမယ်အညိုလေးပြီးလို့ရှိရင်လှပြန်ပြီကဲအပွင့်ကြီးအစင်တိကျတဲ့လူယူကြနော်အမတို့အပွင့်ကြီးအစင်တိကျယူကြပါချင်းလှလိုက်တော့ဘယ်တော့မှမယိုးတော့လေးပါဒါထိကားလေးရတကယ်မိုက်တာထိကားလေးရတကယ်မိုက်တာအမတို့ကြည့်အောင်ထိကားရှားတယ်ကျွန်တော်အိုက်တမ်ပါလေထိကားလေးအများကြီးမထွက်ပေးတော့ဆိုထိကားအစပို့ပြီးတော့ချုပ်သားခံမှာကစားမကဇင်းနေတဲ့တင်လို့ဇင်းနေတဲ့ပုံရယ်နည်းနည်းလေးတခုစိတ်ခုလေအဲ့တော့ကျမကအများကြီးမချုပ်ဘူးတောက်ဆိုရသူချုပ်ပေးထားမှာဒါလေးယူထားမှာအစင်ကနည်းတဲ့ထိကရည်ရနော် Okay Y7 အစင်ကြီးလေး Y7 ဒါလေးဆိုပါရသမီးကအစင်လားပန်းတို့နော်ဒီမှာပန်းတို့လေအဖြူအောက်ကအောက်ကအဖြူဆိုအဖြူပေါ့နော်အဖြူလေးပါအောက်ကအဖြူလေးမို့လို့နော်ပြီးဒါလေးအနက်ကလေးအနက်ကလေးပါထိကားလေးပါ19,500ထိကားပါအရန်လှတော့19,500ထိကားအရန်လှတော့ပါရှင် Y7 19,500ထိကားပါအနက်ကလေးပါစီပီချင်းပါတက်လေးရတယ်နော်ဂျူလီယာလေးဂျန်ကုံကရတယ်အမတို့အကောင်လုံးရမယ်မအောင်နော်စီပီလာဟားရသူအရင်ဦးရသူအကောင်ရမယ်ကိုမဆက်မပူနဲ့နော်စီပီကြည့်ပေးနေတယ်ကစတမာကြည့်ပေးနေပါဒါလေးကအနက်ကလေးအနက်အပွင့်အကြီးလေးပါ19,500ပဲစက်ခွန်500နော်အရန်လှလိုက်တာနော်အမအကုန်ရမယ်နော်လက်ကားသေး6ထည်တစည်းကိုတစ်ထည်စီဝိုင်းခွန်တဲ့အမဟုတ်တယ်အဲ့အမြင့်ချက်မှာ2,500မှသာရောင်းရတယ်တိလားထိကားလေးလို့ပြောပေးထားထိကားလေးမို့လို့2,000ရောင်းတာပါအဲ့လိုပိဆက်လေးအများကြီးချုပ်သုံးပါပါလေခုကိုရီးယားချုပ်မို့တကိုက်ကိုအမပေါင်တွက်ကြည့်ပြီးလို့ရတယ်တိလားဟို4,500ဟိုလောက်ရှိတယ်အမဟုတ်နော်အမနော်ဟုတ်ကဲ့မရည်လေးပေါင်280တည်းရတယ်မမ
ပေါင်ရင်က30တရားကိုမရနော်ချိုးရရှိရနော်ပေါင်ရင်60တရား60ရှိရတော့ဝင်လို့ရရကိုမရနော်190တိပေါင်ချင်ရပါတယ်မမတို့ရေခေါင်းဝင်လေးကိုထားပါကိုရရှင်းသက်တက်ကို9နေငယ်ပါစေလေကိုမမတို့ရေနော်မောင်ရတလေးဝယ်ပြပါအောင်ရှင်းအရန်တက်လို့ပါအပြပါရှင်းမရေဒါလေးလိုက်တာမမဲလေးနော်အမဲအောင်လေးပါနောက်ပြန်ပြီးခဲလေးခဲခရခန်းခရလေးနောက်လိုက်တော့ခန်းခရလေးမဟုတ်ကဲ့ပင်ထောက်ထားရဲ့စီပီလာပြီနော်ဆံဆွနဲ့စီပီလာပြီပါဘာညာ180တွေရပါတယ်ကိုမရေနော်ခဲခရဘိုးစားလိုက်တာရှင်းပါကလေးဘိုက်ကိုပူတာကိုရောက်သွားစင်မယ်ကျေပါကလေးအဆက်ကလေးနဲ့နော်အမအရန်လှခဲခဲပေါင်ရင်က180ထိရပါတယ်မရတီးရင်ရှင်းစွာတတ်တာ9000လောက်ငယ်ချင်းနော်ဒီလိုကောင်းမျိုးလေးဟုတ်ပါမှာတကယ်လှရထိကလေးနဲ့နော်18500ပဲကိုမရနော်အရန်တန်တယ်ဒါလေးရလေးနော်ကျွန်တော်လက်လီလက်ကားဝင်မယ်ရောင်းမဲမတွေကိုဆိုလို့ရှိရင်ဒါကပြန်ပြလို့ရရဆိုလို့ရှိရင်ကျွန်တော်ပြန်ပြီးမြက်ကြမယ်13000 2500လောက်ရောင်းလို့ရတဲ့ quality မျိုးပါလက်ကားစက်တစ်စီးကို6ထက်တစ်စီးလာမယ်တစ်ထည့်ကို11400ပါအရာအဖြစ်ကကျွန်တော်ကတော့6ထက်ရှိပါတယ်မအောင်တော့ဒါကျွန်မပြပြီးမေးလိုက်ထပ်ပြမယ်မအောင်နော်ခဲလေးပါကျွန်မတို့ထိုင်ပုံစံလေးကထိကားလေးပါအရန်လာပါတယ်ကိုမိုင်နော်ထိကားလေးပါအရန်လာပါတယ်ရှင်ကိုမိုင်နော်ခဏတော့ထွက်ရအောင်ကျွန်မနော်ကျွန်မမပြပြီးထွက်သွားတော့ wine 7ကိုအဝါရောင်လေးပါရှင်ဒါလေးကပန်းရောင်လေးပါတစ်ထည့်ကို18500ပါရှင်သူကထီကားကိုသကားအရှိပါအရှိက46လက်မရှိပါရဲ့ဒါလေးကအညိုလေးပါရှင်တစ်ထည့်ကို18500ပါရေ44ခါ40ကျင်50ထိရပါလေရှင်ဒါလေးကပန်းဟိုအဖြူဆိုမဲ့လေဆိုပန်းနူရောင်ပဲပို့သွားပါတယ်နော်တစ်ထည့်ကို18500ပါဒါလေးကအနက်ရောင်လေးပါရှင်အလေးကခဲခင်းရလေးပါမဘီဘီဝပြောက်သွားတာလေးကအဝါလေးပါရှင်ဟုတ်အနှုတ်မှာဟုတ်မှာဒါလေးကအညိုလေးပါရှင်ဒါလေးကပန်းရောင်လေးပါ900တစ်စီးယူမယ်ဆိုရင်600တစ်စီးယူမယ်ဆိုရင်တစ်ထည့်ကို14400နဲ့ရပါမယ်သူကအရှိက46လက်မပါရှင်အရှိက46လက်မပါတစ်ထည့်ကို18500ပါဒါလေးကပန်းရောင်လေးပါရှင် Y7 ပါဒါလေးကအညိုလေးပါရှင် Y7 ပါရှင်တစ်ထည့်ကို18500ပါဒါလေးကခဲခင်းရလေးပါရှင်တစ်ထည့်ကို18500ပါယူမယ်ဆိုရင်ပင်ထောက်ထားတဲ့မဆေးကြလေးမှာလေးစာဟုံးလေးလာပေးပါเนาะဒါလေးကအနက်ကလေးပါရှင်ဒါလေးကအဖြူစွာထက်ပန်းလို့ရောင်လို့ပတ်ဖို့တော့ပါเนาะအဖြူစွတ်စွတ်ကြီးမဟုတ်ပါဘူး600တစ်စီးယူမယ်ဆိုရင်တစ်ထည့်ကို14400နဲ့ရပါမယ်ရှင်အပေါ်ကျတဲ့ဆိုရင်တော့ရင်34လောက်ကနေစပြီးတော့ဝတ်လို့ရပါတယ်။ဒါရင်34ကနေပြီးတော့ရင်44ခါ40တင်50ထိရပါတယ်ရှင်။ပေါင်တင်အားဖြင့်ဆိုရင်ပေါင်180ထိရပါတယ်ရှင်။ကျန်လာလိုက်တာစတော်ဘယ်ရီလေးနော်။ဒါလည်း Y7 ဟဲ့။မေကောင်းဝင်နေမင်းစောက်။အာစတော်ဘယ်ရီလေးလာလိုက်တာ။ဟုတ်။ကောင်းစကားလည်းမကြတယ်မကြဖေကောင်ကကျေးသူမကြကောင်းမှဗီဒီယိုပေါင်းပေါင်းလာလို့ရတယ်မကြသူ့လိုမဲကောင်လည်းကျေးပြောမကြတုတ်ပြောမကြတော့မလာပြောမကြအေးအေးလာလာဒီတော့ဝင်လာလားရှင်းတယ်ဝင်တယ်လေခုကောကောပေါင်းနေကောကောပေါင်းနေဒီမှာဒါလေးကကောင်းတယ်စကားလည်းမကြအဖေကချစ်စရာလေးသမီးမေတ္တာရေမရှိလာမအောင်ဆော့လေဆော့လေအဖေကအမေအမလေးအဖေကအမလေးအမေအဖေပြောပါချက်လာမြို့ချက်လာမြို့ချက်လာအာငါတမီးရိုက်တက်တော့တော့နဲဆော်နဲဘာရစားနေရလဲသိမ်းမတော့ဟာအမလေးတော်ငါတမီးရိုက်တက်တော့ကြောင်ခလေးကလက်ခလေးနဲ့မတူလို့အခလေးကိုပလုတ်ချင်မရောပြီးဟိုတမီးကချင်းရတက်တော့နဲ့လေအာနာကြည့်ဘာစားရငန်းတာငန်းတာငန်းရည်ဆိုးอ่ะငန်းရည်ဆိုးကဲလက်ပြမေးတဲ့ကိုအသေးလေးလေးလှရတာရယူကေရှန်လေးယူကေရှန်လေးမှဒါလေးတကယ်လှတယ်ယူကေရှန်လေးမလို့ယူထားခေါင်းဝင်လေးချစ်စရာလေးဟာကြည့်ပါဦးလှလိုက်တာယူကေရှန်လေးဒီမျိုးလေးခေါင်းဝင်ကားလေးယူကေရှန်လေးကတော့ဟိုချိဖို့ဆိုအဲ့လိုချုပ်လို့ရှိရင်တစ်ထည့်ကိုအနည်းဆုံး1,500လောက်ရောင်းမှ3,000လောက်ရောင်းဖြစ်သွားမှာခေါင်းဝင်ကအရင်ကြည့်ပြီးကားလို့ပိတ်စားရင်အများကြီးသုံးမရညီမတို့ကမာကြည့်နောက်ဒီမှာလုံးဝစုခောင်းဝင်ကခောင်းဝင်နဲ့ပတ်သက်လို့ချုပ်ရိုးချုပ်သား quality ကျမကလုံးဝအမခံတယ်။ညီမကိုရိုင်းကဒီအရကိုစူးပါလုပ်ခဲ့ဘူးလို့ကျမပြောနိုင်တာပါ။ညီမကတခုတခုဆိုအလုပ်လုပ်လို့ရှိရင်ကိုရိုင်းကိုကြတိတ်ခါတိတ်ချဈေးလာခွေးစင်တိတ်ချသိပ်ပြီးမှလုပ်တာပါနော်။အဲ့ဒါကြောင့်ညီမတခါလေးပြောပြီးတယ်။ဆွေးရပိုင်းပေါ်မှာဒီအရလေးကလုံးဝကို18ပါ 18 ပါနော်။ဝနံပါတ်အဖြစ် Y ပါ16,500ပဲ။သူကဒါတာ UK share လေး UK share လေးကလည်းဝဲခါနေတော့ကောင်းဟုတ်တယ်ဝဲခါနေကောင်းတယ်နော်။ UK share လေးကလည်းဝတ်လို့ကောင်းတဲ့အထက်မှာပါတယ်။အာဒါလေးဆိုလို့ရှိရင်လည်းဝတ်လို့လည်းကောင်းတယ်။အသားလေးလည်းဖဲဖြစ်တယ်။ဒီဇိုင်းလေးလည်းလှရတဲ့ကြောင့်မလို့ဒါလေးကြတဲ့သူယူထားပါမအောင်နော်။ဒါလေးကကြ16,500ပဲနော်။ဒါလေးအကြောင်းလေးပြပေးမယ်။အစင်းစင်း13
tong tong nè lia chao đại gì à xí xí ta tong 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 nè lia chao đại gì bà chị mà nó chết xỉa đi bà cái gì ở trên đây chạy sau này nữa à ăn ông luôn cái gì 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 thoát chén này bây giờ chén này bây giờ mình nuôi, à nó, thà lấy cái chả nó, tao nay mà chả đâu ngay à bà, tui cả lớn quá, bao nhiêu cái tiếc chút thì tao chịu nhà bà này mà luôn đó, bao nhiêu tiếc chút thì nhà bà này, tao nay mà chả đâu ngay à bà, lấy cái gì số lượng xin, chả được gì thì tao nay tao nay lấy à bà chứ, tao nay tao nay lấy à, chả được gì thì bà chứ mà luôn đó, chén là bà này, thà lấy số lượng xin này, chỉ cái xe, một, dùng cái xe này cái này là chả bao đâu, quên lấy một cái xe này qua là quên cao hơn quá đi bà, quay đi bà, tao thằng nào này ngay à bà, chỉ có xe đi bà, quay ấy bà, chỉ đại gia cho, chỉ strawberry đi bà nó, strawberry khen đi bà, chỉ mang cũng được rồi, tao cho là cho, còn lo, em nói thôi, em bảo, em strawberry đi, tao cũng cho, để sau này chúng ta đi quay thằng mà thấy bao nhiêu tuổi đấy, hà đi rồi đi, thế thế dễ nhảy đấy đi, thế dễ nhảy nó, tao thằng nào này ngay à bà, đấy đi, thế dễ nhảy nó, thế dễ nhảy bà, nhà cái ngã bì đâu, tao cũng là liều xì bà nhảy đấy đi nó, nhà ngã bì đâu, tao cũng là liều xì luôn nhảy nó đấy đi nó, ok xin ทาลีบ่าทาลีอ่ะจ้ะเทเตยมาเนี่ยตะต้องเนี่ยมาชะท่องไงอ่ะบ่าละกาสิก็ตะต้องตะหนองเลยอ่ะบ่าอย่างละนี่ใจบ่าเชวายไอ้บ่าทาลีอ่ะมาเนาะใต้ได้หาสนเนาะสังกชนเนี่ยสิบีไลบ่าสิทาลีอ่ะจ้ะอเปียลีบ่าสิเนาะหมูเปียบ่เนาะถ้าจะมาทาลีอ่ะหมูเปียสตรอเบอรี่หมูเปียเลยบ่าทาลีอ่ะจ้ะรอขึ้นยาละตะบีอผู่อ่ะอผู่แกบ่สอเนาะทาลีจ้ะอผู่แกบ่ลูกอผู่เลยบ่าทาลีอ่ะอผู่เลยบ่าสอกาสุชนเนี่ยป่
ပေါ်ပနဲ့အောက်ပေးပါတယ်အရန်ကိုအစင်ပြေပါတယ်နောက်ခါလည်းလောကနောက်ကျုံးချီလေးနဲ့ပါနော်ဒါကညီမတခြားမချီထားလို့ဆိုညီမတခြားချီနည်းနည်းကြောက်အောင်ဆိုတော့အမအောင်နော်16,500ပါရှင့်16,518ပါ16,518ပါခေါင်းဝင်ကအကားကြီးလောကအမိုက်ဆိုင်အိန္ဒိယမင်းသမီးလေးတွေပဲကျွန်တော်အိမ်မက်မှတ်ပြီးတော့ကြည့်ခဲ့ပြရမလားအဲ့လိုပုံစံမျိုးတိုင်းပါရှင့်နော်ဒါလေးကအိန္ဒိယမင်းသမီးခေါင်းဆိုဈေးတအားကြီးတယ်ဒါကျွန်တော်ကချုပ်ထားတဲ့ခေါင်းဆို16,500နဲ့အမအောင်အိန္ဒိယမင်းသမီးလို့အိမ်မက်ဖြတ်ခွင့်ရပါပြီရှင့်အမအောင်နော်ယူမဲ့တစ်ထည့်ဟုတ်ကဲ့ပေးထောက်ထားရစီပီလာပြီပါညီမကိုစုံစမ်းရှိုက်ပြီလာပြီပါရှင့်နော်တက်တော့ဆောင်မညီမလည်းဒါလေးနဲ့ခေါင်းကကလေးနဲ့ကပ်ပြီးတော့လောက်ပါလေအရန်လှအများမြင်းသူကကတော်တော်မှလိုက်တယ်အများရမယ်ခေါင်းလေးတွေအမအောင်နော်โอเคနော်ဒါလေးကအဖြူပြောပြပါတော့နော်အချစ်ပါစီမမဟာရဲ့ညီမလေးရဲ့မိရဲ့ရှင်မလေးဟုတ်ကဲ့မမရပါတယ်ရှင်မမရမယ်နော်စီပီပါဆိုကုန်ရမယ်မမတို့နော်ဟုတ်ကဲ့ရှင်ဒါလေးကကြအနက်ကလေးပါအနက်ကလေးကိုအနှုတ်ဆုအနှုတ်ပွင့်အနက်ကလေးပါရှင်နော်ခုနအဖြူကန်လေးပါအဖြူကန်လေးပါသူကလေအစိမ်းနဲ့ခင်ရရဲ့ဆက်ထားတာလေးပေါ့နော်မဒါလေးကအနက်ကလေးပါရှင်နော်အရန်လာတယ်အမတို့ခေါင်းကြိုးလေးပါတယ်တကယ်တတ်တော့ပါအမတို့တတ်တော့ဆက်တဲ့ညီမလေးအမရဲ့ဆိုဒါလေးကိုယူထားခေါင်းကက်ကားလေးနဲ့ကားပြီးတော့မှအိန္ဒိယတစ်ချိန်နဲ့ကလာဒါလေးဆိုတော်တော်အဆင်ပြေပြီအဲ့လိုလိုက်တယ်အများကြီးရမှာထဲလေးပါအမတို့နော်လုံးဝတော့ရလို့ရှိနေပေါင်ပြီးတော့ပါလေချစ်စရာကောင်းတဲ့ကောင်းလေးပါအပေါ်မှာပန်းလုံးလေးထပ်တင်ပြီးတော့တောင်းဝင်ရလို့ရပါတယ်အရန်လာပါတယ်16,500ပါ Y8 UK share Y8 UK share မှာအတော်လာမယ်ခဏဆောက်ပြီးအတော်လာမယ်ခဏဆောက်ပြီးမဟုတ် Y ခုက Y8 ပဲရှိသေးတယ်မဟုတ် Y17 17တောက်ထိရမှာမဟုတ်စိတ်မပူနဲ့မဟုတ်နော်တချို့ကြီးကြံနေရပြမှာကိုယ်အမိုင်နော်ကဲဒါလေးဆိုအမဲလေးပါရှင်ကောင်းဝင်အကားအဝဲလေးပါပက်ရမရှိပါအကျန်းလာတော့ကောင်းဝင်လေးပါရှင်အမတို့နော်16,500 600တစ်စီးဆို13,400ကျတယ်မဟုတ် 600 တစ်စီးလုံးမှာတထောင်းတထဲကို13,400ကျတယ်ကိုယ်အမဒါလေးဆိုနက်ပြလေးပါရှင်ဒါလေးကနက်ပြလေးပါဟမ်သုံးနောက်ကျော်လေးကလိုလေးနောက်ကျော်ဆက်ကလေးကဆိုဘုံဆန်းတော်လေးနောက်ကနိုင်ငံကြားစတိုင်လုံးဝနိုင်ငံကြားစတိုင်ဟမ်ညချင်းနာပို့ကဘယ်လောက်လေးပို့ကဘလောက်ရှိကားတင်ကပဲတကားတင်ကတထောင်လာတာပဲရှိရဟိုကတလေးကိုပြန်ကားတင်ကတော့4,500လေးအဲ့လောက်ပဲပေးရမယ်ဒါတလေးဘက်မှာရှင်းရမှာပေါ့နော်โอเคနော်ဟုတ်ကဲ့တလေးဒီမှာနက်ပြလေးယူထားတဲ့လေးတို့ရန်ကုန်မှာပဲအကုန်အဆုံတော့ကုန်ဆုံးတာတဲလေးတို့ဒါပစ္စည်းတော်ဟောဖြစ်တယ်တဲလေးနော်ယူယူထားတကယ်တည်းတဲလေးမြေချင်းနောက်ဘုကဘာမှဈေးမကြည့်ဘူးလေကားတင်ကပဲပေးရမှာကားတင်ကထောင်ပဲပေးရမှာအဲ့မှာသူတာသာကအနေနဲ့တော့ကားတင်လာတဲ့ကတော့4,000လောက်မြေအဲ့လောက်ပဲပေးရမြေချင်းနောက်3,500 4,000ပဲအထက်လည်းမပို့ဘူးတဲလေးနော်โอเคဒါလေးဖိုင်နက်ပြလေးနော်နက်ပြလေးက16,500နက်ပြလက်ကားစစ်တထဲ13,400ငါ600တစ်စီးနော်ပြန်ဝဲသူညက်ကြမ်းမမြေချင်းနောက်ပြန်ရောက်လာမှာတကယ်အမောင်ညက်ကြမ်းမဟုတ်ဘယ်လောက်လဲတဲ့မဟမ်ဘဟန်ဘုကဘယ်လောက်ဘဟန်ဘုက2,500ဒါလီကရရ2,500 3,000ပဲတဲလေးနော်အဲ့လောက်ပဲရှိပါတယ်တဲလေးယူထားတဲ့အရန်တန်လို့နော်မတိုင်မရောက်တန်အောင်ရောက်တာကျမနော်တန်အောင်မရောက်တန်အောင်ရောက်မှာကိုမဒါနက်ပြလေးနော်โอเคနက်ပြလေးပြီးလို့ရှင်လာမရှိအဝါလေးဟိုမှာတတော်ကိုထိကောက်မှာဆိုနောက်ပေါက်ကလေးကျောင်းနောက်ပေါက်ကလေးကျောင်းနောက်ကအဲ့လိုလေးစီးထားရတာအရန်လာနောက်ကျောင်းလေးလည်းလာတယ်ရှင်လေးကလည်းလာတယ်ရှင်ရှင်လေးလက်တလုံးမိုးနဲ့တောင်လို့ရှင်ပါလေကို့အမလေးတော့ဒါမှရိုင်းပါဦးရှင်အရန်လာပါရှင်နော်အဝါလေးကငုတ်ပါအောင်ပပွင့်လေးနှောက်လိုက်တာထိခါကောင်းဝင်တော့အိန္ဒိယကားလေးကြည့်ပြီးအိန္ဒိယကမင်းသမီးလေးကိုကရဲဆိုအမကိုကြိုက်တယ်မလားအဲ့ဒါအိမ်မက်တစ်ခုပဲဒါဆိုလိုင်းရောမကောင်းတော့ကြတယ်လုံးဝမကြည့်ရက်နေအမနေ့ကအမဖုန်းအဲ့လိုဖြစ်တာ
ยาคันนี้ก็ไม่ใช่ฟิตเดฟุตไม่ใช่เนี่ยถ้าเราถือกระเป๋าก็ต้องเอาติดลูกครับอ้าวลงเอาแล้วซาลุ่มยาหรือว่าลุ่มยาตอนนี้อ้าวลุ่มอยู่อันนี้เราถือกระเป๋ามีอะไรเนี่ยมาอามาให้เราเนาะอ๋อผิดตาอามาวะเนี่ยลาชุ่นแลก้าแกก้าหัวแล้วใช่อ่ะแต่ลาชุ่นแลตุตุเว้ยแต่ลาชุ่นแลเด็ดติงกะตะทองเว้ยตะตะซาก้าอ่ะเลยมาทีละ2000 5000บ่อะนั่นบ่ปู่บ่าวแต่ลิยะถ้าอามาเนี่ยแล่นในเนี่ยหมอลุเนาะแล่นในเนี่ยหมอลุเนาะอถ่องจี้ดิบะตะยายญามาญามาสู่มีจีหน้านี่ญามาพิสิริมาอถ่องจี้ดิอถ่องกะตะตองจี้ดาเลยตะตองกิโลจี้ดิอถ่องปะไส่ตุญามาญามายาวน่ะเลย5000 6000 9000มาเลย3000กะ4000เว้ยထောက်သေးအမောက်3-5လောက်မယ်မဖို့အဆက်ချာနော်လာရှိုကတဲလေးယူထားစုကောင်ဝင်ကတကယ်တက်လို့နောက်တစ်ခါဆိုမပြစ်လိုက်ပြတော့ရှိလေခဏခဏမမေးနဲ့ကျမလည်းအားမောက်လွတ်လို့ရမှာနော်ကျမလည်းနည်းနည်းကျမကြီးကအရင်လိုမကောင်းနေဘူးကျမခလင်းတက်ထွက်ယူတယ်ဘိုင်းကြီးမကြီးတိတ်ပြီးအဆက်မပြေဘူးနော်အားကြောင့်မြန်ယူထားနော်โอเคနော်အဝါလေးနော်အခုတော့ကြီးနေခိုက်ကထမင်းစားဟာလို့ကြီးတာပြောတာဟာနော်မွေပေါ့ဒီမကြီးရအောင်ဆောင်ကြီးတယောက်ဆောင်ဟာကဲနော်ဘယ်တော့ဘယ်လောက်လေးတဲ့မှာဘကိုးဘုတ်ကလည်းဂိတ်ဂိတ်တင်ခါပဲတော့ဖို့ပြရတခါလဲ3500ဘကိုးဘုတ်က3500တဲလေယူထားအရန်တန်လို့เนาะတကယ်လားဒါမျိုးတွေကလေကျမတို့အိန္ဒိယကချင်းကျမတို့ကလေကလာမသမီးကကတိနာကပူတော့เนาะစာလုံးလည်းပို့ရစာလည်းပို့ရစာလုံးပို့တာရမ်းလွယ်တော့ကျမကတ်တာမှာစာလုံးမှာတဘုံကြီးကျမဆိုဒီစုကောင်ဝင်ဝဲကြာမနန်းလေးလို့ကျမနာမည်လွတ်ရနေရเนาะကျမအဲ့တော့ဆိုအမားတို့ရောင်းခဲ့ရအားတော်နာကြဈေးတင်ရောင်းတာဈေးတင်ရကျမလူမြာကလည်းရှိရလေကျမရဲ့ကုန်းချိုကလည်းကျမတင်တာပေါ့နော်ဒါကျမတော့တိုက်ရိုက်အရင်တော့ကျမဈေးရောက်ခဲ့တော့ကျမပြောမယ်ကျမဒီကနေပြီးတော့တိုက်ရိုက်ရမှာမဟုတ်ဘူးစုနဲ့ညီမနဲ့ဗမီနဲ့တိုက်ရိုက်မရခဲ့ဘူးဒီစစ်နဲ့သွားတာဒါလည်းဟုတ်ပါလေအဲ့ညီမလေးလည်းဒါသူရဲစားပါဗျာသူလည်းဒလုံးလုံးတာလေတော့တစ်ထောင်တစ်ထောင်သူယူမှာပေါ့ဒါ20000ဖြစ်သွားခါမပြီးရွယ်ဝယ်တာကဈေးကြည့်တာဒီမှာတိုက်ရိုက်ကကွာတစ်တောင်းနဲ့ရရဆိုတစ်စက်နဲ့ဆိုပြီးတစ်တောင်းတစ်ထောင်ထောင်ကတော့ပေးရတယ်ဒါကိစ္စမရှိဒါအမှန်နဲ့အလုံးလုံးတဲ့လူပေါ်မှာညီမနားလေတယ်အလုံးလုံးတဲ့ကလေးတော့ချစ်လို့ညီမတမတတအဲ့ကလေးချစ်ပါပြီအားပေးပြီးတော့အားပေးပြီးညီမရောင်းခဲ့တာဒီတော့မှစုကောင်ဝင်ဘက်ကြီးတကလာလုံးဒီဒါနဲ့ပဲကျမထမင်းစားသွားတာညီမထမင်းတော့တယ်သွားတယ်ခါကုန်လို့ပြောလို့ရတယ်เนาะစာလုံးပို့ပေးတယ်အရန်လွယ်တယ်စာလုံးတော့မလေးရှားတို့ထိုင်းတို့ကလည်းပို့ရအရန်စပြေ US တော့ပို့လို့ရတယ်ဝယ်ထားမှတော့တကယ်တက်နေเนาะအမကြိုက်တဲ့ရောင်သားယူတကယ်အမအစိလိုက်ယူပါလား13400ဆိုတာအမချေမိုးကဒေးဆိုးပြီးဝက်လိုက်တော့ကဒေးကြွယ်ယူဝက်လိုက်တော့အမတို့ဘာလဲဆိုတော့လေအစိလိုက်ကဂျောင်းဝဲမတူဘူးဒီဇိုင်းတော့အစင်လည်းမတူဘူးမှာအစင်ဆောင်လေးဝက်လိုက်တော့ဒီဇိုင်းလေးကိုကိုနဲ့လိုက်တယ်ဆိုယူထားเนาะကျမကအကျဉ်းတစ်ခုရှိရယ်ကိုနဲ့လိုက်ကျမအစိလိုက်လိုက်တာဘာလို့ဆိုကိုနဲ့လိုက်ဖို့ဆိုတာရှားလို့ကိုနဲ့လိုက်တဲ့အထက်ဆိုဒါဆိုလိုက်တယ်လူရိုင်းလိုက်တယ်မာလက်ကလေးကလုံးဝချစ်စရာလေးပေါ့နော်လက်ကလေးကဆာမရိုင်းဘူးနောက်ကကျိုးစီလေးကဆာအချက်ကလေးနဲ့လုံးဝခေါင်းဝင်ကက်ကားလေးဆိုတော့လုံးဝကျမအိန္ဒိယကားလေးလိုမျိုးကျမကလေအာကွတ်ချစ်ကွတ်ချစ်ကွတ်တာဟဲ့ကော့လို့ရဘူးကလို့ရဘူးနော်အိုင်လက်အောက်မှာဒါအိုင်လက်ကြီးလုံးလို့ရတယ်ကျမကနော်โอเคဒါလေးရတယ်ခါခဲလာခဲပြခဲပြလေးအစင်ကုန်လာတယ်ခဲပြလေး Y8 လို့ပြောပြနော် Y8 165006ရက်တစည်းစည်းဆို1000တောင်နေရပြန်ဝဲမိုက်2000ခွဲအသားလေးရောင်းရောင်းမထွက်ကြိုက်တယ်လို့ပြောကျမပြန်ဝဲဝတ်မယ်ကျမပြန်ဝဲဝတ်မယ်လက်ကားလက်ကားလက်လီလက်ကားကျမမွေးအမတော့ရောင်းလာပြန်ဝဲဝတ်မယ်တကယ်တက်လို့ပြောတာတန်လို့အမတော့အမျက်မကြိုက်ကြိုက်တယ်လို့ပြောအထက်ရောင်းလာမပေါ့ဘုံတော့ကာဝင်လာရှင်ဘိုင်ဒီမှာကျမကိုကြည့်ပိုင်ကြည့်နေတယ်ဒီမှာကြည့်ဘိုင်ကိုကြည့်မလားလားလဲကြည့်လိုက်အော်ကုံဝင်တယ်လက်ဝတ်လို့ရတယ်ကုံဝင်ကြည့်ရောမဝင်ကြည့်ရောကုံဝင်လို့ရတယ်နော်မှကြည့်မလို့ချစ်စရာလေးဘိုင်ကိုကြည့်ကျမကိုကြည့်လိုက်မောကိုဝင်ရှိနေတယ်လေ။ဟောတင်းတလာမကိုမကြည့်နေရဆိုပြီးတော့တက်ပတိ။သူကသူတို့ကကိုနဲ့လှုပ်ရှားတာ။ကျမနဲ့လှုပ်ရှားတော့ကျမကရှင်တို့အဆင်ပြေကျမဝမ်းသာတယ်ဘာမှဖြစ်ဘူး။နော်အဲ့တော့ရတယ်။နောက်ဒီမှာတင်းရေးချင်လဲရှင်အောင်ဘိုက်ကြီးနေပိန်ပေါင်းဆိုရေးလိုက်ရအောင်ရေးလိုက်အောင်။နောက်ဒီမှာကိုဝင်ကြီးနဲ့ကိုဝင်ကြီးနဲ့နော်မနေ့ကအဲ့လိုမျိုးဖြစ်တယ်။ပြန်ရှာပြီးပြန်တက်တယ်ဟုတ်ကဲ့အဲ့လိုမျိုးသားတော့လို့ပြန်เนาะအဲ့လိုမျိုးဒါလေးက Y8 ပါနောက်ထပ်ဒီက Y9 ထပ်လာမယ်เนาะဒါလိုကျင်းတဲ့မိုက်ဆက်လို့ချစီပီလာပဲအစိလိုက်ယူမဲ့အမိုက်13400ရကြမယ်ကိုယ့်အမိုက်တွေအရန်တက်မယ်တောင်ရနဲ့80ထိကောင်းကောင်းလေးနဲ့ရနှလုံးသားလေးတော့ကောင်းကောင်းရတယ်80ထိပဲရလားအော်80ထိပဲရတယ်ဘို့လို့ကောင်းလဲအကြီးပဲ Oh my darling အဲ့ပေါ်လာပေါ်ပါပြည်ရငါပေါ်လာလို့လားလို့နားမလို့နော်ဒါလေးက Y ပါရှင်ဒါလေးကအနက်ကလေးပါရှင်တစ်ထည်ကို16500ပါအဲ့လိုမလုပ်မနဲ့မလုပ်ဘူးဒါလေးကအဖြူလေးပါရှင်တစ်ထည်ကို16500ပါဒါလေးကနက်ပြလေးပါရှင်တစ်ထည်ကို16500ပါဒါလေးကအဝါလေးပါရှင်တစ်ထည်ကို16500ပါဒါလေးကခဲပြားလေးပါရှင်တစ်ထည်ကို16500ပါခုနမဖေဖေဝပြသွားတာလေးကတော့သူကမိုးပြန်ရောင်လေးကိုစတော်ဘယ်ဒီအစင်လေးနဲ့ပါ6ရောင်တစ်စီးယူမယ်ဆိုရင်တစ်ထည်ကို13400ဒါကြပါမယ်
ตัวอาชีพอย่างงาถ้าตรงละมาวีจิมาရှင်ตะเทโกตองชะดองงาอ่ะบาชะดิโลชะดิวิวมาซื้อตะเทโกตองตองนอกเลยอ่ะเนี่ยล่ะอย่างบาเมตัวอนาคตดิโลโจชะคลีบาดิโลโจชะคลีบาရှင်อนาคตดิโลค่ะอนาคตดิโลจ้อโจชะคลีบาเนาะดิอ่ะแพ้ๆเลยชี้อ่ะล่ะบามูเซ่แล้วปู่อ่ะท้ายแล้วปู่เนาะข้างนอกก็มาผัดไปเนี่ยมูเซ่ท้ายเยจีนาอ่ามะกวยอะกูพูดเลยโหลเปล่าเลยมีจม้าอาอาติอย่างวะจม้าอาอาช่องโหลอาติอย่างคําเลยได้ป่าวชิฮะพ
你拉着嘿，去干嘞。Angkat dekat di antani, angkat hati ani want to you, ho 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 ho, oh my darling, I love you. 你也多比两点啊嘞，跑你啊，你也摆你么高，来点啊，奶奶写的，蛮写也多，瞧着就是有没没好看，再来没呀嘞，喏，随便拉呗吧。啊，哥，别别来我查了呀，别别急我，别别来呀，不跟我说了说，别别急。啊，查我查了呀，到哪嘛？查到哪呀？提卡里边喏，提卡里到查到哪呀？别信。哪里到？查里要往哪？往哪？先把哪里来？先个。还没来表嘞，再养个苗子苗龙，养过去养呀嘞。那某某某某某某嘞，带嘞带嘞没呀？哈，听嘞，可能阿多里两点喏，阿多里啊，提卡里现在多，阿提卡里在哪？先来在。喏，先来在来提呀，往你底下去塞提呀，带嘞，带嘞，带起。ทีละว่าเบ็ดตะลีเย่ป่าวยี่ที่อาชิเสที่ยาเร่น้อยังกงก็ยังกงเรียกสุอากงยาเร่ตะลีโมโมเย่เขาแก่ชิเลเซ่ลีบ้าชิชักเลือดหน้าเลยจ้าบร้อมมาชิมาเลยมาหายตัวสุกางยาเร่ชิบ้าเรนโกงตีบ้าคู่ว่าไม่ชิมตีใจน้ออ่าสิจ้าชิบ้ากูหายมือเราไปกูไรเล่นยี่มาดูกงเลยเรื่องต้นมีเรื่องกงเราอะไรด่าตัวกูไรเล่นหัวเต๋อแล้วป้าชิยี่มาเล่นสุเลยกูไรคลีเล่นมวยไทยบ่น้ออากงเราอ่ะถ้าชอบเลยอะไรมาหอบจ้าอยู่ยืนเนี่ยท่านยี่มาลีเร่ยี่เบ้สักสี่เดียวมันเบาสักสี่วันเดียวมันเบาเออลูกใช่แต่มาปูเนี่ยน้องกูเลยผมมาพอไปเออเนาะอะไรอยู่เนาะโอเคน่าเลยจ้าที่มาจีเชี่ยเชี่ยก็เลยจะใช้เสียงไว้ไหนไว้ไหนเลยเปล่าน่าเลยจ้าต้องเช่าทองหายอ่ะป่ะชื่อกำมือเลยเนาะต้องเช่าทองหายจะมาไม่ได้ยังยังหล่อลงลูกมาจีมาไม่ได้หล่อลงมาจีเชี่ยเสียเลยใช่ละกำมือตัวที่ก้ามุนันลีไปเนาะที่ก้ามุนันลีไปก้าก้าลีไปมาจีเนาะยังเลยจ้าไม่ใช่เช่าแต่ดีสุดลูกเชนแต่ยาต้องต้องต้องเนี่ยเลี้ยงจำไหมเนาะเช่าแต่ดีสุดแต่เช่าแต่ต้องต้องเนี่ยเลี้ยงจำไหมเนาะแต่เลยเนาะถ้าเลี้ยงแต่เนี่ยวายนั้นทุกสิ่งอะไรเยี่ยมเช็คเลยแต่ใช่เนี่ยเนี่ยเลี้ยงเนี่ยอะไรมีอะไรเปลี่ยนเลยเปลี่ยนเลยเปลี่ยนเลยแบบสุดลูกเชนเปลี่ยนเช็คเลยแต่เช็คเลยคุกคิดซานเนี่ยจังหวะมาอุ้งส่งนะจังหวะทารีกูเดจังหวะเขาต้องเดินไล่เส้นเนาะจังหวะเย็นนะจังหวะทารีกูทาเนาะคุกคิดการเยี่ยมเช็คเลยคิดซานเลยคิดป่ะแค่เนี่ยมีอยู่เลยจังหวะชิวๆจริงๆเลยทุกสิ่งก้าวหนีมาเนาะสิ่งที่มาไม่หูเนาะจังหวะเลยสิ่งเล็กแค่คนเงยๆลงมาบ่ปีตัวเอ็มได้คุยรู้ไหมคุยจังหวะจังหวะลงยงว่ากันไหมซาไหมจังหวะคลิปมีผิดเนาะโอเคเนาะโอเคแต่ต้องเช่าเท่าเนี่ยง่ายอ่ะแต่เลยวายนั่นต้องเช่าเท่าเนี่ยง่ายอ่ะที่ก้าอโตที่ก้าอโตแต่เลยต้องเช่าง่ายอ่ะเช่าแค่เดือนสิบลูกเชนแต่ต้องต้องเนี่ยเลยอ่ะไอ้เจ้าจังหวะเปลี่ยนไหมจังหวะว่าอะไรฮะเลยก็ชกเชนเลยจ้าลงเลยจะลงซาลายเดียวเฉยเลยเนาะแต่ตาวเนี่ยมาเช่าช่องเนี่ยมาง่ายอย่างไรจ้าแม่เช่าในรถซีซีสุดแท้เลยแต่ตาวตาวเนี่ยเลี้ยงแกจ้าเลี้ยงเลี้ยงมอยเอาเลยฮัลโหลเนาะเลี้ยงมอตีเลยโอ้ยแต่เลี้ยงมอตีเลยลูกฮะเอาขันมาไล่เอาขันมาบ้านเนี่ยจะมาพินิจารุมาบ่จ้าแม่มาจีมาลูกที่มาเลยเอาขันเอาขันเรามาจะมาเราอ่ะลีบจ้าแม่จะมาเราเอาขันเนี่ยมาเราที่กาวเลยสูเลยจะมาสูรุ่งชีมาตีชีเนาะตีอะไรชีอ่ะแม่เต้ลงที่เนี่ยตุ่มเนี่ยเต้ตามย้ายตุ่มกวาดทับยาวเนาะทางก็จะมาตัวคุณแต่เต้ลงเก้าเดียขาจะจะมาหลอดเกลือเต้เก้ารู้เสียที่ฮัตเต้เนี่ยขาจะรู้เต้เนี่ยเต้รู้เสียทางตัวรู้เสียเอาการเนี่ยกองปอมาแย่เช่าพวกเก้าเนี่ยกูเห็นไหมเออจะมาหลอดเท้าเสียตรงหน้าไปเนี่ยเพราะฉะนั้นดูออกมาจีดูที่ดูออกจากที่เราพอดีน่ารู้ดูออกจีไรดูออกเดี๋ยวเอาการหาสัตว์ดูออกเสียตรงอ่ะเราบอกคนไว้เราไปทางจะมาเอาเท้าคนมาส่วนเท้าไม่ใช่จะมาแทงเอาแต่ว่าต้องได้ฉีดชำระพลาดหลังมาไม่สั่นไอ้ไม่สั่นมันรู้จริงมึงก้าวสบายเราอยู่จังนั้นเราพับเพียร์ที่ว่าสู้กองเนี่ยเลิกไปละใส่ฉะโก้ไม่ใส่ฉะน้องที่มาจีมาลูกน้องที่มาเอาการที่มาจีเอาแขนเลยเสียตัวเอาการมาบ้านเนี่ยชีพมึงเช่ารถเสียที่ว่าพกเงินเลยจ้างในมาบ่มาเลยจ้างนาสตรีแม่กองเนี่ยเลยมาลูกน้องสตรีไปกันเดียวน้องสตรีไปกันเลยจ้างเนี่ยแต่เสียเสียหายกองเนี่ย
ထောက်ကဲဆိုမကောင်းဘူးနော်အမွေပေါ့အမတို့နော်ကျမပြောနော်သတိပက္ခဆိုရှင်တော့ကျမပျောင်နေစေးစေးဟာပျောင်နေချက်စီဟာကောင်းနေတန့်ပြီးစိတ်တန့်နေစားတော့ကြတာနော်ကျမတို့ရှင်စားတို့ရှင်ပက္ခ3မြို့ဆက်နေလေအသတိပက္ခလေးပျောင်နေမှာအဲ့တော့နော်အဲ့ဒါလေးပြောချင်တာပါโอเคနော်နှောက်လိုက်တာချွတ်ချင်းနော်ချွတ်ချင်းလေးပါ16500ချွတ်ချင်း6တဲ့ဒစီစစ်ဆို13400ဒါလေးကနေမော်ရောင်လေထီခါကောင်ဝင်အတူလက်တူမေးတဲ့အဲလေးအញ្ញာယူထားကောင်မကောင်သွားမပြောနဲ့ကောင်အောင်ကောင်မဒါကောင်နာမြင်တဲ့အင်ကြီးရောမအောင်နော်โอเคနော်ရင်ဆက်ကလေးလှမလှ16500လက်ကားစစ်13000နဲ့မှ400ရှင်းနော်ဒီမှာကြည့်မအဝါလေးလှလိုက်တာအဝါရောင်လေးဝိုင်းတိုင်းပါရှင်နော်ခဏမေးတဲ့ညင်ကြီးနာကျမတို့လာရှိုးထန်းစလုံးအကောင်ပေါ့ဝိုင်းနိုင်တဲ့ရေဖြားတယ်မမမီကျော်တိတယ်လေဒါမမမီကျော်ဆိုလို့ရှိရင်ပြန်ရောက်တဲ့အမလက်ကားစေးယူပြီးပြန်ရောက်တဲ့အမအမဒါလေးရမဆိုရင်တပည့်ပြောမှာဈေးတစ်ခါဖြစ်မယ်ဒါဆိုရင်အမဟွာလိုက်ရအောင်လို့ရတယ်ထိခါဖြစ်တဲ့အတွက် 19,500 ရောင်းပါကြီးလက်ကားစေး 13,400 မိုင်းထပ်ပြီးရောင်းလို့ရသေးတယ်တချို့ကစားမှာဆိုလို့ရှိရင်အမရေ50နှစ်တင်50လမောင်း119ရလာတဲ့ရတယ်ရေ50နှစ်လမောင်းကတင်50လမောင်းဆွဲတာပါလေမပါရဲ့လေနော်မခင်ပါချိုဝိုင်းစစ်ဝိုင်းနိုင်ကြရယူရတယ်မမနော်အာရှင်50နဲ့တင်50ရရတင်ရပါလဲဆိုတော့ဟိုဟာဖြစ်လို့နော်ဟိုဟာဖြစ်လို့တင်ရကြတော့ကျမတို့ကကလေးလောက်ထားပြီလို့တင်ကြည့်ကြရမဟုတ်တင်တဲ့တော့60 80တရရမအကြီးအဲ့ဒီကြိုကြိုတိဖြစ်တိရရဘာလို့တင်ရကောင်းဝင်ဖြစ်တဲ့အတွက်ဘာမှဖြစ်ဘူးမဟုတ်ပါနော်ရတယ်နော်တရယူဝိုင်းနိုင်ရတယ်မမမမီကျော်တရယူရတယ်မမီကျော်အများကြီးထားပါမမီကျော်ဆိုရင်ဒါရောင်းကောင်းထက်ယူတာညီမရောင်းမနေညီမတေချာလေးပြောပြီလို့တော့မဟုတ်ဆိုတိတယ်ဒါကလေမမတန်တန်လေးရောင်းဝင်တယ်ဆိုတော့19,500ရောင်းလို့ရတယ်တင်ရင်တိတ်တယ်တင်ဦးမှာဆို12000လောက်ထိရောင်းလို့ရတယ်13000လောက်ထိရောင်းလို့ရတယ်ထိကဖြစ်တဲ့အတွက်ကစားမမင်းပြောလို့ရတယ်ညီမလေးဒါလေးကထိကဖြစ်တဲ့အတွက် 12000 နဲ့မှ 3000 မှ 2000 မှမပြောရောင်းလို့ရတယ်ရောင်းမဲ့သူတွေတစ်ခါပြောမရနော်နော်တကယ်လို့များပေါ့နော်အမဈေးတနေမဲ့နဲ့အမျက်တင်မဲ့ဆိုရင်တော့မှအာတစ်ထည်ကို1000နဲ့မှကျမတို့ဒါ9500လောက်ထိရောင်းလို့ရတယ်တစ်ထည်စီကျမဒိုင်းမိုးလို့ကျမလက်ကားစီဒီမှာ16500ရောင်းပေးရပါတော့နော်နော်ဟုတ်ကဲ့ရှင့်ဟိုကနောက်တစ်ပြက်ထပ်ယူဦးတယ်ဟုတ်ကဲ့ဒါရောင်းရမယ်အမဒါလေးချစ်စရာလေးအဲ့ချက်စီရလေးမှာချက်စီရဒါလေးချုပ်ချင်းရင်ချက်ကလေးရင်မလည်းမပေါ်တော့အားလုံးကြိုက်ကြရဲကိုမနော်မမေကျော်ဟုတ်ကဲ့မမရရဲနော်အဲနမ်းမုံမဆိုအဝါလေးယူမယ်ဟုတ်ကဲ့ရှင်အဝါလေးနော်အဝါပေးရသူဒါမောင်လေးလေအသားရောင်လေးပါအသားလေးကချက်စီရလေးအသားလေးမှာသူ့ရဲ့နှင်းစီပွန့်ကလေးကလေအရန်နှင်းစီဘက်ကလေးကချက်စီရလေးနှင်းစီလေးကစုံနေရပဲအရန်လှနော်ဟုတ်ကဲ့မမမေကျော်ရရဲနော်မမေကျော်ရရဲနော်မမေကျော်အများရပေးထားတာပြန်ဦးမမဖြစ်တဲ့အတွက်ကြောင့်ဒီခါထိခါကောင်ဝင်လူကြိုက်များရဲရှင်ထိခါကောင်ဝင်အမခေါ်တာဝတ်ပြပြီးတက်တော့လေးမှာရောင်းကျမတို့ခုကြံပေးမယ်ဒါကိုတက်တော့မှကြာလူဝယ်များတယ်နော်တက်တော့မှမဟုတ်ရညီမကပွင့်လိမ့်မယ်ညီမကအမတို့ပြောပေးညီမတက်တော့မှတစ်ခါမရောညီမတက်တော့ခဏပြက်ခဏပြက်ပြတ်သွားလို့ဆိုတော့ပြောချင်တာကမခင်မုံမြင့်ကျေးဇူးပါအမနော်အဲ့တော့တက်တော့မှခေါင်းလေးအဲ့လိုလှည့်ရအဲ့လိုလေးလှည့်ပြီးအဲ့လိုလေးလှည့်ပြီးတော့မှညောင်ပြီးလို့ရှိရင်အလှောက်ကလေးနဲ့လေးအဲ့လိုခေါင်းလှည့်ပြီးအောင်အဲ့ဒါလေးကိုပြီးလို့ရှိရင်အမဈေးပါတစ်ခါရေးပြောဖုန်းတော့ထည့်ပြလိုက်အမကရောင်းရတယ်$185တော်ရနော် $80 တရားတော်တယ်မတန်းနဲ့မမတန်းနဲ့မုံမုံတော်တယ် $180 တရားနော်အဲ့လိုလေးရောင်းလို့ရမယ်ညီမထပ်ပြီးအကြံပေးမယ်အဲဝိုင်းနိုင်ကအသားပန်းအနီယူရဲမှာရတယ်တဲ့လေနော်โอเคဒါလေးကဘာလဲခုနပြောအသားနော်အသားဒါလေးကပန်းနူလေနော်ဟုတ်လားပန်းနူလေပန်းဖြော့ပါနော်ပန်းဖြော့ပန်းနူတူတူပဲပန်းနူမသွေးဘူးနော်ပန်းနူပဲပန်းနူသွေးကိုလည်းမကြိုက်ဘူးအခုမှကြိုက်နေအရာလေးရဲ့အသားလေးရဲ့ယူမယ်နန်းစုမုံဆိုရတယ်တဲ့လေနော်ကဒါလေးတဲ့လေပန်းနူလေးချက်စီရတယ်ပန်းနူလေးကကို့အသက်ရှင်းသေးတော့ပို့ပြီးတော့နုသွားစီရဲဒါလေးဝတ်ပြီးလို့ရှင်လေပန်းရောင်လေးချက်လိုက်အိုးပန်းရောင်ချက်စားဦးခရီးကတမိပြောမှမဟုတ်ဘူးနော်ကို့ကိုချက်ခိုင်းတာအကြံနေမလာဘူးပြောရင်ငိုလိုက်မယ်အဲမချစ်ဘူးပြောရင်စိတ်ဆိုးတယ်မနေ့ကမလုံးလဲဘာဖြစ်လဲငါမရတော့ဘူးဒါလေးဆက်ရအောင်မကွဲမရတော့လို့နော်ပန်းနုလေးပန်းနုပန်းဖြိုဟဲ့လှတော့ဟဲ့ဒီပန်းဖြိုလေးငါချက်တာဟဲ့နုဖက်ဥဖက်ဂရုကလပ်40ကျမရဲ့34နှစ်ကိုနော်ကျမ34နှစ်ကိုကျမ17လောက်ဆိုတော့ဈေးမှာကာဝင်လေးနော်ဝါနဲ့တပြဲယူမယ်နှင်းလက်ယူရတယ်ချင်းရတယ်နော်တဲလေးနော်ပန်းနုလေးဟဲ့ပန်းရောင်မရှိတော့ပဲရောက်မရှိတော့ညတညရဲ့တန်တရားလေဟဲ့အမေကြီးကနားလိုက်တာလိမ့်ပြားရင်ယူဝဲနေမောက်တယောက်ထဲပါချစ်ဆုံးရေညီညီလာတညပန်းလေးတွေအပြင်မှာလာပြီးမနှမ်းနဲ့လေအမတို့လိမ့်ပြားလေးယူဝဲနေလိုက်တော့6ထက်တစ်စီးယူလိုက်တော့အရက်တန်နေပြီတက်တော့မှာပဲရောင်းမလား Instagram မှာပဲပြန်ပြီးတော့တင်ပြီးရောင်းမလား Facebook မှာရောင်းမလားကိုယ့်ရဲ့အကောင့်ကနေရောင်းမလားကြိုက်တဲ့နေရာကနေရောင်းအရှောင်းမရှိအမျက်ကြံမဲ့တော့ကျမတို့စုဝခေါဝင်နေကိုမရီကဲဒါကိုအဲ့လောက် information ပေးတာမှအမားတို့မလုံစားတတ်ဘူးဆိုတော့ကျမလည်းမသိတော့ဘူးကိုမရီရဲ့လုံစားဖို့တော့ပြောစီဝလုံမယ်လို့မင်းကလေးတွေကျမတို့ဒီပိုင်းတိုင်းနှစ်သိန်းချီလဲစီဝလုံမယ်သုံးသိန်းချီလဲစီဝလုံမယ်စုခေါဝင်နှစ်သိန်းမို့နဲ့ရင်းပြီးတော့အမျက်ထောင်ပြီးစီဝလုံမယ်အဲ့ကြလို့ interview ဖြစ်တဲ့အခါကျကျမကစုခေါဝင်ရှိရင်နှစ်သိန်းမို့နဲ့အမျက်စရပြောတစ်သိန်းဖြစ်သွားနိုင်တယ်အမားတို့
တကယ်ပြောတာမျိုးကြည့်ညီမတို့မှသူ့ကောင်ဝင်ရောက်ခဲ့တာကောင်ဝင်နေတော့ okay နော်ထလာလိုက်တာပဲရမရှိမတို့ရယ် why night why night ရေရှား why night ठी ကတစ်ဖက်သေး16,500 6,300နောက်ထပ်လာမနော် why တန်းလာမယ်တဲလို့ဟုတ်လားတန်းဘူးလားမတန်းသေးလားတန်းလားခုနကမဖေးဝပြသွားတာက why night ချိုးချင်အောင်လေးပါရှင်ဒါကအနက်ကလေးပါဘာ ठी ကအတူလေးပါရှင်တစ်ထည်ကို16,500ပါရင်44ခါ40တင်50ကြည့်ရပါတယ်အပွားကြိုက်တယ်ဆိုရင်34ကနေစပြီးဝလို့ရပါတယ်ရှင်ဒါလေးကလိမ်မော်ရောင်လေးပါတစ်ထည်ကို16,500ပါရှင်ဒါလေးကအဝါလေးပါတစ်ထည်ကို16,500ပါ6ရောင်လုံးယူမယ်ဆိုရင်တစ်ထည်ကို13,400နဲ့ရပါမယ်ဒါလေးကအသားရောင်ပေါ်မှာနင်းစီပန်းပွင့်လေးနဲ့ပါရှင်တစ်ထည်ကို16,500ပါဒါလေးကပန်းနှုတ်ရောင်လေးပါရှင်တစ်ထည်ကို16,500ပါ6ရောင်လုံးယူမယ်ဆိုရင်တစ်ထည်ကို13,400နဲ့ရပါမယ်အဲ့အဝါယူမယ်ဆက်လိုက်တော့ဖက်လာရမီဖက်ပြန်ပြီကျွန်မအိုးဝတ်ဝတ်ခရက်ကျွန်မအိုးဖက်လာတာဖြစ်သွားတယ်နော်လာဘူးပြောရင်ငိုလိုက်မယ်那好呀，够了，我看哪里。要玩啥子咪？算了，都吃了哪里没得？没有呢，没得吧？好吧。这个是把我让我骗的哩，就没过这些的家伙，也没得吧？我，得吧？我路线，三个娃子路不三开，咱们不。哈哈哈！哈，去吧。啊，那娃有没压力呢？လုံးထွေးနေရပြီအမအမြဲပြောပေးတာညီမအဲ့လိုပြောတော့ရှိလို့ညီမမူးလောင်နေတယ်ဒါညီမရဲ့စေတနာအမညီမကိုလိုက်စင်းမလို့မူးလို့လွင့်မွေးဆိုသဘောကျတယ်အဲ့ဒါဆိုညီမရောက်ပြီအများကြီးလက်ထွက်တယ်ပြောချင်တာကမများပြောတဲ့ခါမှာစကလုံးမများပြောပေးတဲ့ခါကျတော့အများကြီးလက်ပြလို့ရတယ်ညီမနှစ်နာရီတည်းမှအချိန်ဆွဲပြီးအီလေးဆွဲပြီးဂဲဆွဲပြီးပြောမှဆိုဒါမှမကြောက်ဘူးဒီမှာအမပဲနားမလဲကျန်လူကုံနားလဲကုံမရဲ့နော်နားလဲအောင်ချိုးသွားပြီးပါချစ်တယ်ကုံမနော်နော်အရင်လွယ်ပါတယ်မရုပ်ရှင်ပါတယ်ညီမစကားပြောရလေကိုမရညီမစကားလေးဆိုတော့ဘယ်လိုမျိုးထပ်ပြောမလဲအဲ့ဒီစကားပြောပြရင်ကောင်းလားမသိဘူးနော်โอเคအဲ့တော့ညီမတို့ကလောလောကကပြန်ချိန်ခါညာလဲဆိုနှစ်နာရီပဲရှိတယ်မညီမဒီဥစ္စာကိုပေါပေါပပလေးညီမပြောလို့ရတယ်ညီမပူတော့မောသေးတယ်လောလောကကအဲ့လိုအမြန်ပြောပြီးမှသာလေဒါကညီမတို့ပြမယ် item နဲ့ပါနေတာဒီပတ်ညီမယူထားရပါမှာညီမ customer မှာညီမတထေးကိုလည်းညီမရောင်းရသိကျင်တယ်ညီမရဲ့စေတနာညီမလိုက်စင်းလွှင့်တဲ့ခါကျရင်ညီမကိုပေးတဲ့ပတ်စံအထက်ကိုတည်ပြန်ပြီးတော့အမျက်ကိုကြံ့သိကျင်တယ်ပေါ့နော်ကတ်စတမာဝယ်ရတဲ့သူလည်းအဆင်ပြေရမယ်ဒီရောက်ချပေးတဲ့တထည့်ဘက်ကလည်းသူတို့အဆင်ပြေရမယ်ညီမအဲ့လိုလုပ်ပေးတာအဲ့ဒါကြောင့်ညီမအမြန်ပြောပေးတာဒါဆိုညီမဆိုတနေ့မှတရမပြည့်ညီမဆေးထိုးပြီးလိုက်စင်းလွှင့်တာမဟုတ်ကြွားပြတာမဟုတ်ညီမလိုက်စင်းရနားရကမရှိဘူးညီမပြစီအောင်ညီမအိမ်မှာညီမချောင်းမပုံနေရပဲညပစိုက်နေလောင်လာရပုံနေရပဲကော်လာဂျင်နေဆပ်ပလီမန့်နေပုံနေရပဲမရောင်းအောင်ညီမကလိုင်ရဲ့တထေးမတွေညီမတထေးတွေအကုန်လုံးညီမလှုပ်ပေးနေတာဘာကြောင့်လဲညီမတထေးတွေလည်းလေးစားလို့ချစ်လို့ပစ္စည်းကလတ်တီးလေးအကုန်လုံးညီမလှုပ်ပေးတာနော်အဲ့ဒါကြောင့်ညီမဆိုဒါလိုက်စေးကိုညီမရက်ကိုတရားမှမပြအောင်ညီမလှုပ်ကြတယ်နော်ဆေးထိုးပြီးညီမလှုပ်တယ်ဟာဆိုညီမကတ်စတမာတွေညီမတထေးတွေကိုညီမလှုပ်ပေးချင်လို့လှုပ်ပေးတာညီမပစ္စည်းညီမကိုရိုင်းစိပိုင်းလုပ်တဲ့သူညီမပစ္စည်းရေရောင်းတာပုံနေရခေါင်းမှာလောင်တာအများကြီးရှိတယ်အပြပြပေးတာမြန်နေဆလို့ညီမမြန်အောင်ပြောပေးရဆိုအမတို့အချိန်တည်းမှာအများကြီးရောင်းအောင်ရောင်းပေးတာလေနော်တထဲကဘာမှမပြောဦးအမကဆလောင်းအောင်လာပုံနေကြတယ်ဒုက္ခပဲနော်အဲ့လိုမျိုးမပြပြတာပါစေတနာမြတ်တာလေနော်ဘာလို့လဲစေတနာမြတ်တာပါပြီးပြောပေးတာအားအောင်ရောင်းတဲ့ညီမရဲ့လေးတလုံးထွက်ကညီမလူမောစေတယ်နော်လူမောစေတယ်ခြေတအောင်ကောနော်အဲ့လိုမျိုးအချိန်2နာရီလေးရှိတာလေဒါ2နာရီကိုညီမရေလေးတောက်လိုက်ဟာမုတ်လေးစားလိုက်อีเลซอกอะเลซเป้เลี้ยไล่เป้ไปแล้วจม่าเลยไม่มีลูกกระดาเป้ไปดามาลุตตาบ่ညီမရဲ့ลุตตะလို့လင်းငောင်ငယ်လေးရဟာတာตาก็ညှူထားငှူထားလို့จม่าလင်းငောင်ငယ်လေးရဟာပေါ့လင်းငယ်ပြောင်းမဟုတ်เนาะလင်းငောင်ငယ်လေးပြောင်းတာငါးငယ်ရဲ့လင်းုံရဟာတာကို့မရဲ့เนาะကောင်လေးကိုညှူတယ်လေจม่าအမလေးပြို့တယ်လေจม่าလေအမလေးစကားလေးကိုဘလို့လေးပြောကောင်လေးကိုဘလို့အမလေးจม่าလေจู้တယ်လေအဲ့လိုလှုပ်သေးရလေအော်အဲ့ကြောင့်လင်းရတာပေါ့ခလေးကငွေရနေပြီจม่าကိုကြာจม่าချက်တော့တုံရပဲမားတို့เนาะအဲ့ပြပြတာပါချက်တယ်เนาะလောက်လဲ16,500ကဲရောင်းပြီအဲ့လိုစကားမှုတွေပြောရင်တော်အဲ့လိုမျိုးတွေကျွန်တော်မကြိုက်တာနော်ကိုဘောင်မောင်ရေ40ပါတယ်ကိုဘောင်မောင်ဆိုအဘောင်အကောက်ကမမပါတော့ပေါ့ရှင်နော်ရေ40ရတာပေါ့ကိုတန်လေးရဒါလေးဆက်လိုက်တာခုနကညီမကိုဝတ်ချင်တဲ့ချိန်မှာအိုးလှတာကိုကိုကိုအမေသိဖြစ်သွားလှလို့ဒါလေးလည်းလှရနော်လက်ရှိရေလေးကအဲ့လိုအပွင့်လေးပါကျွန်တော်ပြောမှာနော်ကျွန်မအရင်တော့ကျွန်မအခုလည်းပြောကျွန်မမတရားခံရတဲ့ချိန်တော့ကျွန်မထားလိုက်ကျွန်မအော်ငါစီးပွားရေးလောက်ကမယ်ငါသာသမီးတက်ဆိုပြီးကျွန်မတိတ်ခံခဲ့တယ်ဒီတစ်ခါကျွန်မမခံဘူးဒါကျွန်မလည်းမဝါစလောက်ကတော့မယ်လူကတိတ်ခံတဲ့အတိုင်းသာလွန်လာရင်ကျွန်မစော်ကားတော့မစော်ကားဘူးဒါကျွန်မမစော်ကားမဲ့တိတ်ခံမှုတိုင်းသာမရှိတော့ဘူးကျွန်မအဲ့ဒါပြောချင်တယ်နော်အဲဆိုအမှန်တရားကိုကျွန်မပြောတသက်ရှိချင်ပြန်ပြောတော့မယ်ခါကြရင်မှန်တဲ့တန်နဲ့ကိုငိန်ခံရတဲ့အပိုင်းတွေအများကြီးရှိတဲ့ခါမှာကျွန်မစိတ်မကောင်းဖြစ်ရအဲ့တော့ကျွန်မမှန်တော့ဖြစ်တယ်ကျွန်မမကြောက်ပါဘူးဒီမှာကျွန်မအလုပ်ကိုလုပ်မယ်ကောင်းလုပ်မယ်ကို customer ကိုကျွန်မစင်တယ်မြတ်တာထားမယ်ဒါကျွန်မရဲ့ right ပဲအဲ့တော့တိုက်ခိုက်ရတဲ့သူကရှိမှာပဲကျွန်မစကားတသိမှုသာ okay နော် okay အဲ့ဒါလေးကရှင်းမြော့လေးချစ်စရာလေးပါဟဲ့လှလိုက်တာနော်ကဲဒီမှာကြည့်ပါအောင်အဆက်ကလေးလှလိုက်တာ
ငပိလေသမီးသားငပိပန်းငပိရအောင်အော်ပန်းငပိလေဘိုးဆန်တော့လေဝက်လိုက်တာနဲ့အရာအစင်းရလှပတွေးကြနေရပဲနော်လေဘေးချက်ကလေးကလှလောကရင်းသိရင်သားမပေါ့ဘူးနော်မဟုတ်ဘူးကောနော်ကျိုးစီးလေးနဲ့ချစ်စရာလေးအဖက်ကလေးနဲ့အရန်လာနော်ဒါလေးက16500ညော့ပြမယ်အခေါ်တက်ပြမယ်နော်အရန်လာလို့ဒီမှာဒီလိုလေးနော်လာတာ200ဆက်ကလေး white tan 200ဆက် white tan 200ဆက် white tan 200ဆက်ရင်က40မဟုတ်54ထိရတယ်ကို့မအဲ့တော့ရင်က34လောက်ထိလဲဝတ်လို့ရသလို36 38 40 54လောက်ထိရအရန်စစ်ပြေနော်โอเค200ဆက်ကလေးကိုကျွန်မကတော့ပြမယ်ဒီကလာလေးက10000နဲ့မှ6500ပဲနော်အဲ့ဒါညီမအရောင်လေးပြပေးမယ်ခေါင်းကျိုးလေးပါမယ်အဲ့တော့ဒီမှာ200ဆက်ကလည်းချစ်စရာလေးငါပြည်လေးနဲ့ဆက်ထားမယ်နော်ကို့မရေနော်နော်ကဲဒီမှာတော့အရောင်ပြမယ်16500အမတို့အမျက်လက်ကြက်မယ်နော်ဒါညီမပြောမယ်အမျက်ကြက်မယ်ကိုကတော့ကိုရဲ့ Facebook account တစ်ခုရှိုံနဲ့ကိုရဲ့ကိုကကိုပေးလဲဖွင့်လို့ရတယ်လွယ်လွယ်လေးနော်ခုကမှပေးဖွင့်ရတာလဲလွယ်တယ် account ဖွင့်ရတာလဲလွယ်တယ်ဘာလို့ပါလဲစီးပွားလောက်ကြမယ်ကျွန်တော်တို့အမျိုးသမီးတွေနော်3000ကျန်လဲကျွန်တော်တို့အမျက်ဒါကျွန်တော်တို့ကစရဲချင်းဟင်းနဲ့ကျွန်တော်တို့ဘာဖြစ်ဖြစ်လဲဟိုငားလေးဖြစ်ကြော်စားလို့ရတယ်3000ကျန်လဲဟုတ်တယ်နော်ကျွန်မဈေးရောက်မွေးမသိတော့ဘူးတော့မရတော့ဘူးထင်တယ်ငားကြော်လေးနဲ့ကစရဲချင်းနဲ့ဟာ3000လည်းမရတော့ဘူးနော်ငားတော့လောက်မရမှာငားတော့တင်မတော့3000တင်တယ်ငားတော့တင်ငားရမှာလောက်လောက်ကြနော်အဲ့တော့ကျမရောမယ်16500လက်ကားစီ16400ဆိုအမအောက်ဒါကော16000ကောင်းကောင်းရလို့ရတယ်9000အမျက်ချက်မရောက်လို့ရတယ်โอเคနောက်မတို့အထည်ဖြစ်တဲ့အတွက်အမတို့ပောက်တာတိုးတာလုံးဝပူစရာမလိုဘူး expire date တွေဘာတွေလုံးဝပူစရာမလိုဘူးကြိုက်တဲ့ချေထုတ်ရောင်းဒီဇိုင်းအဝတ်တွေဘက်တော့မှဟောင်းသွားတယ်ယိုးသွားတယ်မရှိဘူးကျမတို့အရင်ခက်ကဝတ်ခဲ့တဲ့ရင်ပေါင်းရေးစီတာအခုချိန်ထိတက်တဲ့မင်္ဂလာရှိပြီးတော့ကျမတို့ဝတ်စင်နေတယ်လို့မျိုးပေါ့ဒီကောင်ဝင်တွေကလည်းဘက်တော့မှအန်တိတ်တယ်ယိုးသွားတယ်လုံးဝမရှိဘူးအမျိုးသမီးတွေရှိနေသေးတယ်ကျမတို့ကဒီလိုအထည်တွေကိုကျမတို့ကောင်းကောင်းကျမတို့ရောင်းအားကောင်းအောင်ရောင်းလို့ရတယ်ကျမတို့ကစုခေါင်ကလက်ကားတိုင်ဖြစ်တဲ့အတွက်တစ်စိတ်မရှိလက်ကားတိုင်ဖြစ်တဲ့အတွက်မသိသူကြောက်တာသိသူဖောက်တာစိတ်ဝါးရေးလုံးဝအမျိုးသမီးများဝင်လာပြီးတော့မှတစ်လောက်ပါလိမ့်နဲ့ခေါင်းဝင်လို့ချင်တဲ့အမျိုးသမီးဒီမှာဝင်ဝင်လို့ရမယ်နော်live ကိုပြန်ကြည့်ချင်တဲ့မားတွေဆိုပြန်ကြည့်ပြီးတော့ဆက်ကွက်ချက်နဲ့ကြံတဲ့လောက်ဆိုစီမားကိုမေးပေးလို့ရမယ် live နဲ့ဒီရပိုင်းတိတ်မကောင်းပေမဲ့ညီမတို့အမတို့ကြည့်ထားပါဝင်ကြည့်ရတဲ့သူတွေတကယ်ညက်တန်တယ်နော်အမတို့နေရမတွေလည်းလောက quality ကောင်းကောင်းနဲ့လို့ချင်စုကောင်ဝင်မှာဝယ်ကြည့်ပါနောက်တစ်ခါနော်မကောင်းရင်လှည့်မကြည့်နဲ့ကြိုက်သလိုပြော one tan one tan တော့မကောင်း one tan နှင်းလဲချူတယ်လေနှင်းလဲလေချက်ကလေးရရနော်တယ်လေ one တွဲတဲ့တွဲယူမယ်အမျက်ကြံမယ်နော်အမြတ်ကြံမနော်မရောက်ရေးရောင်းကြည့်ပါညီမတို့မအောင်အကျိုးမြတ်တင်နေမှာဟာဗီဗီလေးပြအမှန်လေဆိုညီမဒါကိုစီးပွားရေးလုပ်ခဲ့လို့ပြောပေးရနော်ညီမစီးပွားရေးလုပ်ခဲ့လို့ပြောပေးတာရင်40အပွားတွေကတက်တဲ့ဒါရင်40ဝိ44ခုဆိုတော့ပွားတယ်ညီမကကျိုးတက်တက်ကလေးချီထားလို့ကို့မနော်မမဟာလေဘာမှအကောက်ကမမဟုတ်ကဲ့ညီမရတယ်ကို့မဆက်ကပုံနဲ့ဝတ်ကြည့်နော်အမတို့ဝဲကြည့်အမတို့နောက်ခါကျရင်ညီမပြောရဲစကားမဟုတ်လို့ရှိရင်ညီမကိုဘလော့သွားလိုက်ဘလော့သွားလိုက်ညီမတို့ကျွန်မမြင်ချင်တဲ့လူဘလော့လိုက်တာရှင်းရှင်းလေးပဲဘလော့သွားလိုက်မကြိုက်ရင်နောက်ဒီကောင်မလေးကလိန်နေညားတယ်ကလန်ကြီးကြတယ်ရုံပါတယ်တောက်ကြတယ်စိတ်ကမကောင်းဘူးတော့ကဘလော့သွားလိုက်လှည့်မကြည့်နဲ့အမတို့ဘယ်တော့မှထွက်သွားလို့ရတယ်အဲ့တော့ညီမခံမယ်ညီမမခုတ်ခဲ့ပြောတာဟုတ်လို့ရှိရင်အမအများကြီးဝယ်သွားတကယ်တန်လို့16500လက်ကားစီ13400ဒါသေးတစ်ထည်ကို16000ကောင်းကောင်းရောက်လို့ရတယ်ခေါင်းဝင်အရှင်လည်းဖြစ်တယ်လက်ရှိကြတော့အားလုံးကြိုက်ကြတယ်ဘာကြောင့်လဲဆိုလက်ရှိကြတော့တချို့လက်မောင်းကြီးတယ်တချို့လက်မောင်းကြီးတယ်တချို့ကကြတော့လက်မောင်းလက်ရှိဝတ်ချင်တဲ့နေမှာဆိုလို့လက်ရှိလေးကိုသွားပြီးကြိုက်ကြတယ်လက်ရှိလည်းဟိုကြလူတွေများတော့လက်ရှိကိုခေါင်းဝင်အရှင်လက်ရှိခေါင်းဝင်အရှင်ကျမရောက်ခဲ့တော့ကလွန်ခဲ့တဲ့2နှစ်လောက်က16500အနည်းဆုံးရောက်ခဲ့တာနော်ကိုမအဲ့ဒါလေးကလေ white tan ဒီဇိုင်းအတော့လေးနဲ့ဘိုးဆန်သော2ရောင်ဆက်ကလေးမို့လို့ပို့လှမယ် white tan 30လေးနဲ့မကြည့်ဘူး30လေးဆိုခါ adjust ပါတယ်အဲ့ဒီရောင်ကြိုက်တာကျမကျမကလေအဝတ်စုံလေး small medium လက်အဲ့ဆယ်ကျမရောင်းကခေါင်းတားမှုတွေစိတ်လည်းပင်ပန်းတာပဲကျမအတွက်ဒါမဲ့ဒါလေးက free size ဆိုကျမတိတ်မပင်ပဲကျမပြောရအရင်အဆင်ပြေတယ်ကိုမရေနော်ကျူထားမတော့16500အရင်တက်မယ်ဒါနက်ပြလေးလှလိုက်တာကြိပက်ရအောင်မရှိနက်ပြအောက်ကအဖြူကလေးဆက်ထားအရန်ကနက်ပြ2ရောင်ဆက်2ရောင်ချဲနော်2ရောင်ချဲတက်လေးလှလိုက်တာဒီမှာဒီနက်ပြလေးကြီးဆော့ပလို့ညာပဲဒါတွေအကုန်လုံးကလုံးဝကို6ကလောက်တောက်ပြီးတော့မှအရောင်ကြီးကညစ်ပတ်တက်နေတာလုံးဝကျွန်တော်မရောင်းဘူးအရောင်ဆွတ်ဆွတ်ဆွတ်ကျွန်မရောင်းရဲလှစီရမယ်မောက်တန်စီရမယ်အရန်တက်မယ်တောင်းနဲ့မှာ6500 16500လက်ကားသေး13400နက်ပြနဲ့နက်ပြဆက်ကလေးเนาะအရန်လှကျွန်တော်ထားချွတ်ချင်းမဟုတ်ပန်းကပိပန်းကပိနဲ့နက်ပြနဲ့เนาะ2ရောက်ရှိပြီ90 60တစည်းစေးကို13400ကို့မှာအေးဟိုတာယူမယ်ဖြူဖြူလေးရတယ်ဖြူဖြူလေးတက်လေးရပါတယ်ရှင်โอเคเนาะကြက်နီးလေးဟဲ့နီညိုထွက်လိုက်တာနီညိုလေးလှလိုက်တာရှင်ကျမရဲ့နီညိုလေးကျွန်တော်ရဲ့နီယောင်လေးပါလှလိုက်တာနီညိုလေးလက်လှအမလို့အနီယောင်ဟောအနီညိုလေးတက်လာတာနော်အနီယောင်ဆိုတော့မှနည်းနည်းလေးတချို့ကြအနီယောင်အရန်တောက်ငွေဒါနီညိုလေးဆိုတော့အညိုဘက်တန်းတော့အရန်လာနော်တူရောက်ချဲနော်လှလိုက်တာတက်ရောက်ဆက်ကလေးဒီလေးပင်တုံလေးနဲ့တော်တော်ဘိုးဆန်တာပဲအမတို့ရဲ့16500ခေါင်းဝင်းအရှိအပြင်မှာပေါင်သေးဆိုခေါင်းဝင်းအရှိကဒါကျွန်တော်တို့လက်ကားတိုင်းတိုင်းရိုက်မို့လို့ဒီစင်းနဲ့ရတကယ်လည်းပေါင်သေးက1900 2000နဲ့လောက်ရောင်းလို့ရခဲ့ပါအမတို့နော်နီညိုဝိုင်တန်း
你牛嘞吧，你牛带了羊，喏，上个月赚的是比那绵羊那边啊，太阳羊嘛，价目高嘛嘞。啊，我嘞哪来着？啊，我嘞有几包？啊，我嘞是跑的呀个，啊，大牛嘞有，大水嘞有牛羊喏。啊，我个啊，大牛嘞都生好比了，大牛皮大些嘞，皮嘞都稳得比丰那些嘞。牛嘞稳，皮嘞稳得稳了羊嘞，羊嘞吧，啊，我嘞是啥了？羊喇叭嘞，都啊，我的生了娃嘞吧。生雷毛噶，打呀打老，努力要到家来，喏，主要苗子米的，啊打老，生雷毛到生雷毛的吧，生雷老的吧，到家来，啊老苗呗，家来妈妈一家毛的，带来一家毛的，伢来不，亲戚妈来带来，伢来不都来，伢来喏，带来喏，现在呢到厂啊，就他，大家妈说，那刚才起码小妹路小妹奶奶，喏带来哟喏，你就带来好开心，带来带出来，哎呀，爸呀，阿五伯呀，带来呀，现在就有阿伯呢，带来喏，就他妈的带来 ，OK， 大家我哈嘞，生雷娃嘞，底下苗子米，生雷老到呢，打有啥子了不，生雷娃我这苗子米。牛来拉的，猪来拉的，喏，上个月来啊，是不是？那边的当吵吵的，哎呀，那边，那刚才当当当的，雷呀，过得的，看雷毛的，啊，刚不要么是雷毛的，你到哪里干？怎么来着？人拉完发现啊，哈哈哈，我来不及了，那我跟你妈去，雷毛嘛是他啊，你雷毛不要杀可怜的，人拉完的都要钱的吧？这样上雷毛路的哈，人拉吧，当吵吵的，哎呀吧，我一点路表没发现，那太惊讶了，带领喏，带领带领，不怕不带了，哈哈哈哈，啊 ，B A W。A and E Benny bar kut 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 tu. Awan ni bar lelam di no, cuci alin no, kalau ni ya cuma kau nampak lihat. Kalau kita lihat mole, kalau cuma jumpa ni cuma memilih jumpa no, mau no. Okay, tetapi lihat tahu cakap ngah, apa tu yang mana? Cakap dari sini tahu tu no lihat apa sih no? Wine drama, kau mana no? Kena mabih bila dia dah lihat no wine drama, bukan mereka yang ni bah. Sih, cakap lihat nampak lihat. Tetapi aku tahu cakap ngah apa sih? Cakap lihat saya ubah yang mana? Di nampak lihat ni ni bah, no? ถ้าเลิกกันนิยมอย่างนี้บ้างสิจะเที่ยวกูต้องชอบทำงานบ้างถ้าเลิกกันอวารีบ้างสิเลยมองอย่างนี้บ้างมาไปวิวเปล่าตัวเลียแป้งก็ปีเลยบ้างสิที่นับอย่างนี้ก็เสียเปล่าบ้างไหมสิตัวช้างงานอย่างที่อยู่มันส่วนใหญ่จะเที่ยวกูต้องนั่งเรียนเลยบ้างไหมยิ่งต้องเรียนอ่ะพอใจเดี๋ยวส่วนใหญ่ต้องเรียนในสามวิวเลยไหมมาดูสิอ่ะว่าฟรีไซด์เขาวันนี้พี่เดียร์จะใช้เนี่ยแล้วเนี่ยหรอป้าไปแล้วบ้างไหมเนาะขณะกูจะการรักษาจุดเด่นในชีวิตอย่าง
看干啥项目？看表干啥项？表表表，看表路表，看表那家里不拉么子？啥子搞？你牛往里有没？好开心！你牛里来拉的，妈咪咪咪咪个拉吧，就是把妈耶，好开心呀吧的，给表里拉吧，比表里怎么跑到表旁边去？他那表挂单里吧，那表里吧，那表里没人买，你买人他那家吧，比他妈表里买呢？你妈妈先表里吧，表里收钱了，抽啥家了？我这个呀，我都话嘞，讲不得了，讲不了，抽下来是流行嘞。我都嘞是用嘛，大陆也才来去发嘞，他来是流行嘞，现在到大陆了嘛，啊，漂流嘛，到可以贵，做里吧是三里啊，然后再流呢，他里啊三万都漂里吧是三万嘛是，他里啊做里吧三万嘛是购买呢，漂三万嘛，他来说现在到大陆了呢，我要加朋友购买呢，到大陆了呢，我呀 ，one four five。ตะต้อมเลี้ยงเราไงอ่ะเปล่าเนาะมาละก้าวเสียสุดตะต้อมตะเท่าเนี่ยเลี้ยงเราจำไหมเนาะเปล่าเลี้ยดิเปล่าเลี้ยดิอ่ะเลี้ยไม่เอาเลยมาถามทำไมมาให้เปล่ามาให้ปุ๊เนาะแต่เราว่าเชื่อใจเลยมันเปล่าเนาะถ้าเราว่ามาซ่าเลยเนาะเปล่าเนี่ยก็เตี้ยสังอาเราก็เนี่ยเตี้ยเนี่ยมาเชื่อใจเราที่ตัวเลยเชื่อเลี้ยใจเลยที่ตัวมาเลยก็มาเนาะไอ้ชาวเปล่าไม่แม้กอดตากอดตาเลยบ้างสิเนาะที่มาที่กอดตาเลยตัวเล็กตัวอุ้งเชี่ยไม่เชื่อปุ๊เรียดูเชี่ยดูตะโก้เสียงยังมากระตุ้งก็อัตเจ็บบ่อัตหมอบ่อเจ็บบ่อัตก็จีบีเนาะเจ็บบ่อยังมาเยอะดิจักก็เปล่าจะมาเยอะเชี่ยก็อัตก็ตะก็อัตเจ็บป้องก็บ่เตียหัวบ่งาสันเนี่ยงาบ่ละอะไรดอกเสียบ่เนาะฮ่าฮ่าเขาแก่เตลี่เอ็มมวยยาดีเขาเลยเนี่ยแต่ว่าจะไปเชิญดูชนะได้สักใหญ่ชาวบ้านเลยจะอยู่แต่มาเลยกูเตลี่เนาะยิ่งว่ายิ่งแม่เตลี่สบิลาบินเนาะมีเนาะเขาแก่ยาวเลยเชิญกูมาเองแก่นั่นเลยจ้าพียงเลยเนาะใจเย็นเลยไม่เลยชิมูแล้วใช่ไหมเลยใจเลยต้องขอตอบกี่ทีอันนี้คือประโยชน์ในไรต่อเอ็งหมายก็โกหกจีบเอ็งยาสิต่อก็โกหกจีบเอ็งยาสิต่อที่จะที่ยาวเลยจีบเยอะใจต่างต้องเชิญมาเยอะใจต้องตัวข้างหน้าจัดเลยเชียงก็ปีต่อไม่ยาวเลยเชียงอีสานเนี่ยยาวหมดเนาะเจ้าที่ทารีทาบ้าเชียงอีสานเนี่ยยาวเลยบ้าเจ้าเองยาวเลยบ้าเนี่ยมาพูดทายาวเลยแค่ไหนตั้งมีเนี่ยกับปีเขาเดาเงาปีเขาเดาเงาปีหลังมาเด็กแก้วมาเลยกองซ้ำเนี่ยกับปีเนี่ยมาเลยเด็กแก้วเท่ามือมาเลยปีกองซ้ำเงาปีในเนี่ยปองแม่ปงเนาะไปอะไรไปเดี๋ยวฟูเลยฟูเลยต่อสารน้องกูใหม่เนาะโอเคทารีอาจารย์จะมาพูดทารีเนี่ยกับปียาวเลยบ้าตัดเต้าเนี่ยเลี้ยงเนี่ยไงอะยาวมามาดูเนาะยาวเลยอ่ะแต่ต้องเลี้ยงไงอ่ะเพียงแม่มาเลยต้องคนเราไงต้องชุดทองก็ยาวเลยอ่ะวันนี้จะไหมแล้วลีสิแต่ต้องเลี้ยงเนี่ยมาว่าแต่ต้องจะเท่าเนี่ยมันลีอ่ะเว้ย
နော်လက်နေစေဟုတ်ပါဘူးလက်ကားစေလက်ကားစေလက်ကားစေဆိုတော့ငါ600တစ်စီးစေ600တစ်စီးကိုအယောင်မထပ်ပဲရမှာပါပေါင်းညအမကပေါင်းညက155လောက်ရှိပြီ150ကိုကျမ9000တက်နေရဲ့ကျမစားတာနည်းနည်းလုံသွားလို့အမွေပေါ့နော်ဇက်ဝမ်းမှာမြင့်ငပိအောင်လေ1000နဲ့မှ4500လက်ကားစေ600စေ1000နဲ့မှ400ပါရှင်ကို့မရရမ်းလာတော့ဒါလေးကကြောက်ထပ်ပြောရေးကျန်ရေးသိန်းလေးပါရှင်နော်ကြံရည်သိန်းလေးပါအချစ်စရာလေးပါကြံရည်သိန်းလေးနော်โอเคကြံရည်သိန်းပြီးတစ်ပတ်ပြောင်းပြီးမြတ်ရှင်ဒါတခွားရောင်လေးပါတခွားသားလေးတခွားသားလေးတခွားရောင်တစ်ထည့်ရောင်လို့ခေါ်ပါတယ်ဒါဆိုဦးလိုက်အသားဆောင်တော့လေးအသားမျိုးရဲသူအဖျူရဲသူကဘာမှဆိုဒီရောင်လေးယူပါတချို့ကအရောင်က၂ရောင်လုံးကပြောလို့ဆိုချို့ရောင်တွေကကြတော့လေအသားမျိုးကြီးမလိုက်တာရှိတယ်အသားဖြတ်သူကဖျက်လုံးပေါ့နော်ကန်ကောင်းတာပေါ့အကုန်လိုက်တယ်ဒုတော်များလေးအသားမျိုးလို့ရှင်မလိုက်ဖက်တဲ့ရောင်မျိုးတွေရရှားပါတယ်အဲ့တော့ညီမပြောပြမြတ်ရှင်ဒါလေးဆိုအသားဖြတ်ရဲသူရောညိုရဲသူရောဖုတ်လို့ရပါတယ်ညိုရဲသူဆိုဒါလေးကိုညီမ recommend ပေးပါတယ်14000နဲ့500ပါရှင်ခေါင်းဝင်ကအောက်ခံလေးကလည်းလုံးဝကိုအရှင်လေးလည်းဖြစ်ထားပေးတယ်လုံးဝကိုတင်မပေါ်သေးရဘူးအောက်ခံလည်းရှည်တယ်အသားလည်းကောင်းတယ်ကိုရီးယားချင်မဖြစ်တဲ့အသားလေးကပပလေးနဲ့အေးအေးလေးအောက်ခံလေးလည်းပါတာမပေါ်ပါဘူးရှင်14000နဲ့500ဇက်ဝမ်းမှာကို့မှာဒါလေးကချွတ်ချင်းလေးပါရှင်နော်ဒါလေးတော့ခင်လိုချင်တော့စမချိုက်မစီပလာပြရပါတယ်တက်လေးဈေးလေးက11400ကိုကျွန်တော်600တစ်စီးစေးပါရှင်အမတို့နော်ချွတ်ချင်းလေးပါနော်10000နဲ့မှ4500ပဲရတဲ့ဟဲ့နှပ်ပြမိနင်းညိုလေးOh my god ကျမတိုက်တာကျမလည်းညို့အနီတိုက်တယ်ဆိုတော့လေကျမအနီတိုက်တယ်အနီရှင်အဲ့တော့ကျမအဲ့လိုအနီရောင်လို့ဆိုတော့ကျမအရန်တိုက်တယ်ရှင်ကျမညို့လို့ဆိုတော့ပိုချိတ်ပါရဲ့ရှင်အရန်လှတာပဲเนาะနှက်ခန်းလေးလေးကိုစိုးအမလေးညို့လေးစိုးပြီးတော့ခုနကလေးကိုစီအော်အစ်ထနေတာပဲပိုးဆန်နဲ့ပွဲလက်တိုးတယ်ဖြောင်းလေးရေနော်ဖြောင်းလေးလည်းပွဲတိုးတယ်ညို့လေးကို14500ဒီစက်လေးကျေးဇူးပါတယ်လေ14500ဆိုတော့အရန်တက်လို့အမယူထားပါရှင်အမတို့နော်လက်ကားသေး600တစ်စီးအယောင်ဆုံးအကုန်ပါမာတယ်14000နဲ့မှ400ပဲเนาะ14400တစ်ထည့်သေး14500ပါရှင်မြင်ညိုလေးပါကျမကဇက်ဝမ်းပါရှင်เนาะဇက်ဝမ်းမှာကျမနံပါတ်လေးနဲ့ကျမတို့ရှိပါတယ်မှားပါဆိုလို့ပါအထည့်လေးပြောပြပေးပါရှင်เนาะအပြားလေးဒါလေးပြားလေးကလည်းအရန်လှပါတယ်ဒီအပြားဆိုကျမအခုကျမ2024မှာကျမဒီအပြားကိုကျမကြိုက်တယ်ထရမ့်ဖြစ်တယ်ပေါ့ဒါအခုခက်က2024မှာထရမ့်ဖြစ်တဲ့အရာအပြားမှာကို့မှာရေเนาะယူထားပါရှင်14500ပါကြောင်းမဲ့သူတွေအမျက်ကျမဲ့ဝတ်မဲ့သူတွေဝတ်ပြောင်းမဲ့ဒါဒီကွာဟာအများကြီးဝတ်လို့ရမယ်။ तू ကအရာမထက်တာတောင်ဆင်ကြတယ်။တချို့လက်ကားမှာဆိုကျမကလေဟိုစိုက်ကြီးစိုက်သေးနဲ့ယူပါတအားဆင်ကြတယ်ကျမဆို။အဲ့ကျမကပြန်မရောက်ဖြစ်ဘူး။ကျမရောက်ဖြစ်တာဟာဘာကြောင့်လဲဆိုလို့ရှိရင်ကျမတထည့်သေးမှာကျမကစိုက်က free site အကောင့်ဆင်ကြတယ်။အဲ့ကျမရောက်ပြီလား။ကို့ပါရဲ့နော်။14500ပါရှင်။ Y Z 1ပါရှင်။အပြလေးပါ14500 Z 1ပါ။နော် तू ဒါလေးကပါလေအညို။ဒါအသားဆင်နော်။ဒါလေးကအသားလေးပါဒီအသားလေးလည်းခမလေးညိုရဲညီမလေးအမလေးဆိုအသားတော့ဒီလိုမျိုးချွတ်ချင်လို့ယူပေးအသားတော့ချွတ်ချင်လို့ဆိုဈေးတတရယ်သူကဈေးတတဆိုတော့တော့ပါလေအသားဆောင်တော့ပြောချင်တာနော်အသားတော့အညိုတော့ကဇောင်းဝကူမှာအသားကိုဆောင်စေပါတယ်ညိုရဲသူဆိုအရောက်ရွေးချက်ရခဲ့ဒါလေးယူပါညီမယွေးချက်ပေးထားပါတယ်အဲ့ဒါဆိုညီမလည်း fashion နဲ့မတက်ပြီလေးလာရေးပုံမှာအသားညိုရဲသူဆိုဘာလဲတိမ်ဘလို့လှရေးပေါ့ဒါလေးလေးလာထားပေးရအောင် customer တက်ပေါ့နော်အဲ့တော့အသားညိုရဲအမလေးချွတ်ချင်အောင်လေးလို့အသားလေးယူပြီးပါ14500ပဲလက်ကားစစ်14400အမျက်ကြံမဲ့ဝတ်လို့ရှင်လက်တံမဲ့တဲ့လို့တော့ဒါလေးပါဒီအောက်ကအောက်ခံလေးရှိပါတယ်ဒါလေးကကြောင်လေးပါဇက်ဝမ်းဖြစ်ပါတယ်ဇက်ဝမ်းပြီညီမဇက်သူးလာမယ်မအားလို့နော်โอเคဟုတ်ကဲ့ရှင်ကျေးဇူးတင်ပါတယ်ဒါလေးကခုနမှပြည့်ပြတ်သွားလေးကတော့ဇက်ဝမ်းအောင်မြင့်ငပြည့်အောင်လေးပါရှင်ဒါလေးကကြံရင်စင်းအောင်လေးပါတစ်ထည်ကို14500ပါရှင်ယင်44ခါလေးပဲတင်90ထိရပါတယ်အလေးကတခွားရောင်လေးပါရှင်တစ်ထည်ကို14500ပါ6ရောင်စီးယူမယ်ဆိုရင်11400ကြပါမယ်အလေးကနီညိုလေးပါဒါလေးကအပြာလေးပါရှင်ဒါလေးကအသားရောင်လေးပါမမဘီဘူးပြတ်သွားတာလေးကတော့မြင့်ငပိရောင်လေးပါရှင်ဒါလေးကတခွားရောင်လေးပါရှင်ကြံရည်ရောင်လေးပါတစ်ထည်ကို14000တစ်ထည်ကို14500ပါရင်လကား6ရောင်တစ်စီးဆိုရင်11400နဲ့ရပါမယ်ရင်44ခါလေးစတင်90ဒီရပါမယ်ရှင်အပွားစိတ်တယ်ဆိုရင်တော့ရင်34ကနေစပြီးတော့ဝတ်လို့ရပါတယ်ရှင်ပေါက်180ဒီရပါမယ်တစ်ထည်ကို14500ပါ6ရောင်တစ်စီးယူမယ်ဆိုရင်11400နဲ့ရပါမယ်ရှင်ယူမယ်ဆိုရင်ပင်ထောက်ထားတဲ့မက်ဆေ့ချာတဲ့ကိုလေးစာဖုန်းလေးပေးပြီးလာခဲ့ပေးပါရှင်အနီလေးနဲ့အသားလေးကတော့အထည်လေးနည်းနေပါပြီရှင်အထည်ကလည်းတဲလေးကိုဟိုအများကြီးများကြီးမကြံ့ဘူးလားအထည်ကဘာဆိုညီမကရောင်းရတယ်ကစ္စတမာတွေကလက်ကားယူတယ်မှာအမကြီးလည်းညီမကြီးလည်းရှိတယ်အဲ့တော့ဒါကရောင်းတဲ့အခါမှာလဲကစ္စတမာတွေအမျက်ကျန်နေဟိုစီးပွားဖြစ်တယ်ပေါ့နော်ဘာလို့ဆိုတော့ညာပြောလို့နှစ်သိန်းနဲ့ရင်းမယ်ဆိုတော့မှအထည်လက်ကားစင်းနဲ့ဝယ်လို့ရတယ်အာတွေယူမယ်ဆိုတော့လက်ကားစင်းရယူလို့ရပြီဆိုတော့တော်တော်အဆင်ပြေပြီးတော့ site ဆောင်ဆိုတော့အမကကြံပါလေစိတ်ပူကြမလို့ချို့ဆိုလို့ရှိရင်မတော်ဘူးအဲ့ဆက်ယူရတယ်ဆိုရင်အဲ site တွေ small site တွေကြံနေမယ်အဲ small site တွေယူရတယ်ဆိုရင်အဲ site ကြီးတွေကကြံနေရမျိုးရှိတတ်တယ်ဒါကြောင့်ပြောင်းဖို့တမားရဆိုလို့ရှိရင်သူ site က free site ဆိုတော့လေပုံမှန်အဖြစ်ကပေါင်ကျင်ကတရပေါင်ကျင်ပဲပြောင်းအောင်မကျွန်မအမတို့ရောင်းမဲ့သူတွေအလုံးမရှုပ်တော့ဘူးအရင်စစကြာမလို့တော့ဘူးပေါ့နော်ပုံမှန်အဖြစ်ကျွန်မပေါင်ကျင်ကတရနဲ့မှ20တရ15လောက်ကနေတရနဲ့မှ80လောက်ထိရတယ်ဒါတခါလဲတန်းပြောင်းအောင်မယ်အစစ်တော်ပြည့်တယ်တလားအဲ့တော့ရောင်းတဲ့ခါမှလည်းအလုံးမရှုပ်တော့ဘူးလူများလူလာရောင်းလို့ရတယ်ချေရောင်းချားလေးကိုကုန်းဆောင်ဝတ်လို့ရတယ်ညီမတို့ကြီးကုန်းဆောင်ထားပါတယ်
มอดอะมาดอลุเมียเฉจมะยังเปียวอะตออะตอกอวาชิบาลุแล้วก็อะตออนามาพูลุยะจมะกงเงินซองนาเรมวยปอกแชมอะกูอะมาเดียวกะเลอะมาอะมาเลปะพี่มาเดียวอะมงงานะปวยช่วยไล่ตาตูอะอะยังละซากาวเนอะมาละอะเมียซาวตัดตาจมะไอ้เดเมียซาปไล่ตานะปวยซาเลจมะนะปวยซาเลจมะอิ่ถะเนียเวดิมาละถะซาซีจมะปูซูมาแบกกูจิจมะกงเงินซองนาบาเรมวยปอกလေကောက်တာကျုပ်တင်မှာအဲ့လိုမေးမေးရအမှားရင်မလားမသိဘူးကောက်လိုက်တာအဲ့လည်းမဆိုကျွန်မအသက်အောင်တာအရန်မောလို့နော်စကားလည်းပြောခါဆိုကုံစားဝတ်လို့ရတယ်နော်ကုံစားဝတ်လည်းအရန်လှကုံစားသူဆရာမတွေနဲ့ကျွန်မကိုစေကောင်းတပြရတယ်အာတွေးပောင်ရင်တိုင်းရတယ်ဖောလင်းအစ်စ်တွေစေးတွေတောင်းဝယ်ရတယ်နော်အဲ့ဆာညီမလေးကဝါလာတယ်လို့ပဲနော်မမလေးဟဲ့နေပြောနေဝါလာတယ်လို့ဟာနေမဟုတ်ဘူးကနေပြောမဟုတ်ဘူးတယောက်အဲ့ဆာညီမလေးကဝါလာတယ်လို့ပဲငါ့အမိလိုက်နေနေမှာပေါ့ကလေးနော်ကုံစားလည်းဝတ်လို့ရဒါလေးက16500ပဲ16500ပါကာလာဆက်လက်ရှိပါလက်ကားဆေးဆိုလို့ရှိရင်ထွက်တဲ့ဒစီဆေးဆိုလို့ရှိရင်13500ပဲကြာမယ်ရောင်းမဲ့သူတွေအညက်တက်မယ်ဝတ်မဲ့သူတွေအယံတက်မယ်ဒါလေးကကျမတို့စုကောင်ဝင်လေးဖြစ်ပါတယ်ပေါင်တင်အဖြစ်115နဲ့180လောက်ထိရပါတယ်ကိုယ်အသေးလေးတွေဒါလေးဆိုလို့ရှိရင်ရင်44ခါ40တင်50ထိရပါတယ်ဆိုက်ကလည်းကောင်းတယ်ကောင်ဝင်ရလည်းအောက်ကလည်းအောက်ခံလေးပါထူလေးပါထဲထားပေးရတဲ့ကိုစိတ်ပူကြမလို့ပါဘူးတစ်ထည့်ဆေးလည်းဝယ်လို့ရတယ်လက်ကားဆေးလည်းဝယ်လို့ရပါတယ်မလဲလို့ဆိုနေနေမလဲတူမင်းတည်းဟာနေတူမှာဘလုတ်ဘလုတ်ကျင်းမကျွေးတော့မဟုတ်ဘူးထိုင်းပုတ်ပေးတယ်တဲလေထိုင်းပုတ်ပေးတယ်ဘလုတ်ကျင်းမလိုက်မာငငယ်လေးချစ်တယ်လို့အဘုဆော်နေနေပြီနေဟိုမှာတမရတတီတို့ကချင်းတမီအဘုဆော်နေနေရှက်စရာကြီးအမေတမီပြောပါဘောဘေးလျံအဘုဆော်နေနေရှက်ရှက်ကြီးရှက်ရှက်နေရှင်ပါလေတမီကအမလေးတဲလေးကအဘုဆော်ညာနေပြီကွာတက်ကြည့်ရအောင်လို့ဟုတ်ချင်အဘုဆော်ညာနေပြီကွာကလေးလေးဆက်တော့ဟိုချစ်နော်အာဆက်သူတို့ရဲ့တဲလေးနှင်းလက်ပြီဟုတ်တယ်တဲလေးဒါတန်နေနော်ဒါပြောင်းဝင်ညီမလေးပြင်အရင်အမြင်ရောက်ပါစေအထက်မကြမ်းပါဘူးတကယ်တေးကြဘူးဒါရီကလေမပြောသူလို့လေဟိုပုံမှန်စားတောက်တွေရောက်စားတောက်ကတော့ခဏပြောသူကမုတ်ဒီပါရတမျိုးပေါ့နော်တချို့ဟာဆိုမှလက်ဆက်ကြောကချချရဆိုဒါကစူပါရီတစ်ခုပေါ့ဒါကလည်းလက်ရကောင်စားကြပါပဲဒုက္ခများလဲနောက်တစ်ခုစူပါရီလက်ဖို့အမထက်လုံလို့ရအောင်ပြောချင်တာပေါ့နော်ဟုတ်တယ်မချောတင်တာဟုတ်တယ်ဘီလီယံလေးမတ်မတ်သူ့အတီအန်ဒီကตุติติยาตุมาดูสรบายเผื่อไล่ได้หาอ๋อมะเลซ่าได้งัดตางัดตาตูแลซ่าล่ะบีบีอะห่าบีบีไล่ไปมาซ่าล่ะไบก็เต็นเนี่ยแหละอะหลูมิวทําไมนี่น่ะมาแก้เนี่ยมาสิแฮ่หาหน่อยเนี่ยอแทยื้อเนี่ยแฮ่พี่เนี่ยเยอะหน่อยที่ท้ายโปเลยเนาะเตลิท้ายโปเลยอ่ะไล่ชุบตามาสิตู้ใส่ใจมั้ยตู้ไอ้หลูก็ตะปีกัสซอกซาเนาะโอเคเตลิเนี่ยเลยตะเวยยะเนาะ Z2 ถ้า Z2 บ่าชิဆက်တူပါလေဗိလေဗိလာကောင်တော့ကာလာဆက်24နဲ့လာတာပါလက်ရှင်လေးပါတယ်လေးလက်ကားသေးလေးက13,500ပဲကျပါမယ်6တဲ့ဒစီကိုအစင်ဆုံးပါရှင်တစ်ထည့်သေးက16,500ပါရှင်ဒါလေးကလူမျိုးလေးပါကောင်းဝင်းအရှိလေးကတော့ကောင်းဝင်းအရှိလေးပါကောင်းဝင်းအရှိလက်လာလေးပါရှင်2ရောင်ဆက်ကလေးပါဒါကဂျပန်အင်ကြီးလေးနဲ့တူပါဒီဇိုင်းလေးချုပ်ထားပေးရနော်နှလုံးကြုံလေးနဲ့ခရီးသားကြောင့်တက်လဲဝတ်လို့ရတယ်ဖုန်းကြောင့်သွားလဲဝတ်လို့ရတယ်ကန်းချိန်ဖာညာသွားလဲဝတ်လို့ရတယ်ဒါလေးလေးကြိုက်လို့ရှိရင်အသားလည်းမမေးတော့ဘူးနဲ့ဒါပစ္စည်းလေးကကောင်းပါတယ်ကိုမရယ်နော်အဲ့တော့ညီမအရောင်လေးပြပေးမယ်ရှင်ဒါလေးကကြောင်နိုစင်းလေးပါဒါလေးကနိုစင်းလေးလည်းရမ်းလာပါတယ်ညီမတို့ထားနိုစင်းလေးလည်းရမ်းလာပါတယ်16,500ပါရှင်ဒါဆို12,000တော့ကောင်းကောင်းရလို့ရပါတယ်အမတို့ထည့်သေးဘူးနော်ဒါညောင်းရောင်းသေးပြောမှတခါရဲ့နော်12,000တော့ကောင်းကောင်းရလို့ရပါတယ်ရောင်းမှဆုံးလို့ရှင်တော့မောင်6ခဘိုးဆိုတော့မောင်3,000 ဝက်4,000ထားဈေးတပ်ပါတယ်ဒီဇိုင်းတော့ပြောရဈေးနည်းနည်းလေးဟိုဘောနော်ဟိုများတဲ့ဒီဇိုင်းတော့3,000လောက်ထိတကယ်ရှိရ6ခကောင်းတထည့်ဦးမောင်နော်အဲ့ဒါကြောင့်နော်โอเคနော်โอเคဒါအနက်လေးပါဒါလေးဆိုအနက်ကလေးပါအမဲရောင်လေးပါဒါက16,500လက်ကားသေးဆို13,500တထည်သေးကိုလက်လေးသေး16,500ပါရှင်ကိုမိုင်ဒါဆိုရှင်ညက်လဲကြက်နေဟိုဘောနော်ဝတ်မယ်ဆိုတော့မှတကယ်တက်ပါရဲ့ရှင်16,000စီပြတ်ပြီးလို့ရပါတယ်ဒါလေးကအမဲလေးပါရှင်ထိုင်းပို့တယ်ထိုင်းရညမညယူထားပြီပါနော်တကယ်တက်လို့အမောက်တကယ်ထိုင်းပါဆိုဒီဟာမျိုး2000ခွဲ3000အနည်းဆုံးရှိရကိုမိုင်နော်ချုံချုံထားထိုင်းကိုလေမတိုင်တော့မှမနှိပ်စရာဘူးအဲ့ဒါတေးကြတယ်ထိုင်းကအထည်တွေဝယ်ထားတဲ့ထည်တွေနဲ့ရှင်ကြည့်လိုက်တေးကြတခုကမကြောက်နဲ့မနှိပ်စရာဘူးမအဲ့ဒါအမခံတယ်တကယ်လို့များပါတီမကောင်းဘူးချောချတာမကောင်းဘူးဆိုပြီးတော့တခါရဲ့နောက်ခါကျတော့ပြီးကဟို page ကို follow လုပ်သွားလေအဲ follow လုပ်သွားလိုက်တော့ blog သွားလိုက်တော့ပေါ့တခါရဲ့အဲ့ဆိုအဆင်ပြေရဆိုမကောင်းတာရောင်းမရတဲ့အတွက်ကြောင့်ကောင်းတာရောင်းမရင်အငြင်းနဲ့ညီမရောင်းမရအောင်ယူလိုက်ပါတယ်ညီမကစုကောင်းဝင်ဆိုအငြင်းရောင်းမရတယ်ညနာမငယ်ရညီမကောင်ညနာမငယ်ရလို့ဆိုတော့ညီမတို့ကထိုးချမဲ့သူညားတယ်ညီမတို့ကတိုက်ခိုက်တဲ့သူလည်းညားတဲ့ပုံမှာညီမတို့အလုပ်ကိုတခြားလုပ်ကြတယ်အဲ့တော့မကောင်းရင်ညီမရောင်းမလို့စင်မပြေဘူးရှင်ညီမကိုပြောမှနှညားမတက်အောင်နော်ဘယ်လိုကရီဗျူးရေများလားကျမတို့လောက်စားလို့ရအောင်မဟုတ်ဘူးဒါကမှန်တဲ့တက်ကျမတို့လောက်စားလို့ခုချိန်လေးရတာဒါတေချာရဲ့တခုကနော်အဲ့တော့တေချာတခုကတန်တယ်16,500ဆိုရဲဈေးကိုလေအမောက်ဒီတထည့်ဈေးကိုရတာလေဘောကမှာတကယ်တမ်းညီမရောင်းကတော့16,500ရောင်းရပေးရအဲ့တော့လက်ကားယူမယ်အမရဲ့အညက်ကျမယ်ခါနှင်းလက်တဲဆိုသိတယ်ဟ
วันนี้จ้ามีการยิ้มมาสูบเบทเทอร์บลูยาวกันนะตีอาจจะแต่ที่อยู่ตรงใครตั้งอยู่ที่ใดจ้ามาเทียร์มาไม่ยากเองเนาะเจ้าตัวเทียร์สองที่มีมาชูด้าคุณยังยิ้มมาเลยสูบตุ้ดตีเลยที่คนนั้นสูบยาวกันแล้วก็ตุ้ดตีเลยตีเลยตุ้ดเลยตุ้ดพอสาวไว้ไม่ตุ้ดจอมตัวเนี่ยจอมพายอามาลูกเป็นเลยสูบมาไม่เจอหนีมาสูบเนาะโอเคแต่เรื่องอัจฉริยะเนาะต้องชะลองอ่ะอภิญญาเซตูบาต้องชะลองอ่ะอภิญญาเซตูบาเนาะเฮ้หล่าไล่ดาดีอย่างนี้คุณญาติอ่ะอป่วยเปลี่ยนเปลี่ยนติอ่ะต่อไล่ดาท่านย่าไล่ดาอะไรမျိုးเลล้วสล่ะก็เลงเยยได้ก่ายเยยได้ชิงเยยได้ลุบเยยได้อะห่ามาอเม็ดจังมาเนาะตะชั่วอ่ะจောက်ดาฮะงายาวะบ่มล่ะไส้ปูซิซู้เยซิเนี่ยลุบมาสู้จัดดาไส้มูติไปอ่ะเนาะเสี่ยมาอยู่တော့หมูจม้าลุบขึ้นได้พอจม้าดาเชียวเล่นไปดาไส้มูติไปดาตะชั่วอ่ะจောက်တယ်ဟာงาရှင်းไล่มั้ยดาตะသိ้งยิ้มมั้ย2သိ้งยิ้มมั้ยงาช่องตามล่ะอะมาอะแท้ไม่ช่องเลยအမရှိလေ expire date no expire date အနောက်ယူမယ်နော်တဲလက်တက်ဆုနေရတစ်ထည့်ချင်းအားပေးချက်ပုံကောင်းလိုက်တာနော်တကယ်တန်မယ်နော်ကျေးဇူးတင်ပါတယ်တဲလက်တက်ဆုနေနော် no expire date ခေါင်းဝင်ဘယ်တော့မှရိုးသွားရမရှိဘူး main night main ကလေးနေကဘာပေါ်မှာကဘာပေါ်မှာလူတာယောက်ျားနဲ့မိန်းမနှစ်ယောက်ပဲရှိခဲ့အဲ့ဒါဟာအထင်းနဲ့အမယောက်ျားနဲ့မိန်းမနော်အဲ့လိုမျိုးသွားတာနော်မိန်းမတွေကခေါင်းဝင်မယ်နော်ယောက်ျားတွေတော့မှဘာမှမရှိအော်ပစိုးဆက်နေပြီပေါ့ယောက်ျားပစ္စည်းကရှားတယ်ရောင်းရလည်းခက်တယ်ယောက်ျားတွေကတိတ်တောင်းအောင်ဆိုဘိတ်မဝဲဘူးလိုက်ထဲမှာပြမရောတောင်းဝဲတာစတော့ပြောချင်တာကအာဒါမျိုးတွေကကျမမိန်းကလေးတွေဝယ်ကြတာအဲ့တော့မိန်းကလေးတွေလက်စုဝယ်ရတယ်ဝယ်နေကြညီမလေးဆိုင်းရမကောင်းဟုတ်တယ်ညီမဒါအမရောင်းရတကယ်စွတ်ကောင်းနေကန်ကောင်းနေကလေးလေးကြောင့်ကန်ကောင်းနေရအမှန်တိုင်းပြောအရှိရက်တွေမှာမမမကန်တစ်ခုရှိတာအမမကတ်စတမာအများကြီးရှိတယ်အမကကိုရလေးစီဖိုင်လုပ်တဲ့ခါကျတော့အမကလိုင်းယန့်နဲ့တထေးတွေမိတ်ဆွေတွေအများကြီးပဲဒါအပိတဲ့ပြိတက်တွေလည်းရှိရသလိုအများကြီးအများကြီးရှိရနော်အမဖိုင်ရအောင်အမယုံကြည်တယ်အမရအောင်ပါဆိုအမပစ္စည်းတစ်ခုကိုယ်တိုင်တုံးတယ်ကိုယ်တိုင်ဝတ်တယ်ကိုယ်တိုင်ကန်တည်တယ်ကိုယ်တိုင်လှုပ်ကြည့်မှမရမရဆက်တာဖြစ်တဲ့တဲ့ကြောင့်ညီမအမမမိတ်တင်ညာရှင်ရောင်းရတယ်ဒါပေမဲ့လိုင်းမကောင်းတော့ငုတ်တော့မိငါတမီးရနော်လှဒါလေးယူလှရတာဟဲ့ဒီမှာကြည့်ပါဦးဟာလှလိုက်တာဒါမင်းကုတ်တေးအောင်လေးဒါဖာပြောဟဲ့တမီးမင်းညိုပြောဟာမင်းကုတ်တေးရောက်တကယ်တော့တိလားမင်းကုတ်တေးလေးမင်းလည်းကုတ်မယ်ငါလည်းကုတ်မယ်နော်အယောင်လေးနော်နော်မင်းလည်းပုတ်ကင်ကလည်းပုတ်ကင်မဟုတ်နော်မင်းလည်းမင်းကော့ကလည်းမင်းကော့ထလိုက်တာအနေထဲနဲ့နော်စီစီမြန်လာပြီနော်မင်းကုတ်တီအောင်လေးရပေါင်းအောင်လေးရပါရမနော်အများကြီးရှိဘူးအများကြီးမရှိဘူးနော်အပြာနဲ့နဲ့ကိုရွေးရခက်နေတဲ့အမားကြီးတဲ့ဘယ်လိုရောင်ရောင်တယ်လေးအေးမွန်ကြီးကအပြာနဲ့အနက်အပြာနဲ့အနက်ဆိုလို့ရှိရင်ဟိုပါပေါ့အပြာလေးလှတယ်မိုးကောင်းငင်အောင်လေးတက်တက်ယူတော့အမဲများနေအပြာယူအပြာများနေအမဲယူနော်တယ်လေးနော်ဟုတ်နော်အာစီမီလာအမြန်လာပြေးလာတယ်နော်အမတို့နော်ညီမပြေးမနော်တကယ်ပြောတာအရင်နေ့လောက်ကြည့်လိုက်အမတို့ညီမတကယ်ရောင်းခဲ့ပြီလို့တကယ်တမ်းမညီမရောင်းတာအော်ပြောချင်တာက line နေရဟုတ်တယ်တက်ဆုဟိုညီမလေးကအားပေးနေရအဝိုင်းလည်လို့ဒီနေ့ဒါစုကကန်ကောင်းလို့ဒီနေ့နည်းနည်းတက်နေရဒီနေ့ဒီနေ့တရားကျော်ရှိတာဒါအခုဝဲသူတွေကဒါနော်ကျမအစိမ့်လိုက်ယူတယ်ဝဲနေကြမပြတ်ကျမရောင်းနေရကျမကဖြူဖာမမှတ်ဘူးကျမဝဲသူကလေတရားမှလေ90ဝင်နေကျမအဆင်ပြေတယ်ကျမအခုကျမကလေကန်ကောင်းတာတခုကလေ line နေကြကျမညီမရောင်းရရောင်းလို့ကန်တိုင်းကငှားတာလေနော်ပြောချင်တာကไลน์မကောင်းလုံးဝမကောင်းတော့ကျမဝိုင်းရောင်းလို့မရတော့ไลน์อ่ะဝါးဝါးသွားပြီဟိုဖြူဟာနည်းနေတော့90ရှိနေတော့မ30ဝင်ကျမအဆင်ပြေတယ်ဒါပေမဲ့ဖြူဟာအရင်မကြည့်ဘူးကျမไลน์တောင်းမှာကြောက်တာไลน์อ่ะဝိုင်းလဲကျမသွားပြီတော့အဲ့ကြောင့်နှိုက်တော့ဟဲ့အဖြူလေးဟဲ့တက်လိုက်တာเนาะဒါဆိုခုနကညီမလေးကအပွင့်မြင်ပင်သိရတော့ဇီးကိုယူထားလိုက်တာเนาะနှိုက်လိုက်တာအဖြူလေးဟဲ့အဖြူဆက်ဆက်ဖြူတက်ဟုတ်လို့အဖြူကြီးမဟုတ်ဘူးလားအဖြူဆက်ဆက်ဖြူလေးနှိုက်လိုက်တာနှိုက်လိုက်တာချစ်စရာလေးလွင်နေရပဲလွင်နေရပဲเนาะလွင်နေရပဲနှိုက်လိုက်တာနော်မနေ့ကဆိုကလေးထဲရလေအရာကိုရောင်းရတာကစတမာတွေကြိုက်တယ်ရှားတယ်ကလေးထဲမှာလေဒါပေမဲ့လိုင်းလုံးကမကောင်းညီမကမူးလဲညီမအဆက်ရောင်းမရမူးတော့လဲဒါပေမဲ့ဟိုရောင်းရတာပေါ့ပြောမယ်ဆိုရောင်းရဆိုတာခဏပြောလို့မိတ်ရှိရယ်နေနော်ညီမတို့ကြတော့အားကြောင့်နော်โอเคလှလိုက်တာအဖြူလေးပါအဖြူလေးလည်းလှတယ်ခဏနော်ချုပ်ချစ်အပက်ရောင်မရှိဘူးဟဲ့အကုန်လှချက်လိုက်တာအသားဆောင်လိုက်တာဟဲ့ဒါလေးရလေဇက်တူးနော်ဇက်တူးချုပ်ချစ်မှာအကုန်လုံးလှကစီလိုက်လိုက်လိုက်တော့တောင်းတော့ငါရောတစည်းစည်းသာတောင်းတော့ငါအရန်တန်တယ်ဝါနေတာတဲ့ဟုတ်တယ်မာကက်ဂျက်မာမုန်းလာတဲလေးဟုတ်တယ်တဲဘက်ကဝါတယ်ဒီနေ့ဘာဖြစ်လဲဆိုတော့ဘေဘီဘက်ကကြာနည်းနည်းလေးမဝါဘူးလိုက်ကြတဲ့အတွက်ကြောင့်မလို့အာနိုတီမတက်ဘူးဒါပေမဲ့ရောင်းလို့ရသေးတဲ့အချိန်တွေတခုသွားသေးတယ်ဟိုလိုက်ကြပြီးတော့မရောင်းဘူးလုံးထိုင်နေပို့ဆိုးပါပေါ့ကျမတို့စီးပွားရတာကျမတို့ရောင်းရမယ်နေရနေနော်အဲ့လိုမျိုးကျမတို့လောက်ကြရပါတော့ဒီဘက်ကစုဘက်ကကြာတော့လုံးဝကိုဝါနေဟုတ်တယ်အဲ့လိုသိရနော်โอเคဒါလေးချုပ်ချင်လေးအစိလိုက်ယူရတဲ့လေးအပွင့်မြေမြေတိအရန်တော်တာပဲအရန်တော်ပြီတော့လေးစားရရက်စပတ်အစိလိုက်ယူရတဲ့လေးအဲ့တော့တကယ်ကိုကျမမပြရသေးသူယူသွားတာတိတယ်လေပုံစံကြည့်ရနေဒါဆို90မှာငါတင်ရင်ရောင်းရမယ်မရောင်းဆိုခန်းစားချက်ကတိတယ်လုံးဝကိုအောင်နာအတွေးခေါအရန်တော်တော့ထက်မြက်ဒီထက်မကအောင်မြင်ဦးမှာတကယ်စိပွားရတက်အောင်မှာအမလားညီမလားခုနအမတရားယူတယ်ဆိုဖေဖေတိတယ်ရှေးစုပါเนาะထက်လာမနော်ဝိုင်းတူးနေစတဒူကတူးလေးပါရှင်ခနာမမပေဘီဝတ်သွားတာလေးရတော့နိုဘင်းလေးပါဒါလေးကအနက်ကလေးပါရှင်တစ်ထည့်ကို16500ပါ
ဒါလေးကအပြာလေးပါရှင်တထဲကို1600ရပါရှင်ဒါလေးကနီးညောင်ရောင်လေးပါတထဲကို1600ရပါရှင်ဒါလေးကလေးရောက်ပေးရပါမယ်ရှင်ဒါလေးကနုတ်နှစ်ရောင်လေးပါချိုးချင်ရောင်လေးပါရှင်အနက်လေးပါ6ရောင်တစ်စီးယူမယ်ဆိုရင်တထဲကို1300ရောင်ရနေရပါမယ်ဒီလေးစက်လေးခါလေးစက်တင်90ရပါရှင်ညီညီက3ယောက်ရသွားပါပြီရရှင်နောက်1ယောက်ပဲရပါတော့မယ်เนาะဒီကာလာလေးတွေပါเนาะအခုတော့ဝါးကျက်လာပြီဝါးတယ်မအေးမုံကြီးအပြာယူတဲ့ရတယ်เนาะအပြာလေးမဟုတ်ဟုတ်ဟုတ်တယ်နေ့တိုင်းဖြစ်နေတာနည်းနည်းလေးခက်ရှစ်ကမကင်ရှောင်းလေးကွယ်ဝါးလေးသိရမလားအဲ့ဒါကြောင့်เนาะကဲကျမကဒါက education ယူကေရှင်းတချာလုံးလက်ကလေးနဲ့ချက်စရာလေးငွေဆက်ဆက်လေးပေါ့ယူကေရှင်းလေးတနက်လေးနေနော်ဇက်သရီယူကေရှင်းတနက်လေးဇက်သရီဟုတ်တော့ဝါးတယ်မရဘူးဝါးတယ်ကျမတို့ကျမတို့ကကတ်စတမဝယ်ချင်တဲ့ကောင်တွေမနေ့ကဆိုရင်လေကျမဗရင်ကတထင်းနေလေဗရင်ကမှလေဆိုသူတို့သမီးလေးရှိရသမီးလေးရှိရပါတော့ဝယ်မလို့သိကြတယ်ဝယ်မလို့ကျမတို့ဖုန်းတော်ဆက်တယ်ဗီဗီရဲ့အထယ်လေးတွေသမီးလေးဆိုင်ပြပြလို့ဆိုဖုန်းဆက်ပြီးအောင်ကတ်စတမကျမတို့မေးတာကိုပြလို့မရဘူးတူတူကိုကိုကွယ်ကျမတို့အားပေးတဲ့ခါကျမှ లై ట్ ကြည့်ယူအားပေးမှာပေါ့နော်ဟုတ်တယ်မလား లై ట్ မှာပြလို့မရဘူးဝါတော့ဘလို့ဝယ်မလဲအဲ့လိုပေးတာမှမဖြစ်တဲ့ခေဖြစ်နေတာအဲ့ဒါပဲအဲ့ లై ట్ နဲ့မကောင်းတဲ့ပုံစံမျိုးမှာကျမတို့ဒုက္ခတွေတအားရောက်တာဒါပေမဲ့လည်းကျမတို့ကလည်းဖြစ်ဒီ specific quality တွေက customer သိပြီးတော့ဆိုတော့လက်ဆောင်ဆက်လက်စပီလာကြတာပေါ့နော်မားရီဒီဇိုင်းဆောင်ကို9တဲ့6တဲ့ကိုလက်ကားခင်းလေးနဲ့ရလာတဲ့ဒါကဒီဇိုင်းဆောင်အဲ့လိုမျိုးကမရဘူးဒီဇိုင်းဆောင်ဆိုတာဒီဇိုင်းတစ်မျိုး6တဲ့9တဲ့ပေါ့အဲ့လိုပဲပါတာလေအဲ့လိုမျိုးဆိုမှရမှာအဲ့လိုမျိုးအမအစိလိုက်လို့ကျင်တာညီမလေးအစိလိုက်ရောင်းပေးရဆော့ဟိုကဒီကတစည်းယူမှာဆိုရင်တော့လက်ကားစည်းရတယ်တကယ်စည်းလိုက်ရင်စည်းလိုက်ယူအစိလိုက်ယူမှာဆိုရင်ရတယ်အစိလိုက်ကညီမလေးမပြပြမယ်အမတို့အစိလိုက်မှာလေကြည်နေတဲ့ကုတ်ဖက်ကားတဲ့ငငယ်ဦးကဟုတ်တယ်တို့ကကြည်နေသေးရဲ့နော်အဲ့တောင်ချာနိုင်မတူလို့နေရာဒေသတွေမတူလို့အဲ့လိုလေးဖြစ်တာနော်အဲ့ဒါဆိုတော့ဟိုပါပေါ့အမတို့ကလေတထည်သေးတထည်သေးကိုလက်ကားစည်းရောင်းပေးတဲ့ချိန်မှာလေပုံမှန်ထက်ကိုတင်ထားပေးရတကယ်တော့ဒါတွေကတကယ်သူကဒါဆို11,500ပဲဒါတော့တကယ်ပြမှာ1900ရောင်းလို့ရတယ်။ဒါ UK ရှန်လေးဒါလေးကဒါခုလိုကောင်းတော့ဒီသားလေးရတယ်နော်ဆိုတော့လက်ကားသေးက8500ပဲဒါတစ်စီးယူထားလိုက်တော့ဒါလည်းတန်တယ်။ပုံမှန်သေးကို1000နဲ့မှ1500ဒါလေးကလေဟိုကိုယ့်ဘက်ကတက်တာချင်းနဲ့ဆိုတော့1300ရောင်းလို့ဆိုတော့ဒါလေးကုန်သွားမှချက်ချင်းဒါအရင်က8500ပဲရှိမယ်နော်။9000ပဲတစ်စီးပဲရှိရနော် UK ရှန်က Z3 9000တစ်စီးကို8500တစ်ထည့်သေး1500ဒါလေးကပေါင်ချင်းကတရားနဲ့မှ60လောက်တူပဲရမယ်နော်။ဒီမှာကြည့်တကြလုံးဆက်တကြလုံးဆက်ပြုတ်ကုန်ပြီဘေဘီဆက်ကိုထားတော့ပြီတကြလုံးဆက်တယ်သူ့မေအာယုံကလည်းအဲ့လိုနော်ဘီနီယာရဲ့အမေရဲ့အာယုံကအဲ့လိုမျိုးသူသမီးရမှာဘာဖြစ်တော့နော်โอเคဒါကတကြလုံးစီးလေးလက်စကလေးနော်လက်ကားဆို8500ပဲလက်ကားတစ်စီးကို8500တစ်ထည်စီးလက်ကားတစ်စီးတစ်ထည်စီး8500အာ UK ရှန်မှာဝတ်လို့ကောင်းပါတယ်ဒါညီမခွန်လည်းဝတ်ပါတယ်ဒါနဲ့လက်ကားစီး1000လက်စီးစီး1500ပါအယောင်ပြမယ်900ပဲလာတာ तू อ่ะเนาะချစ်စရာလေးအယောင်လေးချစ်စရာလေးเนาะကျမတို့ထားလေးအစိမ်းနော်အစိမ်းပါဒါလေးကမိုးပြเนาะမိုးပြလေးပါချစ်စရာလေးမိုးပြသမီးဘက်ကလည်းဝိုင်းလေးဟုတ်တယ်ဝိုင်းလေးနေရာလဲအဲ့လိုမျိုးเนาะဒါလေးကမိုးပြဒါလေးကမိုးပြเนาะဒါလေးကကြာဇက်သရီမိုးပြညီမတို့ထားဇက်အစိမ်းပါ1500တထည့်ကိုလက်ကားစေးကကျမတို့1800ပဲเนาะထောင်ကနေပဲเนาะအပြနေပြီပြရတယ်ချင်းယူလို့ရလားရတယ်တဲလေးဆိုစုမြက်တထည့်စေး1500ပဲစီပီလဲမလာဘူးတဲ့အန်ဂျူလန်ကလာတယ်လေတဲလေးစီပီလာရင်မလားတဲလေးလာမှာမဟုတ်ဘူးလားစီမလာဆိုတော့ငါငကိုတည်းမှာကျွန်တော်တို့ဖြစ်နေငါချင်းမှာကျွန်တော်တို့တဲလေးရေမနောက်နဲ့တော့ဘီဘီကငကိုတည်းမှာကျွန်တော်တို့ဖြစ်နေရတော့မဟုတ်စစ်ပြီးတဲလေးလာအောင်ပါလေတထည့်ကျင်းသေးရရင်ရင်ကျဘလောက်လဲတဲလေးရင်ရင်ကျကရင်40မှာရင်40ထိရတယ်40 42လောက်ပေါ့နော်အဲ့လိုလောက်တော့ရရယ်နော်44လောက်တော့မရအောင်နော်အရင်ကျတော့မှာဆိုလို့နော်ရင်40 42ရရယ်နော်โอเคဒါလေးကကြတော့နတ်ပြာဟုတ်ဘူးမင်းနေပြီပြာနော်မင်းပြီပြာလေးပါဒါလေးကပြင်အနီလေးလှောက်လိုက်တော့အသွေးကြကြအနီလောက်ဒါလေးကအနီ1500ပဲ UK Shan Zethri UK Shan Zethri 1500လက်ကားစေး6500ပဲတဲ့တက်နေယူထားလက်ကားစေး6500ပဲ Zethri ပါရှင်နော် Zethri ပါဒါလေးကအနီရရပြင်အနက်ကလေးပြင်အနက်ကလေးကျမတို့နော်အထင်းကအများကြီးမရှိအောင်မအောင်အများကြီးကနောက်မှတဲ့မရလိုက်ဘူးနော်ကျမတို့စီးပွားလုပ်ငန်းမရရင်နော်အမြတ်ကြံပါနော်လှောက်လိုက်တာအမဲလေးဒီလိုလှရလေအမဲလေးလက်ကတကြားလုံးလက်ကလေးတထည့်ချင်းယူလို့ရတယ်တဲလေးစုဇက်သရီတထည့်ချင်းယူလို့ရတယ်တန့်နေနော်တဲလေး
ဒါအစစ်လိုက်တာယူအစစ်လိုက်တာယူထား8500တထဲကို90စီတစီမှာ8500ပဲအသားလေးလက်ကောင်းတော့ UK ဆက်တပောက်ရောင်းတော့ရောင်းရမှာပါတယ်နော်အရန်တက်တယ်တဲလေးဒါကတပောက်လက်လက်ကားတိုင်းကြီးဆက်ရုံတိုက်ရိုက်ကြီးဆက်ရုံ9000ရောက်နေလို့နော်တပောက်ဒါလက်လီစင်းရောင်းပေးတာကလည်းတအားတက်တဲ့စင်းနဲ့တက်တက်တတ်တတ်မှရောင်းပေးတာပါလက်ကားရောင်းနေမှာလက်လီစင်းသမားတွေကိုရောင်းပေးတာတကယ်တော့တပောက်လက်ကားရောင်းတဲ့သူတွေကလက်လီရောင်းမယ်ဆိုရင်တပောက်ဒီမှာ1500ရောင်းတဲ့စင်းနဲ့မရောင်းနဲ့နော်ဒီထက်ဘက်ကတက်တင်ရမှာနော်အမားတို့နော်သူပြောထားတာအဲ့ဒါလေးပြောချင်တယ်ဒီမှာတို့ဒီမှာလက်ကားလက်လီစင်းရောင်းပေးတဲ့ဈေးထက်ကိုပိုရောင်းမှာလက်ကားယူထားတဲ့အမလေးဒီမှာလက်လီစင်း13500ရောင်းတယ်ဆိုရင်အမတို့13500အနည်းဆုံး10000ခွဲလောက်ရောင်းမိပါရှိနော်။ဒါအမျက်ကြောင်လို့ပေးထားတာပါ။ဒီမှာတို့ကအခု live ကိုကြည့်တဲ့ customer တွေဒါလှရင်ကျမတို့ကဒီဈေးနဲ့ရောင်းပေးထားတာဖြစ်တဲ့အတွက်မသိရသူကြော်သွားသိရသူဖော်စားစီးပွားလုပ်မယ်အမျက်ကြံမယ်မိမတွေမျိုးသမီးတွေကျမတို့အရက်တွေအမျက်တွေရေပေါ့နော်ကျမတို့အမျက်တွေအရင်းကြီးတွေအရက်တွေဖြစ်ပေါ်မှုတော့အမွေပေါ့နော်အမျက်တွေကြံမှာဖြစ်ပါတယ်ကျမတို့ငွေသသိန်း2သိန်းလေးရှင်းရုံနဲ့ကျမတို့စီးပွားလေးဖြစ်မဲ့ဟိုအထည်ပေါ့နော်ဟိုဘာထုတ်အနက်ယူမှာရရယ်ကလေး single shot နဲ့စီပီလာပါ second shot နဲ့စီပီလာပါရှင်းရတယ်နော်အနက်ကလေးကိုအမြန်လာပဲစီပီနော်တဲလေးကိုနော် okay အနက်ကလေး11500ပဲရှင်နောက်ထပ်တောင်းတယူပါတော့တဲလေးတန်လို့1000ကျော်ဆိုရင်ငွေရလေစဉ်းစားလို့မရဘူးဈေးတစ်ခါသွားရင်ကိုယ်ဈေးတစ်စီးကို6800ဖြစ်သွားလို့ပြောရတော့တစ်ပြက်ပြက်နဲ့ကုန်ပြီကိုယ်ဈေးရတောင်မှခဏဘိုးတူတာပြပြတာကျမခဏပြစ်လိုက်ပါလေကျမရန်ကုန်မှာကိုယ်ဈေးကျော်စားရင်ဆိုကျမကိုယ်ဈေးကျော်ရအားကြိုက်တယ်ကျမကိုယ်ဈေးကျော်နေကျမမပြည့်နေလဲဆိုကျမခမီးတစ်ခေါက်မိန်နေကျမရတာကုန်ရင်းတွေ့ရပါဘောနော်ကျမအသားရင်တော့ကျမစက်သားတော့အဲ့လောက်မကြိုက်ဘူးအဲ့လို့ဆိုပြောချင်တာဟိုဟာ US UK မှာလားမသိနော် UK မှာတဲ့ဟိုဟာကိုယ်ဈေးတစ်စီးကိုတဲ့ဟိုဟာဘာမှမလဲဆို1500ခွဲတဲ့တစီးတော့တစီးကိုကျမကဒီလိုမျိုးကျမရန်ကုန်လိုမျိုးတစ်ခွက်စာမရဘူးနှစ်စီးသားကတစ်ခွက်စာရတာအဲ့တော့မှုဝကြတော့ကျမက2000ဝယ်ရဲမှုဆိုအဲ့တော့ဒီမှာကစွေးရနဲ့မှုဆိုကျမကဈေးကတအားဖက်ဖြစ်တယ်ကွာ UK မှာဆိုရင် तू ကအဲ့ကစွေးရနဲ့မှုနဲ့ကြော်စားဖို့ကျမကတသိန်းနီးရလေးကတ်တယ်ပေါ့နော်စက်သားဆိုရင်တော့မှ तू ကဘာမှငွေ9500ကြားတယ်တဲ့စက်သားစားတာ UK မှာချမ်းဘာပေါ့မဲ့လူကြီးစားတာပေါ့ကစွေးရကတစ်ထည့်စားရတယ်ဒါကျမက knowledge တစ်ခုပေါ့ကျမခဏစားဖက်လိုက်တာအဲ့ရနိုင်ငံသားအမလေး तू ပါစစ်တပ်တွေသွားပြီးပြရဈေးပါတစ်ခါရပြတာအော်ငါတို့ဒီမှာခါနေကစက်ကြော်စားနေရကစက်ကြော်ဆိုကျွန်မစိတ်နေညစ်တယ်မလားစိတ်မညစ်နဲ့ကစက်ကြော်ကကျွန်မတို့ကစက်ကြော်က UK မှာနိုင်ငံသားမှာဈေးကြည့်တယ်ကစက်ကြော်အစိတ်တောက်လည်းပြည့်တယ်အသားကြီးလည်းလှရင်ကျွန်မပြောမယ်များစားဘတ်ဂျက်ကိုချွေတာပြီးခါလေးဝင်မှုပေါ့ပြောချင်တယ်မတကရရလဲရပါမယ်မပြည့်လက်သိမ့်ချင်နော်မပြည့်လက်သိမ့်ချင်နော်မှုပေါ့ဟုတ်တကယ်ပြောတာကိုကိုနှလားလေးဝင်လူပုံလည်းသွားရအဲ့လူပုံဆက်တွေပြောတာကြောက်ဖို့ကောင်းတယ်ကစတရောတည်ရမလားဟဲ့ကောင်းမရဘာမှလည်းမွှတ်ထားဘာမှလည်းမရှိဘူးဆက်ဆက်ပြတန်ချင်းချင်းညပတ်နေပဲအပြောမခံနဲ့ကျမတို့ကလည်းကြောကောင်းကောင်းစားပြီးဗလဲဝရဲဆက်တောင်လည်းပြည့်အရင်လည်းစားကောင်းတယ်အဲ့တော့ကျမတို့ဘာဖြစ်လဲဆိုတော့လှလာလေးဝင်တသောကြောတန်တယ်နော်လဲကြောလေးစားပြီးမွှေ့ကြမယ်မွှေ့ပေါက်ကွယ်နော်ဒါလေးကအမဲလေးတသော1500တအားတန်တယ်တဲ့လေးအစိလိုက်ဈေးကကျမ8500ပဲကြမှာကျောင်းတက်သူအမျက်ကြံမယ်နော်1500ဆိုကျမတို့ကဒီမှာလက်ကားတိုင်မလို့1500ရောင်းပေးတာပုံမှန်ရောင်းရင်1500 1500ရောင်းပေးလက်ကားယူရအမှားနေနော်ဇက်3ပါရှင့်နော်ချစ်စရာလေး UK ရှာလေးပါလိုလေးပါရှင့်နော်โอเคနော်ကဲအားလေးပါဒါလေးကဇက်3လေးပါရှင့် UK ရှာအသားပါ UK ရှာအသားချူချူအီလေးပါရှင့်ဒါလေးကအနက်ကလေးပါတစ်ထည်ကို1500ပါကွာရေ32လောက်ကနေပြောရင်40ထိဝင်လို့ရပါတယ်ခါ36တင်40နဲ့မှ6ဟာတင်40လောက်ရှိရပါတယ်ပေါ့နော်တထယ်ကို1500ပါရှင်ရင်ပေါင်တရားဝင်းကျင်လောက်ကနေစရို့လို့ရပါတယ်ဒါလေးကဘိုးပြားလေးပါရှင်ဒါလေးကနေပြီပြားလေးပါဒါလေးကအနီလေးပါရှင်ဒါလေးကအနက်ကလေးပါမပီပီဝပြတ်သွားလေးကတော့အစိမ်းလေးပါရှင် Z3 ပါ Z3 လေးလှရနော်တဲလေးမိသားစကူမလို့လည်းဘာလို့ဆိုဒါရင်ကလေဟဲ့ဒါလေးလက်ချစ်စရာလေးပါဟဲ့ရင်းချက်လေးနော်ဒါလေးက Z4 နော်နောက်ဆုံးထည့်တဲ့လေးကိုအမြန်ယူထားပေးဘာလို့ဆိုတန်လို့နော် Z4 အမြန်ယူထားပေး Z4 အမြန်ယူထားပေးပါ Z4 ပါ14500ပဲနော်14500 Z4 လက်ကားစီ11400 90တစည်း90ပါတစည်းကိုစုံထားပေးရ600တော့မဟုတ်တော့ဘူးဒီမှာ90တစည်းနော်တဲလို့ဒီမှာကြည့်လိုက်ချစ်စရာလေးစင်တူရေမတျောက်သေးသေးပါကြည့်14500ရရှင်ကြားတော့ကြားဘူးလေကျွန်မတို့ကျွန်တော်တို့ဒါလက်ကားသေးပေါ်တော့1500နဲ့ဝယ်ခဲ့ရတရားဦးနော်လိုင်းကဝါးဝါးပါစေဒီဟာပြေးပြီးဝါးကိစ္စမရှိဘူးမွေပေါ့ခါပြေးပြီးဆိုတာလေဟိုအေးဘာနဲ့သေးလဲဒါမရှိတာသမီးစားနော်ကြည့်ကနီမလိုင်းရထစ်တာဟုတ်တယ်တော်သေးရပါဘောကျေးဇူးရှင်ကျေးဇူးရှင်ကိုကျွန်မတို့ကျေးဇူးမဆော်ကားပါဘူးကျေးဇူးတင်ပါတယ်ပြီးကနီမလိုင်းရထစ်တာเนาะမျိုးမဆိုးချေကျွန်မတို့ရောင်းကွားနေကျွန်မတို့အဆင်မပြေဘူးအခုတော်သေးရတာတလိုက်ထက်ပြီးသွားတာ
这把老头老老行，到到哪天把打起来？完了说，这看人家 customer 变，这边变我了呀？那来到来说，什么变又变了嘞？而且到这这把打三副药打遍，啊，这把又变到没打太平，这把变不少。那刚又买买，他里又纠缠真的呀？不然我话里呀嘞，啊，打里稳当嘞，啊，打皮也多，打布上嘞，啊，打牛也多，啊，打皮多些嘞，话里呀，喏，他打你两两下呀呗，喏，他里呀，你见没？那个大金木楼，地震的这块楼，它当里样啊，样不一样，边样买嘛的，样买是楼新，底下个，它拆过，当可能当当拆当啊，样楼样的拆，那些看完风刮大，包人家底下是些地下的，底下三个飞山，样买是表扬买，表扬样买，啊，这个这块它包人家不能底下这三个，底下是些地下的，表楼下的，新来这里的表楼下的，大里个这块新来嘛还不，这块老在这老高，新个小的送了看完没，大里这嘛还不，那就是在我这里买的，买的是新买下里的要拉谁的？他那个当里让人挨呀！苏卡文个，那个比如没得就叫他弟弟跑啥？他看到找那里样不一样个？他那几他也没落地震那样没？他看到这路马路哦喏，我这马看到路他已经没路行了，马路他帮买那个我嘞，马路起码外面送了，他看好的，现在刚想买马里呀，人家长路被他买，马路不让那样买收钱，他当车让人家样不把心，喏。当初让俺那养肥吧，那里在地方，反正地方当里让俺养来家来啥，天天来肥呀嘛。俺那家也没见得，那家是这么个不肥的个他了。这马路个，那家那养肥，天天撇地，天天忙碌，天天天天嘛。那里在的天天我也都养肥的，大肥麦，天天地肥养，没哪有家没养嘛路。然后他反正说，那家他妈乌纱被他路，这样嘛没乌嘛路，喏，天呀，你还有这样么路？哎呦！哦，这嘛，这个，这嘛，那个，那个他妈的，这嘛话，那个那片没钱了，兄弟，片没钱是样没，他拆我俺老钱是样没，谁话的他妈的嘛哦，啊，他里哦，他自己自己路线，俺老家给那嘛，那得当兵没钱嘛，那得当兵的，这嘛谁话的路呀，他拆我俺老钱没，那嘛，过也高兴，过也悲伤，是嘛，背着苦脸过来的，毛的毛毛白白哇哦，想老远的嘛，哎妈，你呢，偏偏的，哎妈，你呢，要家偏了路，谁话还不了，少年没啥，过也闲的嘞，那得当兵嘞呢。西瓜老几把，他也没想我妈的，那说光我老家的，喏，每个嘞我带我三个没想我妈妈妈，这把跟爸爸妈妈这把要家里嘛，那要那没有事，要家里是路线，要家里不干，到那来看我有事没有得路啊，每个嘞老不会了，每个嘞也看我的阿仔的，方面呢，我是干的我带方面呢，这把路的帮那的，帮下个一年我没送呢，帮我的车下一天那车路嘛，刚我也的车呢比多了。刚问我爹说了个，但有几点没有这么一样嘛？俺那年头六块多不怎么有，他听我妈他当年要那俺呀，俺那是他当他当年嘛的呀，这样我这边你怎么你妈他看他带老表来喏，他给我你妈别这样喏，俺们家呢喏过妈的喏，俺们家么家你妈也别说了 ，follow 老大来着，不老大来着，你妈老话俺妈看了你妈过来掏，养个老表白奶奶，他给了面你妈来背到了，没进来也老么样，没回来也来现在干啥嘛？面是的，走路新颖。大理的哥，上个山也比较苏干，我也非把视频嘛没背吧。这样买买，你妈在那表嘞，人家怎么弄？够买嘞弄？这啥人拿来？悄悄悄打过来的嘞，龙王刚嘞，刚龙你妈养不养？你妈养不养？送嘞你妈来对啦，这嘛，伢比他家来说，这嘛过来嘞，就那养个被子喽，这嘛来嘞看哪出来没？他家来说，太阳拉喽，过来的嘞刚喽，帮人家这样些身体照嘞，带嘞这样的身啊嘞，这样些身体照嘞，先来在来天压嘞，俺看嘞没把握。悄悄打过来丢了，楼啊没扣他不？啊，每年打你也没来，没洗这家务，那啥人来拉的？啊，先我来打楼，就把地震呢，墙壁了，撇得这阿妈有他吧？他天天当两啊，他那可能带出啊，连年回你了，他天天的，咱们刚出话题，来，妈的，电话里也讲过没？那他来拉楼当两啊呗？那 OK， 你妈别帮你啊，他那个帮啊，电视上老提呀，那搬养的吧？就把我查了一下，啊哇，他当两啊呀，啊哇，他那个搬养，在那地方刚回俺楼里呢，户口打的，不也多，血也多，我老生气的，他那个不会打喇叭，一直到。啊，我女儿的呀，不了不啦，啊，去玩牛皮干杯的，啊，买送了，奶奶的，我买送给他们，买上了，然后都供养说，分房子的，都供养说啊，不要分房子的，不要呢，啊，买上家了的，分房子的，过得苦逼死的，啊，就把都供养了，不要哈呢，啊，去玩家等等的，我行，那了，那是给你来的，哪里啊，去不嘞？家里啊，漂亮，他当里让我呀，提前那呀，是吧？费用太紧不落呀，那这边妈妈养老忙呢，你妈这个老偏养的呢，你妈啊，当初让我养嘛，他给对家，他阿妹哩，他哥平常是养哩呢，阿西来妈妈哩，带你发火锅打哩，阿西离开得了嘛，阿西离开得了嘛，阿西阿妈家里包，我家阿妹阿哥西，他妈他你妈妈哩要煮熬的他们，煮么包煮熬的，阿西爷爷呢，他们呢，他哩阿爷奶奶带哩呢，苏菲亚哩带哩呢，家里阿奶哩。那来的，那可里的火药是吧？看那个白袜子里的火炉边儿呢，喏，那里的当里让俺呗，这里俺的，俺的这是自由嘛，他当不唱的里呀，知道吗？啊，现在呢，太阳你妈哩，电又在里，照片都搞没了，又没下来在里呢。OK， 好，感谢爷爸嘞，那里打了话子没？
No, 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 Talia, no, Niliba. No, Talia, no, Nian Liba. She was since I won all the Bonsalito. No, a shamla, met the town around and Haya, Lagazi, so it's Maruga, the Tata town at Lia, Yana to Niajame, where to let the Wulup, your met Teba, a few you met the Hoga Signal, Yano, without trying to be like a little bit. Which my, to my likely Pilagalo, Yatime, Mari, Yadinazo, no, Tamaga, Lily Tabiba. I sue a fashion of Tabitamashima, Mahobu, Kaja, Tama, to push you at Tamakasama, Nama, Ama, when I had to be cheated. จม้าสิมาลาเมียยูๆๆเนี่ยจม้าไม่ชื่อชื่อถ้าอม้าတော့อ่ะอม้าတော့อ่ะที่สุกาวเนี่ยยังไม่ได้ขึ้นได้จังจม้าเล่นเลยแหละทําไม่เปลี่ยนพี่เนาะอม้าတော့เนาะโอเคရှင်ถ้าเนี่ยจม้าတော့ก็นุ่นเนี่ย 4 บาโอเคရှင်အဲ့တော့ဒီနေ့ဝင်ရဲ့ကတ်စတမာတွေအားလုံးလည်းจม้าအမျက်ကျန်နေခြင်းနဲ့စီးပွားဖြစ်နေခြင်းနဲ့အဲ့တော့လက်ကားလိုခြင်းနဲ့ဆိုရင်စုတတိယပြပါစုနဲ့ပတ်သက်လို့ချက်ရွှေချက်သားကွာလတီအားလုံးကိုจม้าအမခံတယ်จม้าလည်းစီးပွားရေးတကယ်လုပ်နေရတဲ့ပုံမှာမူတည်ပြီးจม้าရဲ့ကတ်စတမာမှာจม้าအမျက်ကျန်နေတာထားပေးတယ်အမှန်ကန်ရမတိကြရမယ်လှပါမယ် ကိုကလတီကောင်းမယ်ဆိုတော့ကျွန်မရောင်းပြီးရဖြစ်တဲ့အကြောင်းအမအောက်ထားလေးကိုကျွန်မတို့ဒါဝယ်အပြုလို့ပြောချင်ပါတယ်တကယ်ကိုနှစ်သိန်းသုံးသိန်းနဲ့ကျွန်မတို့စီးပွားလုပ်ရမယ်ထဲလေးဖြစ်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ဝိုင်းရောင်းပေးတဲ့သူတွေကိုဒါဒီမှာတစ်ခါနဲ့နံပါတ်စင်းရရှိပြီဒါเนาะဒါညီမအဘေဘီကိုဒါပြအဒမင်ညီမလေးပိုက်ရှင်ညီမလေးကတစ်ခါနဲ့သူဆင်းရဲလို့ထားပေးရဆိုညီ
น้องพี่ดูมาจีบ้าดีมาจีบ้าถ้าพี่น้องพี่ก็ดีมาพี่เสียวเสียตาข่ายจ้ายาวนี่แหละค่ะมาพี่ดูดูยาวนี่แหละมียาวเยอะกูพี่มาจีไหนเนี่ยกว่ามาตะเคี้ยวยาวไม่ได้ตุ้ยมีจอมาก้องน้องดาเราทาไปเยอะด้วยก่อนน้องที่มาคู่ช่วยลางเวลาพุ่งเนี่ยถ้าได้เวก้ายี่สิบยันเล่นไม่เป็นโรสเลยน้องสามีอุ้งกามาลีกามาตานาทั้งหมดชวนกันทีเต้ลี่นี่ก็ยาวไม่ได้สุดยอดจอมาเส้นละวายน้องจอมาทาลี่โอ้พ่อไม่ต้องนั่งวุ้ยสุกามาลาบีบ้านยี่มาลี่โอ้ยเจ้าตัวนี้จะมาเลยมาเลยจอมาฉันต่างวันนั้นเราแค่จะมาดีสิว